တက်သွားပြီတက်သွားပြီဗျာယူချသွားလို့ရပါတယ်ဘီဘီကခက်ခဲရှိလို့ယူသွားလို့ရပါတယ်ယူလင်းချပြီမယ်နော်ရပြီယူသွားလို့ရပြီ but we'll see if they pick it up. Usually, what I come to understand is the players they stop trying to hide their strats when it comes to heroes, and they're just playing in pubs. It's no use. Because that Facebook ပြန်လာပြီ comment လေးဖတ် Facebook ပြန်လာပြီလက်မှာတစ်ခါချပြီမယ်နော် like you just can't hide anymore. ယူရှိရယူရှိရယူလင်းချပြီမယ်ယူသွားလို့ရမယ် shared accounts now. youtube.com slash at Kevin Lee What's funny though, my Smurf had higher MMR than mine. You're trying harder. Yeah, most of the time. And also the bands aren't there, right? ကောင်းမလေးပြန်ကောက်နေရလားကောင်းမလေးကိုတော့ကောက်ချက်ပဲကြာ Let's see what their ban will be. Spirit Rooster ရပါတော့လေ Spirit Rooster ဟိုဟာလေမီပုရှ်ကရဲ့ Lark ရဲ့ပြီးတော့အရင် Rooster ကအဲ့နှစ်ယောက်ကဲအဲ့နှစ်ယောက်ဟုတ်တယ်နော်ဟုတ်တယ်အဲ့နှစ်ယောက်ပဲရှိတော့မှထင်တယ်ကျွန်တော်အသက်3ယောက်ကစိတ်တန်းနစ်ကဲယူကဲမလစ်ကဲပါလာဒါ Spirit Rooster အရင် Rooster ဟောင်းဆိုလို့ရှိရင်မီပုရှ်က Lark ကနှစ်ယောက်ပဲကျန်တော့တာSF, all of these heroes love laning with something like a Tusk or Clock, so... I know what channel. In the last series was the phase where we kept seeing Luna get... Dropping comment look happy, no? You thought we have, right? I'm interested to see... You started Twitch couple same be Kevin. Hold up, yeah. Did you do what? A little bit in comparison to the old tournament. Twitch channel, yeah. Not call Twitch channel, but I look how like, no? In the last couple of days, however, you did see the Dark Willow. Dark Willow feels like Twitch channel တစ်ခါလောက်ထားလိုက်မယ် Twitch ပါတစ်ခါရောက်လုပ်ပေးထားမယ်နောက်တစ်ခေါက်ကြာလို့ရှိရင်စိတ်ကုတ်တာဟိုဘက်က support တွေဖိလာချရင်အတင်းကလာမကြည့်ပေးလို့ရဟုတ်ပါဗျာအမှန်ပဲအဲ့ဒါအမှန်ပဲဗျာ supports took priority နော်ကြည့်တဲ့လူတွေက viewer ရောင်သိရလားအများကြီးမပြောရင်တစ်ခေါက်နှစ်ခေါက်ဆိုလို့ရှိရင်နည်းနည်းအဲ့ဒါမလားဟိုကိုဘက်က react လုပ်လာမလုပ်လာကြည့်တယ်နောက်တစ်ခေါက်ကြည့်သေးတယ်သုံးခေါက်မြောက်ဆိုလို့ရှိရင်တော့ရနေလိုက်တော့အဲ့ဆိုလို့ရှိရင်ကိုကစပြီးတော့ရွေ့ပြီကိုရွေ့လို့ရှိရင်ဟိုမဖြစ်ဘူးစကားမပြောဘဲနဲ့အဲ့လိုဆော့ရွေ့ရင်နည်းနည်းပို့ပြီးတော့ပိုကျန်းရွေ့လောင်နာကြတော့ဟိုမဖြစ်ဘူးသိရမလားလောင်နာကြဘေးဘီကပေါ်သေးရဗျာရွေ့တာကြတော့မပေါ်ဘူးနဲ့တိတ်လေးနဲ့ခိုးပြီးတော့ထိုးလို့ဖြစ်တယ်ဆိုတော့ပိုဆိုးတယ်ဟိုဘာဖြစ်နေလဲမသိ I always like when I see Dark Willow you don't necessarily have to have it but when you see an edge you like to have some burst on your side you don't have to but it's nice yeah now it's a brick ပေါ့နော် I just want to see a lot of AoE that goes ကျွန်တော် YouTube comment တွေကိုဘယ်လိုဖတ်ရမလဲကျွန်တော်စဉ်းစားနေဖုန်းတစ်ခုတည်းကို comment တွေဘယ်လိုဖတ်လို့ရလဲ look at the supports there's something like Phoenix that's available not that great into the storm but I feel like one thing that very nicely already is they have just enough control. String recovery lower than recommended delivery of the chart is okay. We have some stuns from him and the initiation. Also, of course, from the Beastmaster you have the roar. Overall, I feel like their opener, even though it's very open because you kind of gave away your two cores, it's good into the storm and the Dark World. I'm wondering if this draft to you for nouns is screaming like drought. Another silence. Maybe, you know, quicker. You thank you. Is it something that you're looking at because of what he plays, what he does? Subscribe to me, also like you know, you get the primal roar, you want to keep this storm from being able to draft လေးခဏသွားမယ်အဲ့တော့ spray နေရတော့ stone spray ရင်တော့ first spray ယူထားတယ်နော်တင်း spray နော်နာမည်နဲ့လိုက်တယ်ပေါ့နော် stone spray ယူထားတယ်ပြီးတော့ tag ွယ်လို့ထပ်ပြီးပစ်ထားသေးတယ် now spot မှာကတော့ spray first bit အဲ့တော့မှာ beast master champ မှာပါတယ်ဗျအကောင်နေနဲ့ဆော့မယ်သူတို့အနေနဲ့က
Zoo draft ကိုထုတ်ထားတာပေါ့နော်ပထမဆုံးရင်ပစ်ထားတဲ့ကောင် Asprit ဆိုတော့ဘာမှတိတ်ပြီးတော့မသိရသေးဘူးနောက်ထပ်ပစ်လာတဲ့နှစ်ကောင်စတိုက်ကကျတော့တိတ်တာသွားတယ်အဲ့တော့ Zoo draft ကိုကောင်းတာဖို့အတွက်ကိုပဲဒါ Sprit အနေနဲ့ပြန်ပြီးတော့ထုတ်သုံးလာတာကတော့ Adder Titan နဲ့ Medusa အဲ့ Adder Titan ဆိုတော့သိတဲ့အတိုင်းပဲလေဒါ Sprit damage တွေပါတယ်အကောင်တွေကိုဒါသူ့ရဲ့ဒီလိုဆိုပါဘောနော်ဒီ Astral Sprit နဲ့ကပြန်ပြီးတော့ကောင်းတာလို့ရတယ်unit တွေအကုန်လုံးအများကြီးကိုလည်းဒီ stone နဲ့ပေါ့နော်အိတ်ထားလို့ရတဲ့အနေထားဒါလှုပ်ထားလို့ရတာဆိုတော့မစိုးဘူး Adder Titan အနေနဲ့ကအဆင်ပြေတယ်အဲ့တော့အဲ့နောက်မှာ Medusa ပစ်တယ်အဲ့တော့ Medusa နောက်မှာတခါတည်း နောင်းစင်တွေကမဘန်းထားပဲနဲ့လွတ်နေတဲ့ enemy ကိုတခါတည်းတန်းပြီးတော့ instant ပစ်ထားသေးတယ်ပေါ့နော်သူတို့ပြောရရင် draft ကတော့နည်းနည်းလေးတော့တိုင်တော့ပတ်သွားတယ်ဘယ်လိုမျိုးလဲဆိုတော့ zoo ထုတ်ပြီးတော့တိုင်မင်နဲ့ဆော့မှာလားဒါမှမဟုတ်ပဲねအခုကဟိုကောင်တာသဘောမျိုးပြန်ပြီးတော့ဆော့မှာလားပေါ့နော်အဲ့တော့ပုံစံကနှစ်မျိုးဖြစ်သွားတယ်ဘယ်လိုမျိုးဆော့မှာလဲပေါ့လေမက်ဒူဆာကိုပြန်ပြီးကောင်တာတဲ့သဘောမျိုးနဲ့ anime ပစ်တာတော့မှန်တယ်တကယ်ကိုကောင်တာလည်းဟုတ်တယ်မက်ဒူဆာကလုံးဝဒါ anime ဆိုလို့ရှိရင်ကြောက်ရတယ်မပါတယ်ပေါ့နော်လုံးဝအကြောက်အဆုံးကောင်ဆိုလို့ရှိရင်လည်းမမှားဘူးအဲ့ဒါမဲ့သူတို့အရှိမပစ်ထားတဲ့သဘောတရားအရာကိုသူဇူးအကောင့်နေနဲ့ဆော့ဖို့အတွက်ကိုအရင်ဆုံးစပြီးတော့ plan ထားပြီးတော့နောက်ကြတော့မှဒါ anime ကိုထုတ်လိုက်တာဆိုတော့နည်းနည်းလေးတော့ဒါ draft မှာ change လေးတော့ဖြစ်သွားတာတော့ဒါတွေ့ရလိမ့်မယ်အဲ့လိုပုံစံမျိုးတော့ဖြစ်သွားတယ်ကြည့်အောင်ပါပေါ့နော်ကလေးပင်လေးရဲ့ no ပြရတယ် work ကန်မရှိဘူးဗျ work ကန်သွားယူအောင်မြောက်တကုံကိုသွားမယ်နဲ့မသွားပြဘူးဖြစ်နေတာနေနေကတောင်မွေဆိုတော့မြောက်တကုံဆိုတော့နည်းနည်းဝေးနေအိမ်နာမရောက်ပြဘူးဖြစ်နေပြောရင်ကိုကန်တို့စီမသွားပြဘူးအေးပေါ့မြောက်တကုံမရောက်ပြတော့ကိုကန်တို့စီပဲရောက်ဖြစ်မလဲသွားအောင်မဲစကားတွေပါသွားပြောအောင်မဲဒီနောက်ပိုင်းလုံးမဲ့ကိစ္စတွေကသူတို့နဲ့စကားသိချာမပြောရသေးပြောရင်ကျွန်တော်အိမ်မှာပဲနေနေရများတယ်ကိုကboost တဲ့အကောင့်နေနဲ့လုံးလေချလေးလိုက်နေတာကိုကဘယ်မှတော့မသွားပြဘူးcreepy satyr the white one you know the shape ပါအောင် brother the purger like he can purge your spirit ဒါတော့ကြော်ညာလေးခဏဝင်တာပေါ့ lion ban ရတယ် snapfire ban ရတယ် lion ကတော့ medusa အတွက် ban တာပေါ့နော် snapfire ကြတော့လေဒါနောက်ကနေပြီးတော့ counter counter ဆိုတော့အဓိက damage အပူပေါင်းထည့်ပေးဖို့အတွက်ပေါ့နော်လိုတဲ့ဟာလေးသူတို့အပူပေါင်းလို့ရအောင်လို့ဒါ supporter role အနေနဲ့လိုနေတဲ့ခါကျတော့ ban ရတယ်ဗျာသူတို့ဒီ asset brick ကိုကြတော့ဒါသူတို့ mid အနေနဲ့ပဲတတ်မှတ်ထားတယ်ထင်ပါတယ် nouns ဘက်ကလေ asset brick first pick ကို mid first pick လို့ပဲရွေးထားမယ်ထင်တယ်ဟုတ်တယ်တကယ်လဲဒါ nouns က asset brick mid ပဲ scarrow mage last pick ဗျအဲ့တော့ ancient sea silent ပါမယ်ပေါ့နော် stone spirit ကို ancient sea နဲ့ပိတ်ထားလို့ရမယ်အဲ့တော့ပစိုးဗျ stone spirit အတွက်ကိုဒါအဖြေတစ်ခုရတာပေါ့ရာဒရိုပဲရတော့ရာဒရိုနားသွားပြီရာဒရိုနေရာမှာဒီမှာအကောင်လေးတေးသေးလေးကြည့်ပါဦးခလေးလေးပဲရှိသေးတယ်စိတ်တက်နေပေါ့နော်ဒီမတိုင်ခင်ထဲမှာလဲဒါ public မှာရေပန်းစားနေတဲ့ကောင်လေးပါအကုန်လုံးလည်းပြီးကြပါစိတ်တက်နေ15နှစ်ပဲရှိသေးတယ်အခုဆိုရင်တော့16နှစ်ပေါ့လေတစ်နှစ်ကြီးသွားတယ်စိတ်တက်နေကမက်ဒူဆာဗျ16နှစ်နဲ့ pro sin နဲ့ရောက်နေတာဆိုတော့เนาะတော့ short တော့လို့တော့မရဘူးပြောရရင်ဟိုဘယ်လိုပြောမလဲအရင်တော့2015လောက်တော့ဆူမေးတို့ပုံစံမျိုးနဲ့တူလောက်ပဲပေါ့နော်ဆူမေးလည်းပြောရရင်အသက်15နှစ်နဲ့တီရန်ရသွားတာဆိုတော့သူခေတ်သူခါတော့သူ prime time တော့ကြောက်ဖို့လန့်ဖို့တော်တော်ကောင်းတယ်ဆူမေးဆိုတာလေအဲ့ဒါကြောင့်မို့လဲတော်တော်နာမည်ကြီးခဲ့တာဟုတ်ဘူးငါနံပါတ်8ကိုထားပါနံပါတ်8လေနံပါတ်8 Night Stalker but please it looks like a solid game for him and that's the hero that we have to look out now for to salvage maybe this မရနံပါတ်8ကိုထားမအောင်ရမယ်မရခုနှစ်ကို spirit I feel like there is a point to be made in which the Medusa just comes online way too fast you hit that butterfly manta timing and you take the game away from AM before he's even however that timing got moved a little bit like the game Yadro retire rightလား Yadro နားတယ်ပေါ့အင်းပေါ့နားတာပေါ့ retire ဆိုတာထက်ဘလို့ retire မျိုးလဲတော့မသိဘူးသူတို့ပြောတာကတော့တရားဒီပေါ့လေတရားဒီနားတယ်ဆိုတော့နောက်ရာဒီကြလို့ရှိရင် miracle လိုပုံစံမျိုးပဲဖြစ်မှာပါပြန်လာမှာပါပြောရရင်အပီးနားသွားတာတော့မဟုတ်အဲ့ဒါတော့သိရတယ်ခဏနားတာပေါ့တရားဒီနားတာတော့သိရမှာcollapse ကကြတော့နှစ်ကုန်လို့ရှိရင်ပြန်လာမယ်
မီရာကလည်းနာသွားတယ်ဟုတ်တယ်မီရာကကြောက်ရာဒရိုနဲ့တူတူလောက်ပဲသူတို့တွေနောက်နှစ်လောက်မှပြန်လာလိုက်မယ် that draft from Nouns, I think I'm going with Nouns. I နောက်ရာသီပေါ့လေနောက် TI ပြီးတော့မှပြန်လာလိုက်မယ် all right. At least one of us can look like a fool. Okay. သူတို့မပါတဲ့ season တခုတော့ကျွန်တော်တို့ရှင်းဟိုပါပေါ့နော်ကြည့်ရအောင်ပါပေါ့နော် You know what? နည်းလေး weird တော့ဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ I'm happy ဟို with that. ကြည့်ခဲ့တဲ့ Okay, modern that's fine. I appreciate that, guys. ဒူရာဒူကာလာတဲ့ဒါအကောင်းဆုံးလူတွေနားဝါပြီးတော့အစ်တွေပြန်ပြီးတော့ပေါ်လာတဲ့အချိန်ဖြစ်နေရပါတော့အခု generation ကဟိုဘယ်လိုပြောမလဲဒူတာရဲ့ဒါ second ရသက်ချင် 4 gen လောက်ဖြစ်သွားမှာပေါ့နော်အပထမဦးဆုံးအနေနဲ့ကဟိုတင်မလားဒီ DK တို့ပါတော့လေ Fear တို့ Banning တို့ Kit Dandy တို့ Kit Dandy တို့ Puppy တို့ Kit အဲ့နောက်မှာဘယ်လိုလာမလဲဆိုတော့ကျွန်တော်တို့ Miracle တို့ရှိမယ်ဟာလား Sume တို့ရှိမယ်အဲသူတို့တွေ Kit 2016 15-16ပေါ့နော်15-16 19အဲပြီး Liquid Color ရှိမယ် OG တို့ရှိမယ်အဲ့ဒါရ second gen ပေါ့နော်အဲ့ဒီရောတက်ကြံဆိုလို့ရှိရင်ဘယ်လိုရှိမလဲဆို spray ရတဲ့နှစ်ဆိုလို့ရှိရင်တက်ကြံလို့ပြောလို့ရတယ် ရာဒရို Kit နော် collab ဆို Kit ထားတဲ့ Kit အဲ့နောက်မှာ Tandra တို့ Kit နောက်ပိုင်းမှာကြတော့ဒါ 4 gen လောက်ထိဖြစ်သွားတာပေါ့နော်အခုဆိုလို့ရှိရင်ဒါလူငယ်တွေထွက်လာတယ်စိတ်တက်နေတို့အဲ့ပြီးတော့များပါတယ်ဟိုတော်တော်လေးများရတယ်ထွက်လာတဲ့နေရာမှာတော့ public star တွေရှိမယ်ဒါရ 4 gen လောက်ထိရောက်သွားတာပေါ့နော် If you're a good person and maybe you're in the chat ဘာလို့က fly patient များများ software ချက်သေးလို့ရှိဘူး fly ဟိတ်တာ For me, Lizard, I don't know. Sometimes people just don't like room for teams. You could be the community member of the day. We got community drops coming your way. And it's only with fly တနာ positivity. ကိုကောင်းပါတယ်ပြောရ If ရ I see negativity, I'm going to look right here. အဲ့မဲ့ तू လုတ်တဲ့လုတ်ရက်ကအဲ့ပေါ်ခွင့်လွတ်နိုင်ကြတော့ပဲရှိမလဲနော်အဲ့လိုအမဲစတစ်ခုပေါ့နော်ဘွားရဲ့အမဲစတစ်ခုထင်သွားတာပေါ့လေ It's looking pretty positive right now. So all they have to do is not spam. ဒူတာ community မှာတော့ trader ဆိုပြီးတော့နာမည်တွင်သွားတာပေါ့နော် Zero spamming. If I see spamming, I'll stop the cast. We have that power. Okay, let's go. Nouse နဲ့ spread မျက်မှန်ကောင်လေးတွေနဲ့ I thought you didn't. ငကားတွေနဲ့တွေ့ပြီပေါ့နော် We can do that. I expect a lot of smiley faces. ဘယ်လိုနိုင်လောက်လဲပြောရတော့ခက်တယ်ဘာလို့လဲဆို spread ကအရင် spread မဟုတ်တော့ဘူးဗျအဲ့ဟာတခုတော့တတိထားမယ် You can't ဆိုတော့ nouse ကလည်းတော်တော် strong နေတဲ့မှာပါတယ်အခုနောက်ပိုင်းလေ Positive they are in this. ဆိုတော့ပြီး animate နဲ့ဟိုကနေနော် Medusa နဲ့ counter ထားတာတခုပဲရှိမယ်ဆိုတော့ပြောရတော့တော်တော်ခက်တယ်တေချာကတော့လေကင်းရောက်သွားရင်တော့နိုင်မှာမဟုတ်ဘူးအဲ့တော့ nouse ကိုလေကင်းပြီးဆော့လို့တော့မရအောင်လေကင်းမိနစ်30နောက်ပိုင်းရောက်သွားလို့ရှိရင်တော့ nouse ပွဲပဲI mean let's bit nice talker ဟိုတော့ချက်ကြည့်ရလိမ့်မယ်အဲ့ဆိုတော့ဒီ stone spirit nice talker ပြိုင်တူဝင်လာတယ်ပါညာဆိုလို့ရှိရင်ဘယ်တည်းကဆိုင်ရတော်တော်လေးဒီ spirit တော့ကောင်းတယ်ဒါပေမဲ့နည်းနည်းလေးဖောက်လေးဖောက်ထားရှိရကောင်တော့ရှိရပေါ့နော်ဘာလို့လဲဆိုတော့ log ရဲ့ stone spirit ကကျွန်တော်တိတ်ယုံတို့ရတဲ့ထဲမှာပါတဲ့hero တကောင်တော့မဟုတ်ကျွန်တော်တိတ်မကြိုက်ဘူး stone spirit sorry ပုံစံဆော့ဘောက်ကိုတိတ်မကြိုက်အဲ့တော့ဒီပွဲ nouse ကိုတော့ပို့ပြီးတော့ဘောကြတယ်ပေါ့နော်ကျွန်တော်မြင်ရတော့ nouse ကိုနည်းနည်းလေး favor ပေးရ There isn't anything that's kind of crazy out there right ချိန်လက်ထက်ကြမယ်ဆိုပြီးပုံချက်ခဲ့ကောင်းပါလေသူများနဲ့အဲ့လိုမျိုးချုံမျိုးချိုးသွားတာအဲ့မေးလေးပေါ့ကောက်ကွက်ကုန်းဝင်ဥပေါ်မှာပေးလိုက်တာပဲဗျဟုတ်ပါဟာဒါကကြည့်ရင်အဲ့အတင်းကပါမလာတော့တဲ့ဟုတ်ပါဟုတ်ပါ invite မပေးတော့လေဘလို့ပါလို့ရမလဲနော် qualifier မှာလည်းဒါပြုတ်ကြံခဲ့တာဆိုရယ်အဲ့လည်းမှာ separate နဲ့ strong separate နဲ့ပေါ့နော်အခုနောက်ပိုင်းအဲ့လို separate brother တွေ mobility ကောင်းတဲ့ကောင်တွေ map meta ပြန်ဖြစ်နေတာတော်တော်များများတွေ့လာရတယ်အဲ့တော့အခုလည်းအဲ့လိုပုံစံမျိုးပဲ separate brother နှစ်ကောင်ရှိမယ်အလဲမှာဒီ melee နဲ့ range ဖြစ်တဲ့အပြင်မှာ strong separate miss ဆိုတဲ့အတွက်ကြောင့်မလို့ဒီသူက land shot တဲ့ remnant ကိုလည်းယူထားတယ်ဗျာ physics ကဆိုတော့အလဲကတော့ strong separate တာတယ်အဆင်ပြေတယ် mobility ကောင်းတဲ့ပုံစံချင်းပြန်ရှင်းမယ်ဆိုလို့ရှိရင်တော့ separate ကတော့သူက level 2အရင်ဆုံးယူလို့ရတဲ့ပုံစံဖြစ်နေတဲ့ခါကျတော့ mobility ကောင်းတဲ့နေရာမှာတော့ဒါ separate ကတော့တာတယ်ဆိုပေမဲ့ဒီ harass လုပ်ရတဲ့ဘိုင်းမှာကျတော့ strong separate ကပို့ပြီးတော့တာဝါပြန်အောင်အဲ့တော့အလဲကတော့ strong separate နည်းနည်းလေး favor ပို့ပေးကြတယ်ပေါ့နော်တက်လို့ရတယ်မှတော့မပေါ့နှစ်ကောင်လုံးကတော့ဒါကိုတူတူကိုခရီးစားကြမှာပဲပြီးတော့နှစ်ကောင်လုံးက border hero ဖြစ်နေရဆိုတော့အနေထားတစ်ခုမှာက region ကတော့ပြန်ဖြစ်လို့ရအောင်ပါအန်တာလောက်လားအန်တာလောက်တယ်အန်တာလောက်တယ်ဒီပွဲကတူတူကိုဖမ်းညာအောင်ပါလေလားမေဒူဇာလည်းတိုင်မင်တစ်ခုနဲ့ဖမ်းပြီးတော့စော့မယ်
anime ကလည်းအချိန်ဆွဲအောင်မှာထိုးတက်မဲ့ပုံစံမျိုးတော့ရှိတယ်ပေါ့နော်ဒါ Medusa family အဆင်ပြေသွားပြီးတော့မိနစ်20နောက်ပိုင်းကာလတွေမှာMedusa ရဲ့ဒီ item နှစ်ကွက်တိုင်တွေပေါ့နော် Mana Style Flying တိုင်တွေမှာလူ Aegis တွေပါယူပြီးတော့ anime ready မဖြစ်သေးတဲ့အချိန်မှာထိုးတက်လောက်တယ်အဲ့ပုံစံမှာကေးလဲနဲပြီးတော့တခါတန်းအံ့သွားတဲ့အနေအထားမျိုးတွေလည်းဖြစ်နိုင်လောက်တယ်ဒါဖြစ်နိုင်တဲ့ possibility ပြောပြတာပေါ့နော်ဆိုတော့အလဲမှာတော့ Stone Spirit အပြီးတော့ key အန်တာလောက်တယ်အောက်လမ်းမှာ Medusa နဲ့ Viposhka ရဲ့ဒါ Errata ပေါ့နော်2မိနစ်ကို Water Room မှာလာပြီးယူထားသေးတယ်အပေါ်လမ်းမှာတော့ chain ရဲ့ crit လေးဒါကတ်ပေးထားတယ်ပေါ့နော်အဲ့တော့ Room ကတော့ Portal က Water Room 1 for 1ပဲသူကအပေါ်ကိုပြတာဟာအမဟုတ်ကအလဲကိုပြန်ပြရတယ်ဟာငိမ့်ကင်မရာငိမ့်တဲ့ဟာကိုချက်ဆောင်ကြည့်လိုက်အောင်မယ်ဘယ်ဟာကိုပြနေလဲမသိဘူးဟိုရအယူကြီးကြနေရပဲ Okay အပေါ်လမ်း anime နဲ့ chan passive ဖြစ်တယ်အပေါ်လမ်းကတော့ပြောစရာလိုမယ်မထင်ဘူးပြီးတော့သူကဒီ nice rock ကယူထားတဲ့ passive ကသူကညအရင်ဆုံးပြောင်းတဲ့ passive ကိုယူထားတာဆိုတော့အခုချိန်မှာ nice rock ကိုသွားပြီးတော့short တော့လို့မရဘူးနော်nice rock ကအဆင်ပြေမယ် nice rock ကကြိုက်အောင်လာမှာတော့ Medusa နဲ့ Add Titan lane တစ်ဖက်ကစလိုးတွေပါတဲ့ lane တော့ဖြစ်နေတယ်ဗျ Medusa ကသူငကိုရီးယား movement speed စလိုးတဲ့ကောင်တွေကြတော့နည်းနည်းလေးတော့ဒါကြည်ပေးမှတော့ရမယ်ပေါ့နော် Add Titan အဝေးသွားလို့မရဘူး Medusa ကိုတောက်လျှောက်ကောင်းမွန်မွန် baby sit ပြီးမှအဆင်ပြေမဲ့ lane တခုတော့ဖြစ်လိမ့်မယ်တက်လို့ရလားဆိုတော့အဲ့ဒီဟိုပါပေါ့နော် Beast Master ကိုလည်းတက်လို့ရမယ်တဲ့မှာတော့မပါဘူးလေလားHero K ကတော်တော်လေးဟိုဖြစ်လိမ့်မယ်နဲလိမ့်မယ်သိလားအဲ့တော့ lane strong နဲ့ဒီ hero တွေလည်းတိတ်မရှိလောက်ပေါ်လမ်းမှာဆိုလို့ရှိရင်လည်းnice rock က hero တက်လို့ရတယ်ဆိုပေမဲ့တစ်ဖက်ကပြန်ကြည့်တော့ anime ဖြစ်နေတော့လေ blink နေပါတယ်ခုံထွက်လို့ရသေးတယ်ဆိုတော့အရင်ဟိုကြိုးစားလို့ရတယ်ဆိုပေမဲ့လည်းတစ်ဖက်က mobility ကောင်းတဲ့ hero ဖြစ်နေတဲ့အတွက်ကြောင့်နည်းနည်းလေးခက်တယ်ပြုတ်မှာပါမီ qualifier Mina region မှာထည့်မပေးတာအချစ်မကောင်းနော် Mina region မှာရှိတော့ဘာလို့ qualifier တက်တော့မလဲဟုတ်ပါကဲလာကိုတော့စပြီးတော့ပဲ try နေပြဒါ list နေနေပြီးနောက်မှာရောက်လာရင်လည်းပဲ progressive search မှာပေးတိုင်းတော့ပြန်ပြီးတော့ပဲ turn around ပြန်လာပြီး copy နေနေကတော့လုံးဝမထင်မထားတဲ့အနေထားလေးတစ်ခုမှာဒါ log ကဒါသူ့စီမှာရှိနေတဲ့ majestic က verifier တွေပြန်သုံးပြီးတော့ပဲပြန်တက်ပေးလိုက်တယ်ပေါ့နော် first plug နေရ log ကရရတယ်အပေါ်မှာ rule နေနေက review mark ကိုပြန်ရလိုက်ရင်လည်း 2-0 ဆိုတဲ့အနေထားမျိုး script နေနေဥဆောင်နေပြီ also on the mid lane that's so sad because နှစ်ကောင်တော့သေသွားတယ်သေသွားတဲ့နှစ်ကောင်ကလည်း carry တစ်ကောင် mid တစ်ကောင်ဆိုတော့နောက်နေနေရတော့ဆုံးရှုံးမှုတော်တော်ကြီးမားသွားတယ်ပြောရမယ်ကဲနဲ့ပြောရလို့ရှိရင်လေအလဲမှာ try နဲ့အနေထားမှာ damage မတွက်ထားဘူးဒီလားဟိုဘက်ကဒါဟိုချိနေတဲ့ဒီ majestic charges ဒီပါတွေကိုမကြည့်ထားဘူးပေါ့နော်ဒါပေမဲ့အောက်လမ်းမှာတော့ Gunner အနေနဲ့ satanic ကိုတော့ရထားတယ်ဗျမဆိုးအဲ့ဒါလေးကတော့ဖြည့်သားတယ်ပေါ့နော်အလဲမှာတော်တော်လေးကိုဒါ log ကိုတတ်ချင်နေရဗျအဓိကကလည်း Stone Spirit ဆိုတဲ့ hero က level 6မရခင်မှာအဲ့လိုဖိထားမှအဆင်ပြေတာပေါ့နော် level 6ရောက်ရင်ဘောလိုက်နဲ့ရှောက်ခုံနေလို့ရတာဆိုတော့တက်ဖို့ကခတ်တယ်ဆိုတော့ level 6မရခင်မှာလာတက်ဖို့ try နေဒါပေမဲ့ try နဲ့ပုံစံလေးကတိတ်အချိုးမဖြေဘူးအဲ့တော့ပြန်ပေးလိုက်ရတာကနှမျောစရာကောင်းတယ် YouTube comment တွေချက်သွားကြည့်လိုက်အောင်မယ်ဗျာကျွန်တော်ဟိုဘက်ဒီဘက်ပြေးဟိုဘက်ဒီဘက်ပြေးနေရဝန်တို့ပါအတင်းပြုံကနေပြပါလို့ပြောပြပါတယ်ဟုတ်ကဲ့ပြောပေးပါမယ်စိတ်ပဲမြင့်ဆိုတော့တိတ်တိတ်လေးပေါ့ဆိုတော့ဘယ်လိုကစားနေမှန်းတော့မသိတော့ဘူးစိတ်တန်းနေတူYouTube ကကြည့်ရအဆင်ပြေမယ်ထင်ပါတယ်အဆင်မပြေလို့ရှိရင်လည်းပြောပြပါဘောနော်အခုကစမ်းသက်ဆဲကာလဖြစ်နေတဲ့အတွက်ကြောင့်YouTube အဆင်ပြေတယ်ဆိုလို့ရှိရင်တော့ Twitch ပါဒါတခါတည်းတွေ့လို့ရအောင်လို့ကျွန်တော်လုပ်ကြည့်ပါမယ် platform သုံးခုလုံးရအောင်လို့လုပ်လိုက်မယ်ပေါ့နော်6မိနစ်ပေါ့နော်တခါတည်းပဲ fly နေနေရ illusion room ဒနိုင်နာတယ်ဗျသူအကောင်လေးနဲ့ဆိုရတဲ့အတာသူအကောင်ပေါ့နော် mana ban နဲ့အကောင်နဲ့အော်မ Medusa ကတော့သူ new talisman လေးထည့်ထားတယ်သွားကြည့်လိုက်တဲ့ပုံစံအရက Medusa နောက်အရင်မများဘူးဒါပေမဲ့ anime ကလည်းတူတူပဲဗျသိလားကဲနကောင်ကတော်တော်မောထနေတာဟိုကောင်ဆိုလို့ရှိရင်တော့ anime ကနောက်2200နဲ့အောက်ဆုံးမှာဖြစ်နေတယ်ပေါ့နော်ကော6ကောင်ရဲ့အောက်ဆုံးနေရာကိုသူယူထားတယ်
farm up even further. We've been seeing the shift to this as well. He's going home with a Dominator for this Beastmaster. It used to be that 11-12 minute flank max တော့လှုပ်လှုပ် timing, နေရပဲ and now it's a little ကောင်း bit နဲ့လိုက်ပြီးတော့ different. ဒါ We're seeing more helm of the Dominators, helm of the Overlords for 9 minute Western တော့သွားတနိုင်နေတာဒါပေမဲ့မြင်တော့မြင်သွားတယ် No stacks here, unfortunately. Levis is gonna get one in together with the Wisdom Rune. Beast is gonna go and stack the other Okay ones. Western တော့တယောက်တော်တော်စီပဲတခါတည်းပဲ Yeah, stack I ထားပြီးသား feel like it's a bit strange now when it ဒါကတော့ comes to the supporter တွေ items လုံ on နေကြအရာ Beast လေးပေါ့နော် because ဘေးနားမှာ his ကန့်ရှိတာ axe ဆို got တော့ buffed a bit, အလိုက် but တင် his လေးပဲ roar got buffed. ကန့်မှာတခါတည်း start ထားပြီးသား So ဖြစ်သွားတယ် players are still kind of on the fence on what the best build Separate is. game 1ကြိုက်လား Separate game 1 Honestly, မ right ကြိုက် now, I ဘူး don't မှန်တိုင်း think ပြောရ there ရင် is ကြို a က် best build for Beast. You just go for whatever is good. ကျွန်တော်အနေနဲ့ဆိုရင်တော့မကြိုက် That's it. There is no one solution to everything. Right. ပြီးတော့ separate ပွဲ သိပ်မကြည့်ထားတာကြောင့်လဲပါလိမ့်မယ်ပြောရရင်သူတို့ data တွေအရန်ကျွန်တော်စီမှာမရှိဘူးပေါ့နော်သူတို့ဘယ်လိုမျိုး sort နေတာလဲသူတို့ရဲ့ဒီ roster changes မှာဘယ်လောက်ထိအပြောင်းလဲရှိသွားလဲဆိုတာသိပ်မကြည့်ထားတာလဲပါတယ်ခုကဘာမှမသေးကြဘူးဗျာဒီလားအသင်းတွေတော်တော်များများ roster shuffle ရမ်းများတဲ့ခါကျတော့အသင်းကဒါနာမည်ကဒီတိုင်းဖြစ်နေတာဒါပေမဲ့အသင်းနဲ့ကဒီ player တွေကပြောင်းလဲရှိသွားတဲ့ခါကျတော့ပုံသေးတတ်မှတ်လို့မရတော့အရင် season ကနဲ့လာမှမသက်ဆိုင်ဘူးပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့ခါကျတော့ပြောင်းလဲရတော့တော်တော်များများတော့ရှိတယ်ဒီ roster ကဘယ်လောက်ထိလုံနိုင်မလဲတော့မသိဘူးယူမ level 5ပဲရှိသေးတယ်လာပြီးတတ်သွားဒါပေမဲ့တတ်လို့ရတယ်ဗျာဒီလားမီလူဇာနဲ့ anime ကြတော့လေဘလို့ပဲဖြစ်ဖြစ် level 5ပဲဖြစ်ဖြစ်စစ်ပဲဖြစ်ဖြစ်လာပြီးအဲ့လို mana ban လို့ရတဲ့အကောင်ကြီးဖြစ်နေတဲ့ခါကျတော့ဘလို့မှမနိုင်ဘူးဖြစ်နေအဲ့တော့စိတ်တနစ်ကထပ်ပြီးသေသွားပြန်တယ်ဟာမီလူဇာလည်းမှုတ်တယ် anime လည်းမှုတ်တယ်ဒါပေမဲ့သူမှုတ်ကိုမှုတ်ဆိုတဲ့အနေထားမှာကနော်သေသွားတဲ့ကောင်ကကျတော့ပူဆိုးသွားတာပေါ့မီပိုချာပါထပ်ပြီးတော့ပေးအောင်မလားမသိကောင်လေးကနှစ်ကောင်ပြနောက်ကနေမှဒါ Scarlet က damage ပါပေးထားလိုက်ရင်ဒါပေမဲ့ Stone Spirit ပြန်ပြီးတော့ရောက်လာတယ်ပေါ့နော် Fly over တက်ပြီးတော့ volley နဲ့ဒါခုံလိုက်ပြီးတော့ပဲ Lara Fly over ရထားတယ် Mallet နေနေကလုံးဝဒါ Ascension မှာတုံးလိုက်ပြီးတော့ပဲယူမခုံလို့လုံးဝမရလိုက်ဘူးဗျာ Clipping Fear ခါရဲပဲ duration အပြည့်ဝတော့ဒါ silent duration မှာခံစားလိုက်ရရင်လည်းသေသွားခဲ့ရပြီအောင်ထဲမှာလူတွေတော်တော်များနေပေါ့နော်9ယောက်တောင်ရှိတယ်ဆိုပေမဲ့ separate အနေနဲ့ကဒီ rotation မှာ anime ကိုပြန်ရလိုက်တာကြီးကတော်တော်လေးမှိုက်သွားတယ် Bam bam you kill that Medusa straight back through the twin gate back to your lane you continue farming this way he just got punched ဘယ် separate ဘယ်ရောက်နေခုနအဲ့ဒါမေးပါအောင်ဘယ်ရောက်နေအဲ့အကုန်အုပ်လိုက်ကြီးရောက်လာတော့ကြောက်လန့်ပြီးတော့ပြေးသွားလားမသိပါဘူး anime ကိုတယောက်တည်းထားခဲ့တနာပါတယ်အဲ့လိုရမလုံးနဲ့လေပြောရင်အဲ့နေရာမှာ magnetite ရှိရဲ့ separator ရှိနေမယ်ဆိုလို့ရှိရင်တမျိုးတစ်ပုံပြောင်းလဲသွားနိုင်တယ်ရော Of course it's always one of those heroes that you have to worry about as Storm but right now if your team spirit the only hero that you truly worry about is Gunner's Beastmaster ထားပါနှမျိုးတော့နှမျိုးစီရပြီပဲယူမအားရယူမတော်တော်လေးအလုပ်လုပ်တယ်ကပေါ်ရီအောက်ဒီကိုတွင်းဂိတ်တွေနဲ့ connect နေတာဆိုတာတောက်လျှောက်ဟဲ့တော့ nice talk ကယူရတဲ့ first ကြောင့်နည်းနည်းလေးတော့အပြောင်းလဲလေးတော့ရှိတယ်ဗောနော်နေနေညနဲ့မှားနေရလေးတော့ရှိတယ်ကျွန်တော်တို့လိုပဲကျွန်တော်လိုပဲဆိုတာကျွန်တော်လိုပဲဗောနော်နေနေညနဲ့မှားနေ7 minute မှာညဘက်ကြီးရောက်သွားအကုန်လုံးကစောက်ထုံးမိုးမြော်ဖြစ်ကုန်ပေါက်ကရလေးတွေဖြစ်ကုန်ကိုရီပေါက်ကရလေးတွေဖြစ်တာမဟုတ်ရိုရှန်မှာပေါက်ကရလေးတွေဖြစ်တာဗျာဒီလား7 minute မှာပုံမှန်ဆိုလို့ရှိရင်မနက်ပိုင်းဆိုရင်အောက်လမ်းမှာရိုရှန်နေရမှာဗျာအခုကညပိုင်းဆိုတော့7 minute မှာအပေါ်လမ်းမှာရိုရှန်ဖြစ်အဲ့လိုမျိုးလေးတော့ရှိမယ်ဗောနော် nice talk ကပါလို့ရှိရင်တော့ကဲရောက်လာပြီ flying ဘာလာလောက်တာလဲကောင်လေးတယောက်တည်းပဲသိပြီဟောသူတေုံနဲ့မဟုတ်သူကောင်လေးတွေပါပေးလိုက်တယ်ဆိုတော့ဒါ bonus ပဲဗောနော်လာတော့နေနေတော့ killing spree ဗျလာတော့ hero key တွေတော့ပေးနေတယ်total hero key 8ကောင်17 minute အရင်တော့မများသေးပါဘူးအော်ပြောလိုက်လို့လားမသိတက်ပြီကွာ okay ရှော့သွားပြီလားရန်ကောင်းနေပြောလိုက်လို့တော့မသိဘူးဗောနော်ပြေးတည်ပြလိုက်တာပြေးတည်ရတော့လည်းမဟုတ်ပါဘူးဒီတစ်ခေါက်ကတော့ raw ကန်လိုက်ရတာပြောရင်raw ကန်လိုက်ရတယ်ဆိုပေမဲ့လည်းအဲ့လိုမျိုးဘလိုကြီးလမ်းလျှောက်ပြီး raw လဲတော့မသိဘူးဗောလေ action c sign up ပိတ်ခံပြီး raw လာမသိပါဘူးမသိမြင်တော့မမြင်လိုက်ရဘူးဗောဒါပေမဲ့တေသွားတာလေးကတော့သိတာတယ်
တော့တခါလေးပဲတာဝါပါတခါလေးချိုးလိုက်ပြီးတော့ပဲတနိုင်တော့ရလိုက်တယ်ဗျမလစ်နောက်ဆုံးလက်စလေးမှာတနိုင်လေးလောက်သွားသေးတယ်ပေါ့နော် You have a team that just wants to get pickoffs. Like even if you look ဘလို့ပဲပြောပါ he's going ဟိုနောက်စရာကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ထိတ်ဆုံးမှာက Stone Spirit ရှိနေသေးတယ်ဒါမစိုးပေါ့လေ most likely their targets will တောင်းကြီးတယ်ပြောရမှာပဲ is the anti-mage right? Like that's the one you want to go for. ကမ်စတာကတက်ဝဲလို့က9ခုတောင်စတတ်ထားတယ်ဗျ Really thickening up the jungle with some butter and flour. ညဘက်ဆိုတော့ဒီအချိန်မှာ Spirit အနေနဲ့တခုခုတော့လုံးတင်တယ်လို့ထင်တာပဲ Nice Rock ကစီမှာတက်ကလေးရသွားပြီပေါ့နော်ဒီတက်က pick up လေးကတော်တော်လေးကောင်းတယ်ပြောရမယ်အဲ့ဒီမိတ်လိုမျိုးရှောက်ခုံနေတဲ့ကောင်မျိုးကို Cliff Fear နဲ့အနာကပ်ပြီးတော့ဒါတက်လို့ရမယ်တက်ကကတော့လိုအပ်တဲ့ဒါထဲ့ကိုထည့်ရမယ် item တစ်ခုပေါ့နော် Nice Rock ကတော့အဲ့ဒါကရသွားပြီးရဲ့အချိန်မှာဒါ pick up လေးတစ်ခုလောက်တော့လုံးတင်တယ်အခုကညဘက်ဆိုတော့ပို့ပြီးတော့လုံးတင်သေးတယ်ကဲအဲ့တော့ Lelis နေနေရဒါအေးမသိဘူးဗျဒါနောက်ကနေပြီးတော့ဒါဟိုကခဏတော့သုံးပြီးတော့ပဲဒါကယ်ထားပေးသေးတယ်ဗောနော်ဒါ Mipush ကတော့ဒါ show သွားခဲ့ရပြီအနောက်မှာTerrorize ပါ3နာရီနဲ့ပဲမသိဘူးပြန်ဦးအေးကန်နာနေနဲ့ပြန်ပြီးတော့ Roda လိုက်ရင်းနဲ့ပဲ Rune နေနဲ့ပေးလိုက်ရပြန်ပြီနှစ်ကောင်2 man down ဝိုင်းနဲ့ပဲ Super Geo အနေနဲ့ကပေးဆက်လိုက်ရပြီဒါ session 3နာရီ Mallet Batman အနေနဲ့ကလည်းဘာလို့လောက်ရမှမသိဘူးရှောက်ပြေးနေဗောနော်အဲ့တော့နောက်ဆုံးဘာမှမထူးတာနဲ့ပဲဒါ Career လေးတော့တက်လိုက်ရဗျအဲ့တော့ရှောက်ခုံပြင်းရင်းနဲ့ပြေးလွှိုင်းနေပဲဒါဆန်ရှင်းကကုံဝါပြန်ပြီဒါရတော်တော်ဆိုးဆိုးဝါးပဲ Spirit တော့ကတော့ထင်သေးတာသွားပြီးတော့ Scam မိတ်လေးတကောင်မှဆိုပြီးသွားလောက်တာဒါပေမဲ့နောက်ကနေပြီးတော့ဒီမှာ Hero Core တွေတုံးပြီးတော့ကဲတာတောက်လျှောက် Scam မိတ်ဆိုပြီးတော့လဲဒါအသေးမခံဘူးပေါ့နော်ကြည့်လိုက်ဘာမှမရှိဘူးပြ Scam မိတ်စီမှာဒါပေမဲ့အဲ့နောက်ကနေပြီးတော့ခြံကဖမ်းထားတဲ့ဒီ magazine လားမသိ magazine ပါလားမသိကွာအဲ့လိုမျိုးရုပ်တရက်ကြီးတို့ရတောက်လျှောက်ကြီးတက်သွားတာဗျာဟုတ်ကဲ့ Hero Core ပဲတုံးသွားတာဗျာ Hero Core တော်တော်ဟိုဖြစ်တယ်နော် effect ရှိတယ်ပြောရရင်ဘာမှတော့တိတ်မပါဘူး And an attempt here to go for Gunner. They've got the sleep, they have the brambles, but they က don't တုံးချင်နေပြီမဲ့နော်လှုပ်ချင်နေပြီမဲ့ဘာလို့တိတ်လှုပ်လို့တော့မရအောင် Okay နောက်ကနေမှဒါအပျော်ဆုံးကောင်ဝင်လှုပ်တယ် S splitter ပါတုံးပြီးတော့ပဲဒါ body ခုထားပေးသေးတယ်ဆိုတော့ဒါအဆင်ပြေသွားတယ်ဗျ Lelis နေနေရဒီကောက်တော့သေသွားပြီအဲ့မဲ့မင်းတို့လှုပ်ရမှာဒီလားအဲ့အောက်ကကောင်တွေမဟုတ်ဘူး anime ကိုသွားတက်ရမှာ anime က slave နဲ့ free တော့မရသေးဘူးသူဒါစူးစားနေတော့မယ်ပေါ့နော် family item တကွက်ထွက်ဖို့အတွက်ကိုသူခုချိန်မှာစူးစားရုံးကန်နေရတော့မယ်ဒါပေမဲ့သူစူးစားနေရတာကလည်းဒါအရင်ကြီးတော့ pressure မများဘူးဗျာဘာဖြစ်လို့ဆိုတော့ Medusa လည်းတူတူပဲစူးစားနေရတာပဲအဲ့ Medusa ကျတော့ဘာဖြစ်လဲဆိုတော့ building တစ်ခုကသူကပါပြီးသားဗျာသူ split shot ပါညာနဲ့လို့ triangle fan လို့ကောင်းတဲ့အနေထားတစ်ခုရှိတယ်ဆိုတော့ anime နဲ့ဒီ Medusa နဲ့ကြားထဲမှာကွာခြားချက်တစ်ခုကကြတော့ Medusa fan ရတာပုံမြင်တယ်ဒီအစောပိုင်းကာလာတွေမှာပေါ့နော် Battlefield မပြီးခင်ကာလာတွေမှာပုံမြင်တယ် triangle လေးစားလုံးကောင်းတယ်ဆိုတော့အဲ့နေရာမှာနည်းနည်းလေးတော့ဒါ Medusa က recovery farming မှာပို့ပြီးတော့အဆင်ပြေတယ်အဲ့ဒီမှာနည်းနည်းလေးကွာဟချက်ကတော့ရှိသွားတယ်ဗောနော်ဒီဟို anime ကကျတော့နောက်6000နဲ့ကြံခဲ့တဲ့အချိန်ဟိုက8000ဖြစ်သွားတယ်2000လောက်တော့ကွာသွားတယ် for their anti-mage also controlling the map pushing in hunting the Medusa is just it won't work you will stretch yourself out thin and that just leaves opportunity ရတော့မှာရတော့မှာလေးရသွားပြီ15မိနစ်ခွဲကာရီယာပါညာလာတာနဲ့16မိနစ်ပဲထားပါအောင်နောက်တော့နောက်ကြတယ်နောက်ကြတယ် you're just making a statement that you're very comfortable in the draft that you've got and that you can go a little bit later as well you don't have Strong Spirit က shot ကြီးဝယ်တာအဲ့တော့ပိုင်း Strong Spirit တွေက shot ကြီးအစိုးကြီးဝယ်တာနော်အဲ့လိုမျိုးစော့ကြမြင်ရတယ်နောက်ပိုင်းတွေ့နေရ overload တွေကိုအဲ့လို AOE တွေI feel like ဝယ်သုံးပြီးတော့ team တွေကပေးတာ it's a bit easier to explain ခုလေဝယ်တာကာရထည့်ထားပြီးတော့ shot ကြီးဝယ်တာ there's so many units here. Here's the Dragoon. There's a Basilisk. It's a lot. There's a lot going on. Yeah, and this possibly could be Roche, right? unit တွေအများကြီးပဲတာဝါကတော့ကျိုးတယ်ဗျာစောကျိုးတယ်16မိနစ်တာဝါနှလုံးဖြစ်သွားတယ်အောက်လမ်းမှာလိုရှာမှာသွားလို့ရတယ်ပြောရရင်ဒီအချိန်မှာလေဟို anime ကိုမလိုသေးဘူးဗျ4ယောက်ထင်းနဲ့ကြိုက်တာလို့ပိုက်တာလို့ပဲ
enemy ကိုပေး fan ထားလိုက်ပေါ့နော်ဒါပေမဲ့ separate ကလည်းတိတယ်ဗျလာပြီးတော့ချကျင်တဲ့ပုံစံပဲနောက်မှာစမုံနဲ့ပေါ့နော်စောင့်နေသေးတယ်ဒါအဆန်းရှင်းမှာ3လိုက်လို့ရသွားပြီ okay Skymate ကိုအရင်ဆုံးဒါဖမ်းပြီးတော့မိနေဆိုတဲ့နောက်မှာတခါတည်းပဲနောက်ကနေမှ Magazine တွေပါ3ပြီးတော့ပဲဒါအသေးတာကဲတာတော့မဟန်တော့ပါ3ပြီးတော့ကဲတာဗျတောက်လျှောက်ကိုတွေးတောက်လျှောက်တက်နေတော့ပဲမသေးသေးဘူးနောက်မှာ Terror က3 man ပေးလိုက်ရင်းနဲ့ပဲဘောလိုက်နဲ့ခုန်လာတဲ့ကောင်ရောထားပေးသေးရဲ့နောက်ကနေမှတခါတည်းပဲ follow တဲ့တောက်လျှောက်တိုက်နေနေတော့လောက်နေတော့တန်းတောင်းသွားပြီ Gunner တောင်းနေနေနဲ့ပဲ141 trade ရတယ်ဆိုပေမဲ့ဒီ trade ကတော့လုံးဝ separate အနေနဲ့ကအစင်ပြေးတဲ့ trade တစ်ခုတော့ဟုတ်မနေခဲ့ဘူး Rocha မှာတခါတည်းပေးရပြီအဲ့ဒါခုံလာတာတဲ့နော်အစားပဲမြင်တယ်ဒုံမမြင်ဘူးဆိုအဲ့ဒါကိုပြောတာလာစပြီးတော့ပဲပြပြီခုံလာတဲ့နေထားကြီးရတယ်ကဲသူ့အစင်ပြေတာမပြေတာဆိုတာမကြည့်ဘူးပြသေးတာတက်ချင်နေတဲ့စိတ်ပဲရှိတယ်ပုံစံကြီး And you can see the way that both teams are thinking. Like one squad is completely like pick-off oriented, the other is completely objective oriented. Right. And right now for Nouns, it's their theory at least on paper and in practice is looking like the right one for now. For now. Nouns ကိုရွေးပေးတာနော် Not true. Didn't he? So far so good ပဲလား ကီလေ I think he was digging in the river. အခုချိန်ကြီးတော့30 under ပဲပြောရရင်7ဆိုတာအခု14ကောင်ပဲရှိသေးတယ်ဗျ19မိနစ်14ကောင်မစိုးပေါ့နော်ages ရသွားပြီဆိုတော့ဒီချိန်မှာ key တွေပါလေထပ် try ဖို့မရှိတော့ဘူးသူတို့ fan အောင်မှာ split push မယ် fan မယ် anime ဘက်က ages ရသွားတယ်ဆိုတဲ့အတွက်ကြောင့်မလို့ပို့ပြီးအောင်ငြိမ်သွားအောင်မယ်ပြောရရင် anime ကိုပေး fan Gunner ကလည်း ages ယူထားတဲ့အတွက်ကြောင့်လည်း Gunner နဲ့ကျန်တဲ့4ကောင်တွေက tower light ချိုးအဲ့ဒီကောင်တွေရဲ့4ကောင်တောင်မှာ anime က fan မယ်အဲ့ဒီလိုမျိုးလေး formation လေးတည်ရမယ်ထင်ပါတယ် Lucky number 7 for everybody. Also, that sick human axe, right? After Manta? Man, okay. I respect it. La? Just throw a bunch of illusions. Yeah. See if it ပြီးတော့ဒီပွဲ anime ကတော်တော်တန်နေတော့ပြောရရင် Medusa တကောင်နဲ့မို့တော့စတုံးစပစ်မှာပါသေးတယ် The silence is there. And they will get this killing him out, showing how easy it is, especially ရှော့ပါပြီတောက်လျှောက်ဒါ timing တစ်ခုတောင်ဖြစ်သွားပြီဗျာဒီလားဟိုပထမကျွန်တော် draft မှာပြောခဲ့သလိုမျိုးပဲသူက zoo draft ကိုထုတ်သုံးထားတယ်အဲ့ဒါကိုမှတော့ animate နဲ့ဆော့ရဲဆိုတဲ့အတွက်ကြောင့်သူက animate ကတက်တက်ဟို fan နေပေါ့နော်ကျန်တဲ့၄ကောင်တက်တက်ဆော့တယ်အဲ့လိုမျိုးဆော့တဲ့အချိန်မှာ animate ကိုလည်းမတက်နိုင်ဘူးကျန်တဲ့၄ကောင်ကိုလည်းဒါပေါင်ဟိုမဖြုတ်နိုင်ဘူးဖြစ်နေတယ်ပေါ့နော်အဲ့တော့ဘာမှလုပ်လို့မရတဲ့အနေအထားတစ်ခုဖြစ်နေတယ်သိပြီးရဲ့မှာ mana voice စားလိုက်ပါဦးဘာမှလုပ်လို့မရတဲ့အနေအထားတစ်ခု separate ကအခုချိန်မှာမျောနေချက် game မဲ့နေတယ်ဟို ages ကိုတွားပြီးတော့ဒါဖြတ်လို့ရလားဆိုတော့လည်းမရပြန်ဘူး Gunner ရဲ့ ages ကိုကောက်ထားတယ် anime ကိုတွားတက်လို့ရလားဆိုတော့လေ anime ကိုချောင်းနေတဲ့ကောင်လာပြီးတော့ copy ရတမသွားတယ်ပြီးတော့ like there is a lot of control for Nouns. Yeah, if you look at the heroes that got that network, it's mostly Medusa that's making the difference, right? Like Satanic is still on top of the network charts, like he is 2k ahead of the Beastmaster and Nouns ကတော်တော်လေး Spirit, so he's making a difference. ဟိုဖြစ်တယ် And the network is close. Systematic ကြပြောရမယ် Like you said, and I think the biggest change will be the BKBs, right? That's what we're waiting for. The BKBs and the butterfly. Hi, ညာဘက်ကထောက်မှာ Rosalie ကြည့်လိုက်ပါဘယ်လိုဖြစ်လို့ mouse က0ဖြစ်နေတာ08တဲ့ key อ่ะ It seems like it's leading to high ground defense, right? တမျိုးပါလား Probably, possibly. I feel like you're not really that far ahead of Nouns or feeling that comfortable anime right first now to be pushing the high ground. anime first ကယူတာဟိုက mana point ပဲယူတာလားမဟုတ်ပါဘူး anime first ကဒီလိုကြည့်လို့ရအောင်မရအောင်နော် I'm not seeing ကြည့်လို့ရလား I'm not seeing like ဒီလိုကြည့်လို့မရအောင် On who? I would say like Storm maybe would have maybe wanted a Lincolns if you try to avoid getting roared. I think တူ it's တစ်က a very တူ good တစ်က idea. လုံးမလုံး An argument could be made for a Lotus. ဟိုက mana ဘိုင်းကိုဘန်းတာယူထားတာမသိပါဘူး He's got shield. carry player မို့တော့အဲ့ဒါလုံးမရဘူးဖြစ် That shield rune, so he's going to soak a lot of anime this က damage ကြတော့ from popping ရောင်လို့ that တော့မ blade ပစ်တဲ့ထဲမှာ down, ပါတယ် rolls over the cliff. They're trying to take out the obs. Now Fly in a very vulnerable ချတော့ spot. ချနေပြီ okay fly ကိုမြင်သွားတယ်ပေးခဲ့လိုက်ပြီထင်ပါတယ်ဒါascension နဲ့ fly နဲ့လဲရတာတန်တော့တန်တယ်ဗျ Yeah, sure. nice dog ကဟိုညှို့ထားတဲ့ကောင်လေးကိုတွားပြီးတော့ဒါသူ့ရှက်လေးနဲ့တွားငုံလိုက်တယ်ဗောနော်အဲ့ဒါလေးကမစိုး But yeah,
Okay အကောင်တွေကအကုန်စားပါရှုပ်လို့ Sometimes I'm not sure if it's important to die. ဆိုးတော့မဆိုးဘာမဆိုးလဲဆိုတော့ network လေးမဆိုးဘူးပေါ့နော်မဒူဇာစီမာဒါ network တွေကထိတ်ဆုံးမှာရှိနေတော့မယ်14000နဲ့ဒါ anime နဲ့မဒူဇာနဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်ခုချိန်မှာ3000လောက်တော့ကွာနေရယ်ဒါပေမဲ့အဲ့3000ကနည်းနည်းအနေများတဲ့3000များသေးလား anime ကဒီလိုမျိုးဆက်ပြီးတော့သွားနေမယ်ဆိုလို့ရှိရင်မိနစ်30ကျော်လောက်မှာမဒူဇာကိုငသေပြင်းလို့ရတဲ့နေရာမှာပါတယ်ဆိုတော့ natural counter ဖြစ်နေတော့လေဒီလောက်ထိ3000လောက်ပြတ်နေတာတွေကအနေများတွေမှာပါတယ်6000 9000လောက်ပြတ်နေလို့ရှိရင်တော့မဒူဇာကဒါစိတ်ပူကြမလို့ပေါ့နော်အခုက3000လောက်ပြတ်နေတာလေးကစိတ်ပူရမယ်နေတာဖြစ်နေ But I also think it still is on the edge. You lose a big fight, I think you're down. ဟုတ်တယ်သူယူထားတာတော့ဟိုမန်နာဘန်ကမန်နာဘန်လို့ရှိရင်ဟိုဖြစ်တာထင်တယ်မန်နာဒီမတက်တော့တာထင်တယ်အဲ့မန်နာရီဂျန်မပါတော့တာဘန်လိုက်လို့ရှိရင်အဲ့ဒါယူထားတာ Don't use the sages to get much of it. ခုတ်လိုက်မန်နာရီဂျန်မပါတော့တာအဲ့ဒါယူထားတာ Because there's still tier 2s mid and top. They look over towards getting Yuma. So hard, but maybe. ယူမအာရခုံလာဦးလား Got a glimpse, but a ball lightning. Okay ခုံလာတဲ့ကောင်ပဲကောင် Okay ဒါတွေကတော်တော်လေးကောင်းသွားပြီဗောနော်အဲ့တော့ဟိုဘက်ကဒါ utility အကုန်လုံးဒါလုတ်ထားတဲ့ပေမဲ့လေ beast master တကောင်တွေကဒါကျွံသွားတယ်ဆိုတဲ့အတွက်ကြောင့်မလို့ပေးတော့ပေးလိုက်ရပြီအကုန်လုံးတော့သူပြန်ပေးလိုက်ရ BKB မှာမရှိတော့တယ်ဆိုရင်နောက်မှာ stone smith ကိုပြန်ပြီးတော့ခုံဖို့တော့ကြိုးစားတယ် stone smith နေနေကတော့ပြန်တော့ပြေးလို့လွတ်သွားသေးတယ် climate လေးပါတင်ထားလိုက်နေတယ်ဒါပေမဲ့အသေးသေးနောက်ကနေလိုက်ပြီးတော့ကတ်နေတော့မယ် anime နေနဲ့ပြန်ပြီးခုံလာတဲ့နောက်မှာ man of white ယူမခါလေးပဲတေသွားပြီဗောနော်ဒါပေမဲ့ယူမနေနေပြန်ထွက်လို့ရပါမလားယူမနေနေပြန်ထွက်လို့မရတော့ဘူးဗျာအဲ့တော့စိတ်တိုင်းနေနေ hero key ပြန်ရလိုက်ရင်းနဲ့ပဲ copy နေရတော့လုံးဝ dominating devil key နဲ့တူတူပဲ copy မှာပြန်ပြီးတော့ပေးလိုက်ရပြန်ပြီဂျားထဲမှာတော်တော်လေးညံ့သွားပြီဆိုတော့နောက်မှာစိတ်တိုင်းနေနေရတော့ kill spree devil key နဲ့တူတူပဲ3 for 3 trade တော့ဖြစ်သွားတော့သေးတယ်ဗောနော်ဗရေကြီးကဘာမှမသိပါဘူးပေါ့ပြ40ကြီးဖြစ်သွားတာဟုတ် strong speed ကိုအရင်လိုချင်စောများသွားတယ်ဗျာဒီလားရင်းနဲ့ trade ရတာတန်လားဆိုတော့တန်တော့မတန်ဘူးတော့နောက်ကလေပြောရရင် beast master တစ်ကောင်အဲ့မှာပြတ်သွားကတဲ့ကူကဗရေကပြီးနေဗရေအဲ့မှာပြီးသွားတယ်ဒါပေမဲ့ဒီ BKB မရှိတော့ဘူးဆိုတော့ info သိရတော့ strong spirit ကိုမရမကအသေးအတန်လိုက်တတ်တာအဲ့မှာဗရေကဒါရှုပ်ကုန်ပေါ့နော် It helped him survive long enough for Antimated and their spirit to die going in that deep, and Dark Willow, as you can see, does have that glimmer. Okay, replay ချက်ကြည့်မယ်အဲ့မှာယူမကိုခုံလိုက်ပြီးနေတာဟောဒီကောင်ယူမကိုမခုံမနေဟိုဘက်ကဒီပါဘော beast master ကိုသွားခုံဒါပေမဲ့ beast master ရလည်းတန်ပါတယ်ပဲပြောရင်အဲ့မှာတည်းကဗရေကပြီးနေပြီဗျာပြီးသွားပြီတည်းလားအဲ့ဒါကို BKB သုံးလိုက်တယ်တားကြီးလိုက်တယ်မရမကအသေးအံလိုက်တက်ဆိုပြီးတော့အဲ့တော့ BKB တဲ့ဟိုပြန်ပေးပြီးတော့သုံးလိုက်ပါတော့အဲ့လိုမျိုးလေးဖြစ်သွားတယ်ဆိုတော့ Okay replay ကတော့ဒီလောက်ပဲငါပြောပြီးဘယ်လိုပဲဟော replay ကိုဒီတိုင်းဖြတ်ချပလိုက်ကျေးဇူးတင်ပါတယ်လို့မပြောရင်ဒီမှာချနေလို့ပါသူတို့အသေးတဲ့နော်အသေးတဲ့ game မှာ live ကိုပြန်လုပ်လိုက်ရโอเคပြန်ချပြီ Okay ယူမ Hey sorry copy ဘာလုပ်မှာလဲBKB ရှိသေးရဆိုတော့အရင်တော့မလုပ်ရဲသေးဘူးဘယ်လိုဆောင်မှလဲ BKB ပါလာတယ်ဟာ BKB ကိုတက် item အနေနဲ့ထည့်ထားတာ They were just basically baiting. ပြောရင်ပုံမှန်ဆိုလို့ရှိရင်မီဒူဇာရဲ့ BKB ကနောက်ဆုံး item ကွက်ကြတော့မှထည့်တာများတယ်ပေါ့နော်။ဒါပေမဲ့စိတ်တန်းတဲ့အနေနဲ့ကဒီပွဲ BKB ဟိုဒါ priority ထားပြီးတော့ထည့်တာတယ်။သူ့အနေနဲ့ကပြောရရင်ဆိုရင် you can't really sorry ပြောမှဆိုရင်ဒီ Asprey တို့ Skymate တို့ရဲ့ဒီပေါ့နော် magic damage တွေကိုကာဖို့ပြီးတော့သူပြစ်ခွင့်ရဖို့ပေါ့နော်အဓိကကတော့ Follow button down below. It is on the bottom right of your screen, telling you to do so and never miss an epic tournament like itemization this. on at least say when that will go. It is bottom right on your screen if you're on Twitch. It's bottom left if you're watching YouTube. And if you're watching somewhere else, I'm not really sure what you're doing at this point. Come watch it here. Come watch this amazing tournament. No, one game ပဲတာတော့တယ် separate အနေနဲ့တာနေတာပေါ့နော် ပြုတ်ကြီးတော့တွဲဖြစ်โอเคဝင်လာပြီဒါဆန်းရှင်းနေပဲတူတူပဲဒါဝင်လာနေပြီကိပြီပါတွဲလိုက်ဖွင့်ထားနေပဲ beast master ကိုပဲတန်းပြီးတော့လှုပ်တာ beast master နေအတဲထဲမှာတယောက်လေးဖြစ်သွားပြန်ပြီ raw ဖို့လုံနေရင်းနဲ့လက်မြောက်နေနေပဲခိုင်တန်းလျှော်ပါတယ်ဘာမှမလှုပ်လိုက်ရဘူး nouns beast master အဲ့လိုတယောက်တည်းမထားခဲနေလေကွာမဟုတ်တာပြောမယ်ဆိုလို့ရှိရင် beast master ကလည်း BKB မပါတော့လေသူ defend mode တော့ကိုဘာမှဒီသူ့စီမှာမရှိဘူးဖြစ်နေသေးလား utility item တွေရှိတယ်ဆိုပေမဲ့လည်းဒါအဲ့ BKB လောက်အသုံးမဝင်ဘူးဗျာပြောရင်
ဖွင့်မယ်ဟိုဘက်ကောင်တွေကစပယ်အများကြီးအပြည့်ပေါ့နော်တုံးပြီးတော့သူ့အောင်းရင်ပြီးတတ်တာBKB ကတော့လိုနေပြီကဏ္ဍအနေနဲ့ကတော့သွားနေပါသေးတယ်မပြီးခင်အချိန်တွင်းမှာပဲဒီအချိန်မှာတောက်လျှောက် pick off တွေလောက်ခံနေရဆိုတော့ They're kind of exposed now. Oh, copy. နဲလီဆိုးသွားတယ် copy နောက်တစ်ခေါက် BKB TV ထောက်တယ်ဘာဖြတ်လို့ရသေးတယ်ဖြတ်စရာဘာမှပါမလား BKB PS တဲ့ spell မရှိဘူးပေါ့နော်မရှိတာတော့မရှိတယ်ဒါပေမဲ့ S splitter ကဒီတိုင်းသုံးလိုက်လို့ရှိရင်ဒါ TP ထောက်နေတဲ့အချိန်မှာဟို ready မဖြစ်ဘူးသူကနဲဟိုလောက်တဲ့ duration ကကြာသေးရဆိုတော့ဘယ်လိုပြောရမလဲ duration ဆိုတာထက်ဟိုဟန်ပြင်နေရသေးရဆိုတော့ပေါက်ဖို့အတွက်ကိုအဲ့တော့မမီဘူးပေါ့နော် Just not go for pickoffs, just force a fight around the Rosh pit. Let's say I think that's maybe brother တို့စားပြီးကြပြီလား and ညလာမစားသေးတဲ့လူတွေစားပါအောင်နော် what I see now is they really had to make sure Beastmaster isn't dying first. Yeah. ညလာစားကိုမေးနေမှာဆို Controls everything. He's the one that kind of ties the draft together. Without that primal roar, it's very difficult to take a fight. They're just running you down. With primal roar, you မြေတာပို့ရင်းနဲ့ the storm. သမင်းစားကိုမေး Maybe even the ပြော Medusa, ပြုတ် right? ကနေဖြတ်ကနေဟာမီးပြန်လာပြီဟာ You can just run back. ပွဲပြလို့ရသေးတာပဲဆိုပြီးတော့ပွဲပြကိုဆက်လက်လုပ်နေတယ်မစားပြန်ဘူး And it's so fast as well. မစားဘူးမေး Leaving that banner there. Aegis to the Medusa, by the way. What this tells me is they're going for objectives, basically. Okay. Like, if you give it to Storm, you're kind of expecting the game to maybe continue a little bit longer, fight more. Storm Spirit's obviously the best. Okay, Aegis သမင်း carry တစ် in လုံး the တော့ game. ဒါ But if you give it ဝါ to လေး Medusa, တဲ့အချိန်တွင်းမှာပဲ I စိတ် feel တန်းနေကတော့ like Aegis တော့ရ you're သွား about ပြီ to hit some buildings. Both wisdom runes picked up by Downs this time. And စိတ်သေးမြင့် we စိတ် saw သေး the မြင့် Axe was picked up at the anti-mage. We haven't seen it in action just yet. They haven't really clashed at all. There's some vision towards that high ground side on the right of the lane placed down by Mapochka. Sorry. သူထိုးတက်မဲ့အချိန်ကနည်းနည်းလေးနောက်ကျနေဆိုပေမဲ့ That I thought Mapochka 28မိနစ်ဆိုတော့မစိုးသေးဘူးပေါ့နော်မိနစ်30မကျော်သေးဘူး I'm not sure how useful those direct အန်နီမေက ready မဖြစ်သေးဘူးဒီလိုချိန်မျိုးမှာသူအပြာချောင်းနေပါသွားထားတယ်အပြာချောင်းကအရင်ပြာချောင်းမဟုတ်တော့ဘူးနော်မန်နာဘန်နာကပို့ပြီးတော့ဂျန်သွားတယ်တော်တော်ဂျန်တာတော်တော်ဂျန်တာ He's done this တစ်ခါခုတ်လိုက်လို့ရှိရင်ကျွတ်စိန်ကိုဂျန်တာ to everybody. ဟာဟိုအရင်လုံးမျိုးအဲ့လို illusion တွေတောက်လျှောက်ထုတ်လို့ရတဲ့ဟာမျိုးတော့မဟုတ်တော့ဘူး Then you can actually have a free reign with Beastmaster. ဒါပေမဲ့ဒီပွဲက Medusa against နဲ့ဆိုတော့အပြာချောင်းတွေကမစိုး That's maybe an option. ထိတ်လို့ကောင်းတဲ့ idea တစ်ခုလို့ Something's ပြောလို့ရပါဘောနော် Like they went for all these auras. ဒါပေမဲ့အဲ့အပြာချောင်းအဲ့ item 3ခုနဲ့လည်းအဆင်မပြေသေးဘူးကျွန်တော်ထင်တာတော့ So maybe pick your ဘာလို့ထပ် targets. သွား Now ဖို့ they're လို in a မယ် position in which they had kind of full control of the game, and now they have zero control, and they're just waiting for this guy, right? သူတို့ဒီမှာရိုက်ရတာမဟုတ်သေးတော့အခုထပ်ရိုက်နေပြန်ပြီ This feels like a pub. ပြန်တော့နိုင်နေပါပြီ Not like and let me explain that first. Not the game doesn't feel like a pub. Hello bro It's that hello moment in a ဟို pub ကြော်တီက where you're like, မင်္ဂလာပါ when's ဟို my ဂျပန်မှာ anti-mage getting involved? That's it. နောက် That's တော့ all ကြာ I'm နေ saying. ပြီပဲဒီချိန်အေးသေးဘူးလား wasn't flaming. I wasn't I doing see. none of that. None of that. Yeah, you can flame a little bit every now and then. I think no one's gonna take it against you. But only positive thoughts in the chat, by the way. You want to be the community member of the day, get that community drop. You got to နေ့ be ပါနေ positive. ဩဒီနေ့စနေနေ့ပဲစနေနေ့ I'm မလို့ watching you right now, chat. စနေနေ့မလို့ထင်ပါအေးအစပစ်ဝင်အော်စုပ်ပြတ်သွားတယ်ဘာဖြစ်သွားလဲ BKB's gonna run စုပ်ပြတ်သွားတယ် Laurel, but it's not looking likeโอ it's เค gonna ဘာ matter. မှတော့ရှိ Just သေး like တ I ယ် said, သူ objective game with BKB လည်းမ Aegis. ဖွင့်လိုက်ဘူးထင်ပါတယ်အဲ့တော့နည်းနည်းလှုပ်ချင်တော့လှုပ်လို့ရတယ်ဗောနော် That's ဒါပေမဲ့ဟိုဘက်ကစိတ်တက်နှစ်ကအမှတက်ရိုက်နေပြီလုံး agency He's got နဲ့ the လို့ BKB by the way as well. So even BKB if ရှိ he တယ် loses ပတ် the ပတ်ထဲ Aegis, မှာ most ပြီးတော့သူ likely သွားနေတာက Jump in ဒါ is ဆေး there, ပါး at ကြီးသွား least နေ for တာ the ဗော moment. နော် BKB early ဆေးပါးကြီး Valley. pick up တွေကတော်တော်လှတယ်ဒီလားအဲဒါနောက်မှပြောပြမယ်ဗောနော် raw လိုက်ပြီးဆိုပေမဲ့လည်းဘာမှလုပ်လို့မရသေးဘူး okay အော်ချက်ချင်းတန်းပြတ်သွားတယ် Get the kill onto the Medusa. Can they get him Okay. a second time? BKB အပေါ်ကောက်တင်လိုက်ပြီပြန်တော့ချက်ထွက်လာပြီဗောနော်နောက်ထပ်တက်တက်ဒါပေမဲ့သွေးပြင်းမှန်တာပြင်းနဲ့ထွက်လာရဲဆိုတော့ဒီထားတစ်ခုမှာတော့နည်းနည်းလေး respect တော့ပေးထားသေးတယ်အဲ့တော့ပထမ thrust ကိုတော့အဲ့ဟိုပါဗောနော်တလန်းကိုတော့ရပြီရသွားပြီးတော့ပြန်ပြီးတော့ပတ်သွားပြီဗောနော်လက်ထက်မှာလည်း saver ကြီးကတော့ ready ဖြစ်နေပြီနောက် fake ဘက်တွေပြန်လုံမလားတော့မသိဘူး we click on Medusa, there's another နေထားချက်ကြည့်နေသေးတယ် It's basically the way it is. Like he's got it all. Like he's not 6 slotted. saver ကြီးကဗမာသွားကောင်းသွားလဲဆိုတော့လေ can be ခုနကကျွန်တော်ပြောတဲ့ဒီမန်နာဘန်နာပူကျန်းသွားတယ်ဆိုတဲ့အပြာချောင်းရဲ့ဒီအလုံးလုံးတဲ့ဟာကိုသူက saver ရဲ့ passive effect ကိုပြန်ပြီးတော့ break ရင်းနဲ့သူကကောက်တာမှာအဲ့ဒါကြောင့်ကို saver ကြီးထည့်ထားတာဒီဘက်တော်တော်ညံကောင်းတယ်ကောင်းလေး that last Only fight, so, even no? though they lost the
အဲ့ဒါကြောင့်မို့လဲငယ်ငယ်ရွယ်ရွယ်လေး This next fight, like ဒီလိုမျိုးဒါ pro scene နဲ့ရောက်နေရအောင် use that roar on ညင်က Medusa တော်ကောင်းတယ်မစိုး and eliminate her အဲ့ before တော့ဟိုကောင်စီးပိုင်းနဲ့ပြစ်ခံလို့ရှိရင်သူ့ရဲ့ဒီအပြာရောင်ထည့်ထားတဲ့ဟာက အလုံးမလုပ်တော့ဟိုဝါရ It's kind of hard to go around them. so ရှိတယ် Used and the Tormentor gonna be killed for Rue to get that shard, that upgraded cursed crown, now giving even more brambles. And as the အရာ BKBs 6ကွက်ကတော့ get ပြည့်သွား lower ပြီ and သူ lower for ဖြုတ်ချင်လို့ရှိရင်ဒါ now, ဖက်နှက်တော့ things ဖြုတ် get လို့ရအောင်နော် difficult as there's just ပြီးတော့ so mana much style လည်း strength ရှိတယ် them save ice kinda လည်းရှိတယ်ပြီးတော့လက်ထဲမှာကလည်း getting moment speed ပေါင်းတဲ့ဟိုပါလေးပေါ့နော် after the BKBs. Elven Tune နဲ့လေးလည်းရှိရဆိုတော့ moment speed လေးကတော့မစိုးပါဘူး ဖြုတ်ချင်တော့ဖက်နှက်ဖြုတ်လို့ရတယ် 9k ahead. ဖက်နှက်ဖြုတ်ပြီးတော့သူက link တည်ထားသေးတယ် mana white ကိုပြန်ပြီးတော့ဒါကာဖို့အတွက်ပေါ့ This နော် is the stock standard pretty much. နောက်က Sometimes 9 you ကြီး don't ဖြစ်သွားပြီ play a BKB. This spread is a game where you အဆင်ပြေ definitely သွား need to ပြီ play ဒီ BKB. အချိန်တွင်းမှာပေါ့နော် With the shard, 32 မိနစ် 4 shards, တော့ by the way, on the side of Team Spirit. နေထားပါနေပြီပြောရမယ် link ကနေတလင်းရတာ Not really. I think sorry, Elder Titan, he got it. It's not really like, unless you're going Gags, that shard is it's okay, but it's not like the Right. best shard in the game. I like all shards. I think they're equally all All as good. shards No. equally as good. နော Really? က်ကအကုန်ပြီးနေပြီလားမသိဘူး I can't lie. Some မိ shards. ပြီးကောင်းပြီးနေအကုန်ပါကုန်ပြီအကိုလေးတို့ I don't know ပြန် which ကာ one. မတော့ရမယ်နော် I know for a fact that there are some နောက်ဆုံးတော့ BKB ပါလာပြီခဏခဏလေး BKB နှိပ်လိုက်ပါတယ် some shards are နှိပ်လိုက်လို့လည်းမသေးတာဘောနော်မနှိပ်တော့သေမှာပဲ Just ဒီ trying က to ဂန်နာ keep ပြတ် the သွားရင်ဗတဲ့ objectives ဆိုင်လို့မ here. ရတော့ဘူးအဲ Beast Master ဒီပွဲက Sun's ဟိုက Aegis. control အပြင်ဟိုမှာသူက utility ပါသွားထားတော့လေ something at this Medusa. Not let her just completely free, but this is also very nice. Like that's အောက်မှာတော့ခိုးချိုးနေအကောင်လေးနေပြန်တော့ကာမရမယ်မက်ဒူစာကြီးပါ TP ကြသွားတယ် Known, but satanic wise to it. Okay စိတ်တနေ့ပါ TP ကြတော့ဒါ Even trying split to ကကောင်လေးအကုန်လုံး save ပြန် the ဘက်ရပြီ boar ပေါ့ as နော် well as the centaur. အဲ့တော့ဘယ်လိုဖြစ်မလဲဆိုတော့ပြန်ပြီးတော့ split ပြန် push မယ် at least it's gi- လိမ့်နေပြန် it's ကြောင်း giving မယ် you a breather. Now ကအပေါ် If you ပြန် go ကြောင်း up မယ် to your base, split ကကြအောက် shot ပြန်ကြောင်းမယ် and top, လိမ့်နေပြန် take face control of လောက်ကြ the မယ် dire jungle. But if you're playing a disciplined for Team Anime Spirit, BKB ပါလာပြီ waiting အဲ့ for ဒါ that ၄ကွက် 35-minute mark, Oh, got the silence after the man. အဲ့ဒါ၄ကွက်အဆင်ပြေလောက်သေးလားခုတ်လို့တော့မရသေးဘူးပြသေးလားဟိုကောင် fly ပါတယ် There's the Lincolns for the Medusa. fly နဲ့ဆိုတော့ So now how ခုတ်ရင်လည်းဟိုတတိယနေဦးမှာ I mean, miss ထနေဦးမှာ how do you kill this Medusa? Do you just right click and hope you get him out of အဲ့ mana? ဘယ်လိုလုပ်ကြမလဲသူ main game မှာသွားမလားဆိုတော့ anime ကလည်း main game မှာသွားလို့ကောင်းတဲ့ hero တစ်ကောင်တော့ like ဟုတ် you မ have လို့ anti-mage, အဲ့ you တည် have ထားတဲ့ဟာ Skywalker, ကလည်းသူက you fly have မှာ that ထပ်တည်ထားတယ် Lincolns as well. အဲ့ဟိုကောင် fly တည်ထားတာကိုကြိုးစင်းစားပြီးတော့စိတ်တန်းတွေက main game မှာအရင်ဆုံးသူတည်ထားပြီးသား Be interesting on the Earth. အဲ့ဟိုကောင် fly ပြီးတဲ့အချိန်နဲ့နော် Medusa main game မှာပြီးတဲ့အချိန်နဲ့ quad ဆိုလို့ရှိရင်ငိုရအောင်ပဲ Now the shard makes a lot of sense, and he also has Jide levelလောက်ကြပါဦး 15, which is really nice. Like This is Elder the point Titan, where you just kill people, right? yeah, It's he hit, Elder Titan. this ET just hits like a truck. There's a nullifier as well on Night Stalker, so no one အဲ့ဒါ can နဲ့ get ပြန်ရ away. ပါလာပြီ Poshka ဘာဖြစ် drums, ရှက်ပါ places, ပါတယ်သူက teleport လုပ်လို့ရတယ်ဗောနော် Plus, keep in mind, Again, there's a teleport lot of လုပ်လို့ရတယ် creeps everywhere, right? Like trash မ that ထင် you မထားဘဲ closed နဲ့အဲ့ earlier. anime နာရောက်လို့ရှိရင် He can ဟော collect ပေမှာ a lot of The damage from trash them. advantage. အာမာရီအုံပြုတ် He's gonna get into the ring with all that trash. They're gonna call him the Trash Man. Copy. Geomagnetic grip. Falling. Okay Vortex is the Unify flare. ပါ3နိုင်နဲ့ BKB ကိုပွင့်တော့ပွင့်သွားတယ်တော့ရသမျှအကုန်လုံးစပက်တွေအကုန်ထုတ်လိုက်ပြီဆိုရင်တော့မှ anime အနေနဲ့ပြန်ပြီးခုံလာပြီးတော့ BKB 3ပြီးတော့ဘယ်သူခုတ်လို့ခိုးရမှမသိဘူးတိုင်ပတ်နေတယ်ခုံဖို့တော့ကြိုးစားနေရဆိုပေမဲ့လည်းဟိုဘက်မှာဒါတေတော့တီသွားပါတော့ nice rock ရောတက်ပွဲလို့တော့တေသွားပြီလောနေနေကလည်းနည်းနည်းလေးပဲလို့တော့ဆိုတော့ TP ထောက်တယ်ဆိုရင်တော့မှ3 man down မကနတိုက်ကတော်တော်လေးကိုဆင်ပြေသွားဆိုရင်တော့မှစိတ်တန်းနေနေနေတာ BKB TP ထောက်သွားတယ်ဖြတ်စရာလည်းဘာမှရှိမနေဘူးပေါ့နော်တော်တော်လေးတော့ဒါအနေအများရဲ့ fight ကိုတော့ဒါဆိုင်နိုင်ရတယ်ဗျ split နေနေရ And the vision was အဲ့လိုမျိုး all သွား in လို့ favor တော့ of မရ Team ဘူး Spirit, ကိုလေးတို့ by ကို the လေး way. တို့ကတကယ်နိုင် Very နေတာမဟုတ်ဘူး nicely နော် done by Nouns, like ဒီပွဲ by ဒီပွဲထဲမှာ copy, ဘာဖြစ် I သွား have လဲ to ဆို say, တော့ because ပြောရရင် he မ didn't ရှင်းမရှင်းနေ pop ဖြစ် that ကုန်တာ BKB immediately when they went on him. ဒီလား Instead, အဲ့စပစ်ကိုသွားပြီးတော့တက်တဲ့အချိန်မှာသူတို့ဘက်ကတကယ်မဒူစာပြစ်ဖို့အတွက်ကိုမဒူစာအနောက်ရောက်နေ keeping the BKB မဒူစာလာနေတော့ရှိသေးတယ် So he baited an additional အဲ့ချိန်မှာ target. ဘာဖြစ်သွားလဲဆိုတော့မဒူစာကဒါ ready မဖြစ်တော့ဖမ်းမလို့သွားတယ် And ဘက်က then they BKB ပွင့်ပြီးတော့ပြန်ပြီးတော့ turn around ပြန်လုပ်တဲ့အချိန်မှာရှုပ်ချက်တွေခတ်ကုန်ဒီ magnetite sorry magnetite damage က တော်တော်နာသွားတယ် Yeah, he did. short တော့လို့မရဘူး I'm getting Look, then inspired so much. I a, might just change my name to ဟို Mikhail. ဘတ်တွေတပွဲရှုံးလို့ရှိရင် Nouns ကပြန်လာနိုင်ဖို့ chance အရင်များတယ် Going ဘာလို့ဆိုတော့ to BKB. Medusa နဲ့ဒီ anime match up ဖြစ်နေလို့ I believe
butterfly next for Yuma. ဘာမှအတိအကျပြောလို့မရသေးဘူးခုချိန်မှာ Preemptively already getting it. အဲ့တော့ You see that eagle horn. နောက် spider နိုင်သွားတဲ့အထိမ်းအမှတ်အနေနဲ့ထမင်းတလို့လို့စားလိုက်ပါဦးမယ် Cheers ဗျာ Yeah, you usually don't show, right? ဒီကတောက်တာတော့မဟုတ်ဘူးနော်ထမင်းစားတာပါ I've seen a lot of pros just try to not show it စားကြပါဦး until they can. ညင်တော့မမြင်အောင်ပေါ့ဒါပေမဲ့အတွေးထဲမှာစားလိုက်ပါ Kind of items, right? Like butterfly, blink dagger, even pipe in the last couple of စိတ် patches. ငယ်ငါးဟင်းငယ် Don't wanna show. You hold them on the courier, but ပျက်စီးရ there's also a case to be made ရိုး for တွင်ရပြီ couriers being killable, and you know if you're hiding those items, like you might lose them for 3 minutes, and in 3 minutes. What you yeah, can nga lose the hin game da as well, to. so. Update on the top right of your screen, by the way, from the other group on the B channel. 34-8 was the final result of that game. BB team beating Mouse. So if you're curious, now you know. It's been a super short show there. ကျွန်တော်မချနေဘူးခဏနေရေးတော့လိုက်ဦးမယ် This Ags on Laurel gonna be very interesting because they group up. ဘလာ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 ရပြီရပြီချောက်လို့ရပြီ You have some. ဒါ nice ကိုချောက်လို့ရ combos ပြီ as well. ready ဖြစ်ပြီချောက်လို့ရပြီ Roll. He's Okay in. ဝင်လာပြီ roll နဲ့ဘူးမှမထီဘူးကောင်းတယ် You're gonna try and That's go to how you the don't side know of it. this fight. ဗမိုင်းပြန်နေပြီ Night Stalker looking for something, and that'sပြန် gonna နေ be တော့ the မယ် first crown avoided with the roll ပြန် there တော့မယ် at least. They're running out. ပြန်နေတော့မယ်အော်ကြီးခုံလာပြီပြောဆိုရင်မီပရုစ်ကနေနောက်ကနေပဲပလိမ့်ပဲဘယ်ကနေရောက်လာမှမသိရဲ့ကောင်းကြီးဟိုလန့်သွားလို့တယ် Okay. တေးသွားပြီဖလိုင်းနေတယ်ဘာမှမရှိဘဲနဲ့တေးသွားတာဗျ45ဆိုရင်နေထားတာဖြစ်တော့ဖြစ်သွားတယ်သူ့အကောင့်လေးလည်းရှော့သွားပြီ ဆိုရဲ I feel နောက် like မှာ they realized that they could have saved Vi, but Okay BKB 3မျိုးပဲပြန်ပြီးပြီးပြီဆိုရဲအနေထားတစ်ခုမှာအေးနောက်ကလည်း let's go တဲ့3မျိုးရောတခါတည်း BKB မပွင့်ပဲနဲ့တခါတည်းတန်းပြီးရှော့သွားတယ်ခန္ဓာ He still has primal roar, and they're just gonna blink away and leave. ဖလိုင်းတေးသွားတာ That was အရေးမကြီးဘူး quick kill on gun. ခန္ဓာတေးသွားတာအ they ရေး just ကြီးတယ် didn't have the best position, and they got exposed by the nice BKB မ stalker. ပွင့် Of ဘူး course, using his လို့ ulti ကောင်း gives so much electric vision borders က shots လည်း on ဘယ်လိုပြောရမလဲ everyone. level 20ဆိုတော့သူက duration ဟိုပိုကြာတဲ့ဟာကိုယူထားတာထင်တယ်အကြာကြီးပဲ Is a solid assumption. Roshan ထွက်နေပြီအဲ Roshan ပေးရပြီထင်တယ် Late buyback, and I don't know. 38မိနစ်ဆိုတော့အေးအဲ့38မိနစ်ဆိုတဲ့ကိစ္စအဲ့ nice show က first set ကလည်းတော်တော်ဆိုးဆိုး This just should have been. ပွဲစားတော့လည်းပြောပါတယ်နော်နေ့နဲ့ညနေမှားနေဆိုတာ Roche is dead. ပြောရရင်ပုံမှန်ဆိုလို့ရှိရင်အပေါ်လမ်းမှာ38မိနစ်ဆိုတာအပေါ်လမ်းမှာညဘက်ဖြစ်ရမယ့်ကိစ္စဗျာ Charge that is. Okay ဝင်လာတယ် risky business. ဟိုကလည်းအကုန်ပြန်ပြေးတယ်ဟာ Okay That's a feels bad, man. You know, you Yeah. arrived to the party a little bit too late. There's absolutely Surprise. ပါတီနောက်ကျသွားတယ်နော် Okay. ပါတီလာနောက်ကျသွား That is kind of tough. Yep. Roshan ကလည်းဒါ Messi buying back. အောက်ရောက်နေတဲ့အချိန်မှာဆိုတော့ကွက်တီပဲ separate နေတယ် Roshan ပါတစ်ခါရပြီးအပြာ Pressure ချောင်း cheese on the store အပြာ spirit. ချောင်းအမဟုတ် refresher ရှက်ရတာ Talked about the agonyms. refresher ရှက်က cheese ကရတာပါအပြာချောင်းတော့တူဝယ်ထားတဲ့ဟာ I feel like that last fight. refresher ရှက်ကိုက Sometimes you get baited stone by separate your ယူ own ထားတယ် teammates. နှစ်ခါ electric board သုံးမယ်ထင်တယ်သူအပြာချောင်းနေဆိုတော့ mini black hole လေးဖြစ်သွားမယ် about ကျွန်တော် re-engaging. ခေါင်းရ mini black hole လေး When ပေါ့ they went back, black hole တိတိလေး you remember Copy rolling in, Yeah. and also it was like the Beastmaster gunner. He kind cheese of က followed ပေးရပါ him ဘော a နော် little cheese bit, မသုံး but နေတာ gave လား just enough time for Team Spirit cheese to ကိုတ catch ယောက် them. ပေးတာလား So No. what could have happened is ပေးရပါလဲ he တော့မ just သိ was ဘူး flying that ages team, ကိုတော့ but ဒါ he- because Medusa he ဟို lived so ပေးထားပါ long on the Chen Yeah. that တက်လို့ရ I ပြီ thought they had ဒီ nice ချိန်မှာတက် stalkers လို့ရ themselves, ပြီ but တော်လို့ရပြီတော်လို့ရပြီကိုလေးတို့မိနစ်40အခုချိန်ကြီးလဲ I was looking at Wallace. တိုင်ပတ်နေတော့မယ်ဒီကတော့ anime ကချလို့ရတယ်ဆိုရင်လည်း anime ဘီနာကောင်းတွေကတိတ်ချိုးမပြေတာဗျာဒီလဲ Sky is one of those. Now he's not. ကန်နာ Okay, now he အဲ့လို looks မျိုး good. ပြက်ပြက်သွားတာတွေ copy ဖမ်းခံရပြီးတော့ BK ဖွင့်လိုက်တာတွေ it's been အဲ့ a ဒါ tough တွေကတိုင်မမှန်ဘူးပေါ့နော် But ပြဿ those နာ stick တက် force have နေ been on point. And the silences are massive. I have seen some Skies back in the day hex me, E-blade me, Dagon me, ulti me, silence me with YouTube comment လေးဖတ်ပါမယ် basically YouTube using comment နဲ့ my ကျွန်တော် hair. I'm not manual sure တော့ဖတ် how နေရ that's လို့ပေါ့နော် possible, but နည်းနောက်ကျသွား Just sorry a lot, ပါ He rolls in and he gets so vulnerable. He's not dead, obviously, but it is dangerous. You're YouTube မှာလည်း playing ကျွန် a တော်ပြလာ very ပါတယ် dangerous အဲ့တော့ game. It's the game that I နော် used to ပင် play. comment လေး with my လောက်ထားရ brother, ပေါ့နော် where I go, အဲ I'm not in your room. VPN I'm in ပြဿ your နာ room. I'm not. အခက်အခဲ You ရှိ jump လို့ over ရှိ the ရင် line YouTube that တော်လို့ရပါတယ် separates you from the hallway, and then you get smacked. and then you get smacked one time, and then you stop doing that. I get What it. town but Ivy? I believe Copy kind of knows what he's Okay doing ချက် here. ချင်းပြတ်သွားတယ် Yes, he's trying to bait out a reaction, So- and then you can follow with Gunner and the anti-mage. ကိုဗီစီမှာချမ်းပါတ But ယ် they're ထင် just not taking it because they understand the. Okay, power Roshan of Banava BKBထောင်ပြီးတော့ he's အဲ့ got.
နားမှာပဲမတ်တိတ်ရက်ပြီးပြစ်နေတာအဲ့တော့ပြန်လာပြီးဆိုတော့ electric borders တူမယ်တစ်ခါပဲဆွဲလိုက်နေပဲတက်ပဲ electric borders ပါဆွဲလိုက်ရင်းနေတော့တစ်ခါတမ်းပြီးထောင်းသွားတယ် copy နဲ့ five မရှိဘူးတစ်ခါပဲ raw လိုက်ရင်းနေပဲဒီကောင်းကြီး five မရှိဘူးဗျာ raw သာ raw လိုက်ရတယ် raw ပြီးဘာမှဆက်မဖြစ်လာဘူးတစ်ခါတမ်းပြီးသွားတာပဲဗျာတစ်ခါပဲခုံလာပြီးတော့ပဲဒါစရုပ်ကိုတက်ဖို့ကြိုးစားနေဆုံးတစ်ခါသေသွားသေးတယ်ဆိုပေမဲ့သူကပေးလိုက်ရတယ်ပေါ့နော်သူကတော့ဖိုင်မရှိတယ်ဒါမဲ့3 man ထောင်းသွားဆိုရင်နောက်မှာတယောက်ပဲဖိုင်မရှိဘူးနှစ်ယောက်ကထိုင်းinstant ထောင်းသွားတာဗျ Sky Okay ဖိုင်မပေးထားရဆိုရင်ဒါမှမန်လေးစိတ်နေရပဲရောင်းနေမနာဘန်းတာဆိုတာဘန်းတာဆိုမြင်မကောင်းအဲ့တော့မက်လေးနေနေတော့ဒါ96 second ဖိုင်မရှိပဲနေတော့ပြန်တည်သွားတယ်ဗျအဲ့တော့3 for 3 enemy ဖိုင်ပဲပေးလိုက်ရတယ်Aegis ကရှိနေသေးတယ်ဘယ်လိုစီမှာမောရှက်တွေရောပါရောစုံလုံးစီညာရောဘာမှမသိဘူးတော့ item များတဲ့ကောင် item 9ခုလောက်ရှိတယ်သူဒီမှာ Aegis ပါပေါင်းကြည့်အောင်အပြည့်ပဲ amplify damage that never sounds good he's got moonshard as well by the way ဘယ်နဲ့ refresher shot နဲ့ဆွဲတဲ့နှစ်ခါမှာတော့ကောင်းသွားတာနှစ်ခါလုံးကိုသူကအပြည့်ဆွဲသွားတယ် that is a high net ဒီကိ worth ဖွင့်လိုက်ရပြီးတော့ဆွဲခံရတဲ့နှစ်ကောင်ကလည်းအရေးကြီးဆုံးနှစ်ကောင်ဖြစ်အရေးကြီးဆုံးဆိုတာကောနှစ်ကောင်ဖြစ်နေတာဒီက because ages drops you put in the BKB right and that's it like ပေးထားတဲ့ tip တွေကအကုန်မှားပြီ way too well somebody would let this man cook ကန်ရပါကျွန်တော်ကန်ရပါ my god he's got 41,000 net worth yeah they let him cook too အဲ့ဒီမဲ့ပြပြီးတော့တိုင်ပတ် convert now မလူသားဆုံးဆိုမနိုင်တာပါတဲ့ I'm converting I'm starting to convert yep but I'm more of a butterfly fan ပြောရင်အဲ့ anime တွေပဲပါဆိုတဲ့ကောင်တွေကလည်းအဲ့လို alright a little Tormy action စောက်ထဲမှာပဲနိုင်တော့တာများတယ်ခုနောက်ပိုင်းက shard on gunner ကောင်တာဆိုတဲ့ကောင်တွေကတော့မှမကောင်တာတော့တာများတယ်ဗောနော် not sure where he's going to get it but I think that ပြောင်းလဲလာတဲ့ the survival အဲ့ is very ဒူတာရဲ့ဟွာဗောနော် because theory ရ innate တွေပါလာတယ် facet တွေပါလာတယ်ပြီးတော့ talent တွေအပြောင်းလဲတွေရှိမယ်အဲ့ဟာတွေက hero တစ်ကောင်နဲ့တစ်ကောင်အဲ့လိုမျိုးကောင်းတာနဲ့မကောင်းတာဘူးပုံမှာအများကြီးတက်ရောက်ပုံတွေတက်အပ်ပြောလို့မရတော့ဘူးဗျာဒီကဆော့ဟိုဘယ်လိုပြောမလဲအတင်းလိုက်ဆော့ကစားပုံနဲ့လည်းဆိုင်တာဗောနော် roll almost hitting satanic copy anime ဆိုလို့ရှိရင်ဘယ်တော့မှမကြိုက်ခဲ့ဘူးဗျာပြောရင်ဘာလို့ anime ပါတယ်ဗျာရွေးမိလဲမသိဘူး why a little scary I love but how all's okay I love how it baits ကိုတော့ရွေးထားတဲ့ဘက်ကတော့မိုင်ကနန်းပေးတာဗောနော် because that's what he wants to be doing you know ကမ်းပတ်မလားမသိဘူးချက်တော့ကြည့်အောင် prodding like I got baited because he landed right next to satanic a little bit different this time yeah okay you know you come out of a roll and you're like oh the guy who's got 42,000 net worth is right next to me you'd be scared too yeah it's not you probably don't live long after that happens level 25 လူတို့မဖန်တော့ဘူး4200နဲ့ What the fuck that was a Lotus sword as well on the Dark Willow right like they're ပထမနေရာနဲ့ဒုတိယနေရာ နှစ်ကောင်တော်တော်ပြက်တာပဲ Lotus isn't really that small but all these items like even a force staff on a Dark Willow they matter so much တောင်းပွဲတော့ပြက်တယ်ဟုတ်လားမှန်လား3000 5000 What's really interesting ဟုတ်ပါရဲ့တောင်းပွဲတော့ပြက် correct me if I'm wrong but they have မိုင်းလေပြောရအောင် right like they have not ဒီချာတော့တာတိတ် Night Stalker I don't think he has a single one he's ကို got ကို Blink, confidence ရှိတာမဟုတ် BKB, he's got Nullifier ရုပ်တရက်တွက်လိုက် the only aura that they do တလွဲ kinda တွေပဲ have is the natural order on Elder Titan and drums that's it like a completely different style completely different ကိုကန် Telegram channel တော့ tester တက်ခေါ်ပြီးတော့သွားလျှောက်ပါလားတဲ့ကျွန်တော်ရေးချင်းနေဆိုလို့ရှိရင်တန်းရပါမှာပေါ့နော် now they're trying to make a jump here that ဟော could သူ be များရဲ့အလုပ်မရှိပါဘူးဗျာကျွန်တော်ရှောက်လိုက်တယ်အေးမချကုန်ပြီဒါလေးပို့တဲ့ school man ဆိုတဲ့နေသားမှာတော့လာအဲ့ပဲကမ်းလို့ပြဖို့တူးတာဒါပဲ stand down one animeဟာဘာဖြစ်သွား they locked you down forever 23စက္ကန့်ဖိုင်မလည်းမရှိဘူးရောအဲ့ကောင်ဒိုင်းပတ်သွားတာ Kobe ဘာခါလေးရှော့တယ် dead as well 3 heroes die on now showing နေပဲ
the Ano way that yabi ya. starts. Like they see Satanic, Lao so yin they yabi. jump him, Lao so yin and yabi. the roar is not Ano there on yabi ya. time. He BKBs. That's just Oh, so sao chưa có hệ sad con đi. Ano yabi. for Nouns. Lao so yin 5 ano yabi. seconds to hold for, because it certainly hasn't Look been Still 7 didn't minutes, end, 0 no? damage. 4, Ano ka 1. anime Look biết at đẹp the bậc damage đó from mà Earth Spirit. đi đâu Oh, vào yeah, tao I mà mean, mày. significant, sure, but he needs somebody else to do something. Yeah, definitely. I think your anti-mage Còn farm anime for ဆိုတဲ့ hero ကမ 46 ဟုတ်တာ minutes. ဗျာဒီလားမဟုတ်တာ You kind of want a little ဒီလို bit မျိုး more, competitive ဆင်းမှာ anime ဆိုတဲ့ hero က Yeah. ဘယ် but လို့မှ that one ဘယ်လိုပြောမ was လဲ not really on him. The ဆော့လို့မရ initiation ဘူးဆော့လို့မရဘူးဆိုတာသိတဲ့အတိုင်းပဲ was Không there, but này. Satanic just too quick. လာခဲ့ နော် Lincoln ဗတယ်လေခုံလာရင်ခုံလာကြည့် by the time you pop it and use roar, he's စုပ်ပြတ်တက် already, သွားကြည့်ပါလားခုနက he's already using the BKB. 65 ဘိုင်ဘိုင်လည်းမရှိဘူးသွား seconds. No GG. buyback. GG's just called. Yeah. All right. So Beat that, B. Spirit, they take game number 1 over Nouns. I love this as well, by the way. You have the Maso- BKB in Maso- the backpack Maso and you rồi à? have Lincolns အ when သ the င်းလိုက် BKB is ဆော့ on တဲ့ပုံစံ cooldown. ကတော့တိတ်အားမ And ရ then ဘူး when BKB isn't on ဒါပေ cooldown, မဲ့ you kind of put စိတ် it တ in န်းနဲ့ your fan နဲ့ကောင်း inventory ကြီး and put the ပုံစံ Lincolns ကြီး in ကတော့ the တော် backpack. တော် So ကြောက်ဖို့ kind နဲ့ of မ playing ကောင်းဘူး around စိတ်တန်း that နဲ့ as ဆော့ well. တာ Just maximum efficiency, တော်တော် but ကျန်း you တာ can ရော achieve စိတ် when တန်း you နဲ့ have like 50,000 net worth at this point. လက်ခံတယ်လက်ခံတယ် Quick hands, right? Definitely. ဒါတော့ good လိမ့် hands, မှာ yeah. ကျန်စင်းစားကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ကောင်နှစ်ခေါက်သုံးခေါက်လောက်မှောက်ထားတာနှစ်ခေါက်လာမသိမှောက်ထားတာ anime တစ်ခေါက်လာခံတာသေသွားတယ် Honestly, ပြီးတော့ဂန်နာကိုတစ်ခေါက်မှောက်တယ်မှန်မှန်ရရ yeah, the conversation on screen, what do we do? What can you even do? Yeah, I don't think they're ညာ happy အဲ့ about ဒါကို that one. ပြန်ဖန်တာ Lincolns is recover also ဖန်တာ their တော်တော် first မြန်တယ် consecutive ပြောရမယ် loss, right? Yeah. So it doesn't Just feel saying. that great. And especially doesn't feel great in this fashion because အ they သင်းလိုက် had like some really performance nice ကတော့ plays ပြောရ early. ရင်တကယ်ဟို Like this, အရင် split Skyrat လောက်တော့ were အားမ living ရဘူး here and then they get a kill on the Storm Spirit and I believe on the Night Stalker as ပြောရ well. ရင်ဟို This is basically how မေလူဇာ I ကြီး imagine item their တစ်ပြုံးနဲ့ gameplay ရိုက်တက် would သွား be. တာလောက်ပဲရှိတယ် Fight ပေါ့နော် around the Rosh Pit, get some really important တလောက်ပါ kills, and then pressure it maybe even high ground. But at some point, I feel like this was the ဒီ fight. anime right? ပြမိတာမှားလဲပါတာပေါ့နော် A bit of a throw, I မ would ပစ် say. ကြပါနဲ့ Right, anime right. တွေနော် Uh, public at- ပွဲမှာလည်းမပစ်ကြပါ in နဲ့ some way. Like, အဲ့ the hero ကြီးကတ Beastmaster ကယ်ကို definitely ငပေါ် needed hero to ကြီး be ပါ protected a little bit better by ခဲ့ the တော့ team. ကျွန်တော် At တို့ the same time, going in afterwards, this was maybe unnecessary. နောက်ထပ် Yeah, Game this number 2 is မှာပြန်တွေ့ပါဘူးနော် Best of 2 hey, series ဖြစ်ပါတယ် team, I ဆို hope တော့ you're following me အနိုင်ရှိမယ် because တည်ရရှိမယ်အ I'm ရှုံး going ရှိ in. မယ်ပေါ့နော် I saw ဒီ his တစ်ခေါက် BKB is down. ဒီတစ်ခေါက် It တော့ was ဒီ a game fun 1မှာ play, က right? Like, and they separate had နိုင် the သွားတယ်ဆို power တော့ကြောင့်မလို့ do that, သူတို့က but တမှတ်ရ Spirit သွားပြီ completely second there game at the မှာဘိုက်ဖြစ် perimeter နေ as တော့မသိဘူး well. ပေါ့နော် Really came in clutch. So overall for Team Spirit, nothing to See you, take ah. away from them. Game Really, number they 2 မှာပြန် played တွေ့ this ပါ game မယ် in their own style. Mic off. Play mechanically. They didn't go for any of these like meta picks with. They did go for meta picks, but they didn't go for the auras and stuff. Right. Just full pick-off oriented. Find the perfect opportunity to jump the enemy targets, and they did that. The target that was most valuable for them for the majority of this game was Gunner on the Beastmaster. They identified it very nicely, and I believe that those pick-offs led them to victory. What else would you have liked to have seen from Gunner? Because I don't think it's on him. Like, sure, like you can argue for a Blink or a BKB, but at the same time, I feel like you have a Chen, you have a Skyrat, maybe something more defensive on them for him, you know, just to bail him out of danger once they jump him. right. But the trick is, like, I don't think there is saving him if he gets gone on, unless he has a BKB as well, right? A tough game for Gunner in that one, knowing that he is villain number 1 in a game like that, and unfortunately, Spirit knowing how to shut him down pretty exclusively. Yeah, I wouldn't call him villain. I think he had the most fun. Villain to Spirit. Ah, okay, yeah, definitely. Yeah, because he had the best time Yes. on their side as well. He was doing so nicely. He killed off Satanic solo, just took over the map. They identified that and they dealt with it. Yeah, really well done there by Spirit. This is the last fight, of course, of the game, and that is going to be game time here. Post-game stats coming at you, and Spirit 23 kills to the 18 of Nouns. 47 minutes into the game. Yuma 556, not exactly what you want to see, but at the same time, it was Spirit. They did really well, and I think this Night Stalker last pick was huge. Yeah, it definitely. I feel like Night Stalker is one of those heroes that's a big hit or a big miss. Like, it can really fall flat if the laning stage doesn't go that well. His laning stage went well, and he kind of just flew out of control afterwards. What also is very nice that we are seeing on the screen is Copy's damage dealt. Like, this man, it was a first phase, first pick
Earth Spirit, he still dealt 30,000 damage. At times, like you could see his roll-ins were a little bit crazy, but I really think that you need to have that craziness in you if you're playing Earth Spirit. Like you need to be creating a chaos in fights because that's basically your role. Yeah. And then you follow up with all the damage. The itemization as well was pretty solid. So overall, yeah, Team Spirit, we're just better in this game 1, but I'm expecting just as fun game 2. Yeah, definitely. I mean, Satanic having a good debut, and it was a really good game from Spirit. We'll see if we see that in game number 2, but it's going to be after a quick break, so we'll see you guys in a moment. Stay tuned. Mic on. Mic off.
loving Voxy Mobile's unlimited social media. I'm well into these backcracking videos. Mic on. Doo-doo. Okay, let's go. Okay, number 2. No? Yan lang, something like that, right? They do have the first phase, so they could pick the Luna. Basically, you can pick the Luna if you're now right here, and then like you can pick. There is a one hero at least. Okay, now ska Bango first bit ထားတယ်ကြည့်လိုက်ဗျာ There's ခလေးလေးပဲရှိသေးတယ်ကြည့် Omni Knight as well. All of တ these ကယ် heroes ခလေး work well in tandem. ခလေးပုံစံလေး Some teams တော့ခလေးရုံမပြောက်သေးဘူးပေါ့ဒါပေမဲ့တော့မလုံးနဲ့ဒူတာမှာကျန်းတယ်စောင်းကျန်းခုနကတကွက်ပြသွားပြီနော်စစ်တန်းနေဆိုတာပါတယ်ဆိုတာလားစစ်တန်းနေက potential ကိုကျွန်တော်တို့သေချာ ဒီ competitive scene မှာမြင်ရသေးတယ်ခုတော့မြင်ရပြီလားတော့ရှိနေတယ်ရှုပ်လို့မရဘူးSprint အနေနဲ့ကတော့သူတို့ရဲ့ legendary hero ဖြစ်တဲ့ဒါ Mipushkai hero Enchantress ကိုပဲရင်ဆုံး first pick ပစ်ထားတယ် Banner အနေထားမှာတော့ Naka Siren Shadow Demon ဒါ Bristol sorry Parida Dawn ပေါ့နော်ဒါ announce ဘက်က Banner လား Sprint ဘက်မှာတော့ဒါ Sankin ရယ် Stone Sprint ရယ် Sprint ရယ် Nisk ရယ် Luna ရယ် Nisk ကတော့ဒါ Enchantress အကောင်လေးကို one shot 1k မလုပ်စေချင်လို့ပေါ့နော်ဒါကောင်တာသဘောမျိုးအနေနဲ့ဖြစ်တဲ့အတွက်ကြောင့်မလို့ပြန်ပန်းထားတယ်
Luna But တော့ sometimes Meta it Hero ပဲ doesn't ပြီးတော့ have ရှေ့မှာ the သူတို့ skill Dasangin တို့ Asprey တို့ Slow Spray ကတော့တည့်တဲ့အတိုင်းပဲဒါလည်း Meta ဖြစ်နေတဲ့အနေထားလေးပါ we ပဲ see both of them. Like this is what we mentioned earlier. ဒီအိမ်မှာခေတ်စားခဲ့တဲ့ Doesn't Naga Siren တွေ both ရှေ့ of တော့ them ဒီမွန် have တွေက to လည်းခု improve, ချိန်ဒီ ban list ထဲ both မှာ of ပါ them နေ get တော့မယ် picked up. The interaction between these two, အဲ့တော့မ I တော့ actually Cloud like the တော့ပစ်ထားတယ်ဟိုဘက်ကလည်း Tusker တွေ Cloud တွေ Enchantress တွေ the ဒီကောင် facet တွေကတော့ကျွန်တော်မြင်နေရတော့မယ်ပေါ့နော် hogs ဘ this လောက် nice ပဲ into the Nuff task, Nuff you can lead him ဒီ in, ကောင်တွေ that's your ရဲ့ source ဒီ as well. potential တွေကအ Yeah, ရင် sure, အ you သုံး can ဝင်တဲ့ snowball, အခါ you ကျ can တော့ dodge the majority of တေး your သေးလေး damage, Nuff but လဲ overall, မထူးဗျ a big မထူး blocking drawer ပြီးတော့အခုလိုမျိုး and first set တွေက Pango, ဒီတစ်ခုမဟုတ်တစ်ခု he needs the roll. ဆော့လို့ He ရ wants to နေတဲ့ push ပုံ up. စံမျိုးအတွင်းမှာ If you get ပုံစံ to မျိုးမှာပေါ့နော် It's very difficult for the Pango to first set use တစ်ခု Nuff the live roll ဆိုလို့ရှိရင် coverနောက် first set တစ် away ခုနဲ့ from ထပ်ဆော့ကြ battles. သေးတာပဲ That was အဲ့တော့ something that we didn't see Nuff လို့ with ရှိရင် the နှစ်ခုလုံး Nuff ရင် Pango in Nuff that first series. မဟုတ်ရင် Ended up ဒီ hero က being meta မှာ because it ရှန် wasn't နေ an ဦးမှာ early ပဲ enough အဲ့လို shard. မျိုးပုံစံဖြစ်နေ And Yep. Pango suffered because of the fact that So, they didn't have that roll up. So Was maybe that Yeah. was that against That's the Hawk got as well, or was it stay someone alive ပဲ else? It was Clock, ဘလောက်က right? လည်း think တူတူပဲရှိတော့မယ် it was. Yep. Or was it separate အနေနဲ့ကတော့ park In any case, စောက်ပတ် the ကြီးပါပြီဗော clock နော် is against them, and now they အားရ take တာ the ဗျာ puck away. စောက်ပတ်ကြီး Every single team, I feel like, is trying to find a way to deal with him. So far, ပတ်တွေကစိတ်ညစ် for ဖို့ me, ကောင်းတ the ယ် best response to a puck on လိန် lane နီ lane, လေးတစ် I ခု know ပဲတီးခံပြီး there's တော့ a lot ဆော့ of ရတယ် players ဒီ that က don't ပတ် like it, but ပစ်ကား when ရဆိုလို့ရှိရင်သိလိမ့်မယ်နောက်ပိုင်းကြာလို့ရှိရင်ပတ်ကို you ဖမ်း win အရန် that ခတ် lane, item တွေ it's ထွက် a သွား strong ပြီ leader, ပြီးတော့ဒီဟို and ဗော they နော် pick it. Like you can follow him ပြီးတော့ your through sector the တို့ game. Like you can link get on in top တို့ of him ပါသွားပြီ from ဆို the ရှင် trees. အာ You can start things ရန် off ခတ် with တာ the ဖမ်းရ start. တာ You match his aggression. You don't really care about လွတ် his ကနေလွတ်ကနေ ulti ထွက်ထွက် because you သွား can pop that Wukong's command on top of it. right? And overall, it's just a solid pick against him. Yeah, the Monkey King also, you know, So once you said it, it's just like rock. he copy plays this hero. Yeah. He knows what he's ဟုတ် doing. က Monkey King နဲ့အဲ့တော့ဒီ Does Monkey that- King က I- မစ်လား presumably ကယ်ရီ for his လား gunner on မသေး the ကွဲသေးတဲ့အနေထားပေါ့နော် off-lane ပန်ကို Pangolier, လီယာလည်း but ပစ်ထားတာဆိုတော့ I'm not the off lane ကလည်း biggest ပန်ကိုလီယာ fan of ဆော့လို့ရတယ် mid လည်းဆော့လို့ရတယ်ဘလို့ပဲဖြစ်ဖြစ်လို့လှည့်လို့ရ I တ actually ယ် like ဆို it. တဲ့ပုံစံမျိုးတော့ရှိနေ It သေး depends တယ် on the laning stage, of course, It what he's playing all- into. But overall, flash I ထား am တဲ့ Pango ပုံစံ fan, မျိုး sure. ပဲ It depends really. Like there was a meta in which ချိန် he တာ was တော့လုပ်လို့ရတယ် kind overall of let's weak play on the အနေနဲ့ offlane. I ကတော့ feel like nounce this ကရ hero မှာ right now doesn't have Oh, Lich. okay any huge counters. lynch တဲ့ And we get the Lich. Yeah, we just talked about the lazy Lich. boy. မက်တာတွေတော့ပြန်ရောက်လာပြီ Not ထင် my တာပဲ favorite. ဒီအိမ်မှာတော့ I hate အရင်တွေးရ hate မြင် Lich? ရတာတော့ I မရှိ hate ခဲ့ this ဘူး so much. ဒါပေမဲ့ Happened lynch ဆိုတဲ့ to get hero hit က by, ဒါ more တော် than သဘော half ကျ of the ဖို့ chain. ကောင်းတဲ့ This hero hero literally တစ်ကောင် made ပေါ့ me နော် abandon အဲဆိုသူ့ရဲ့ဒီ Pango စပေး Sage. မှာက damage Oh my rejection God, တွေ you ပါ wanna talk ပါတယ် about ဒီ that? Frosty Nah, ရှိ nah, မယ် nah, nah. Let's ဒီလိမ့်မှာ focus. Harris လို့လို့အရန်ကောင်းတဲ့ဒါ Screw Nova Lich, that'sရှိမယ် all I'm gonna say. No? Alright, fair enough. အဲ့လိုမျိုးဟာတွေပါတော့ Sitting behind so the tier မိုက် 2 တယ် tower and just eating ဒီ chain creeps. frost ဆိုလို့ရှိရင် I လည်း mean, ဗျာ back in ဟို the ရေ day, right? Sacrifice days. first set မှာ Yeah, ပါတယ် sacrifice ဒီ days. ပါတယ်ပေါ့ At နော် least, သူ like, က I do like Lich right bounce now. တဲ့ I ဟာ feel မှာ like the ဘေးနား hero မှာ is in a good spot. လူမရှိလို့ရှိရင် I feel like unit တွေမရှိ the လို့ Frost ရှိရင် Shield တော့မှ buff is a little stronger ထိန်း than ထား it လို့ရတဲ့ looks ဒီ in the chain last frost patch. ဒီ Like, sub bounce it's တွေ kind ဟို of- လို most people just first glance set ယူလို့ over ရ it. ပါတော့အဲ့တော့ I think Frost Shield is အဲ့ pretty နားမှာတ solid. ဝဲလေးလေးနဲ့ I chain think frost in the ရ laning stage ရက် as နေ well, ပြီးတော့အနားရောက်လာပြီးတော့ဟိုတယောက်ယောက်နာကတ်လာလို့ရှိရင်ကြတော့အဲ့ However, စတေး I don't bounce think လို့ it ရတဲ့ brings ဟာမျိုးတွေ problems ယူ to လို့ the ရတယ်အဲ့တော့ or အပို့ပြီးတော့သုံးဝင်လာတယ်ပေါ့နော် Enchantress. So I'm not sure I dig. ခုနပြောတဲ့ဟာကြီးစားကော I င်း like တယ် their ဟုတ်ပါ draft, but ရမ်းကြို they က်တယ် don't have a lot of control. ကျွန်တော် share ထား I တ don't ယ် like နော် Lich ပူ into စီ these တို့ two ပါ things. တော့လေ And now the ရမ်း carry ကြိုက် is- တယ်ပူစီ Yeah, တို့ this SP is တို့ Morphling Bakery carry.ပြော I feel ပါ like တယ် This is တော်တော် quality ကောင်းတဲ့ litmus bakery test for if you're gonna fit, if you're the carry of Calcium choice, ဓာတ်တွေ right? ပါ Because so many အ carry ယို players play း Morphling, တန်ပါ obviously ဖို့အတွက် everybody ဆိုလို့ရှိရင် does, နို့တွေပါ but တောက် there ရ are တယ် definitely လေ grades when it comes to quality what ကောင်းတဲ့ kindနို့ of တွေပါဆိုလို့ Morphling ရှိရင် player you are. I'm not gonna name any မိုက်နော် names. အဲ့လိုမျိုးတွဲဟိပြီးတော့စား really am not. အဲ့မှာကျမိုက်ကောင်း Stop! I wasn't naming names, dude. Come on. I saw it in your You eyes. can't do that. I was finally trying to be good. I'm finally not saying. Morphling ပစ်တယ် drawing ရပန်းတယ် ဟုတ်တယ် Stop it. တော့ဟုတ်ညာ Why Sorry, did you dude. defend yourself then? Did I guess right? Yes, dude. Dude, I know you too well. I know you too well. It's like, first and foremost, I knew it was a Chinese player
because you just watch that scene 24/7. And then who can it be? It's of course 5-5. အဲ့တော့ YouTube မှာလည်းပြ He's ထား very ပါတယ် volatile, let's put it that There's way. VPN levels ခက်ခဲ to ရှိတဲ့လူတွေ Morphling YouTube players. တော်လို့ Let's ရ just ပါတ put ယ် it that way. That's it. Some Morphling players die to Rocket Flare, and some Morphling players know how to shift edge YouTube မှာ like ထားတယ်ဗောနော် strength and just get out of every fight. Yeah, I think there is some. I said that Lich into these ကျွန်တော် supports link ချထား is ပေးပါတယ် kind of ပင် weak. comment မှာရှိပါတ I ယ် feel like there is. I've seen some matchups in which Lich just shows up to Morphling's lane and spams him,
and you can't morph down because there's like a lich hiding behind the trees, just nuking you with 3 mangoes. That, I mean, that can happen here because we've seen Enigma Tusk so ban many times. Yeah, it's good. Like on paper,ဘာ it's ဖြစ်ချင်နေ possible. ရလဲ On paper, this တစ်ခု monkey တော့ king ဖြစ်ချင် could နေ be a position 1 as well. I still think that from nouns, တစ်ခု this ခုတော့ဖြစ် most ချင်နေ likely တစ်ခုခုတော့ဖြစ်ချင် picked နေ it for the mid lane, right? Like it's a very good matchup against the puck. But if Team Spirit isn't careful, maybe it could also be like some last pick DK or something. Let's pick ကို lane strong နဲ့ကောင်းနေဟိုကြောက်လို့နေပြီးတော့ main I don't like it. I game feel ကို like Monkey King out of all the on paper counters is the best. ည but main game they ကယ် could ရီ also ရ do မ some ကောင်း TA, ရဒီပုံစံကြီး go all in. ပြောရရင်ဒီ I'm အချိန် sorry, နေ DK မျိုးမှာလေ Morphling Gas နဲ့လည်း main game ကမကောင်း Gonna be that guy. အဲ့ပြီးတော့ overall အနေနဲ့ကြတော့လေ Clover တို့ Pack တို့နဲ့ကြတော့လေမကောင်းမြန် Right ဘူး now, လေလား I main don't game think က he's ငပိုးဖြစ်သွားတယ်ဒီ as 8 page ကြီးက as he used to be. Yeah. I feel like he got some really nice He's kinda changes. cool. Senza He's idea. kind of cool. He can scale. Clover you know, ကော့ some တဲ့ကနေလေ armament ထွက်ဖို့က SNY. ခက်တယ်ပြီးတော့ Drain Con တွေပါ Daedalus, လေ like, he ရှိ hits သေး like တယ် a truck. BKB ထည့်ပြန်တော့လေ There's a lot Clover of ခု short တွေပါ scaling နေ potential ကြတော့ for လေ him. ခက်ခဲရဖြစ်အောင်မယ် Big black dragon, man. Come on. main game ဆော့ရတယ်နည်းနည်းခက်မယ်နေဒီပွဲလေ They Cut out banned the there. dazzle, so Supporter interesting, ဆ but the င်း dazzle on the offlane today ချိန် they ပြန်တော့လေ saved Supporter once. ဆင်းလို့မရ I feel တော့ like ကော they တော့ also သွားရ covered မယ် their ပုံစံဖြစ် bases သွား of ပြီတော့ Monkey Tusker ရဲ့ King. If he link တွေက goes ပြပြီး safe သား lane, ဆိုတော့ this dazzle would crush that lane, so you don't really want okay cool Mouse ကတော့ banner ကတော့နည်း true စမ်းစမ်းနေ banner ပါ for Enigma Team Spirit. banner ကိုထားလိုက်ပါတော့ Desert ကဘာလို့လဲ They ဟို don't က have the ultimate last pick, so they have to be Let's a say little banner. careful about what they pick here on offlane the တစ်စဲ offlane, so it doesn't ကြောက် get လို့လားမ spammed သိ out. ပါဘူးClover တွေပိုင်းနဲ့လာ Is that တာ amazing? ဆိုလို့လားမ Because သိ you ဘူး just ပေါ့နော် sinister ဘယ်တော့ gaze banner and ရဲ့offlane တစ်စဲပိုင်း try နဲ့ to pulverize from too close to the ledge. ချစ်မှာပစ်တာ What's တွေ left ပါ in ရော the တိတ်တော့ pool မတွေ့ဘူးပေါ့ really အမ hurts. လေးလာနိုင်ကြီးတော့များပါ Good အဲ့တော့ one. split Let's အနေ go. နဲ့တော့ရိုးရှင်းရှင်းလေးပဲ They go with the Mars Mars because, ပေါ့ like, you can argue that တစ်ထား Mars တယ် is အဲ့ also တော့ solid arena into, crowd control ရမယ် into the Monkey King lane, right? Like, ရ main he game gets ကို some လည်းရုပ်တ really ရက် scaled way. ဟိုကန်ကောင်းလို့ရှရင်ဖမ်းလို့ရသေးတယ် Is တင် there ပေါ်တက်နေတဲ့ something ကောင်လေး in the arena နဲ့ game ဘာညာ here ဆို that တင် we ပေါ်ပြုတ် see ကြရင် that's မူးဖို့မယ်လား actually better though? Like they banned out the Drow because they have the Morphling on Team Spirit. They banned out Ursa. Mars also makes Monkey King's life really difficult because he's a tree let's clearer. bit generally ရ bit How လို့ many ရ times တဲ့ have we ကောင် seen မျိုး fights where လေး you လေး just ဖြစ် walk တယ် in, ပေါ့ you နော် don't even try to. What if they meepoed here? Like they played. Ooh, Yuma Meepo. They played meepo. Yeah, previously they did well. Is that back? It's activated again. မီ right? ပို I ကောင်း think လား he တဲ့ was ဟို back. မှာ Another caster တွေ option, ကတော့ if ဟို you ဘက်က wanna keep caster တွေက it ပြော simple, မီပိုတဲ့ would be မီပိုလေးမ something like စိုး an နော် SF. မ I don't စိုး think မ it's စိုး great, but မီပိုဆိုလို့ရှိရင် an option. အဲ့လို And you unit play out တွေ the game like အဲ့ your ဟိုပါ lane ပေါ့ is နော် really ဒီက that strong. If you အောက် wanna တိုက် do ကြီး the ဆိုလို့ရှိရင် task ဖျက်ရတယ်နည်း or တော့ခ even က်လိမ့် the မယ် lich. အဲ့တော့ Nouse ကလည်းမီပို player ပါတယ် Uh, ဟုတ်တယ်မီပို You guys are gonna hear La this. It's gonna be vida. audible high five to Blizzard for go, calling go. that. There we go. Hell yeah. There we go. Yeah, I mean that's. Look, I didn't. I'm casting for the first time in a really long time. မီ on ပို online, ဗျာ and I let's get go to ဗျာ watch the hero ကြည့်ရ that I have တယ် like နော်ဒီ 3,000 ပွဲတ games န်းတော့ on တန်သွား or ပြီ something. You were just. Wait a second. နော် What are မီ you ပို talking မီ about? ပို copy ရဲ့ It's မီ been a ပို long ကြည့်ရ time မှာ since အဲ့ Castle နေပါ Rock. wait Just copy မီပိုမဟုတ်ကွာဟိုဟာ Yeah, Yuma ရဲ့ that's မီပို bad. It's not the same. Oh, okay. You know, Nouse က you're မ taking စိုး your သူတို့ paneling က expertise all the နှစ် way over to the ဒီ caster ပေါ့နော် now. player နှစ်ယောက်လုံးကမီပို player ဖြစ်နေတော့ဘယ်သူဆော့ဆော့လို့ရ Flexing here, but Physically and mentally. I mean, look, I like the Meepo pick. On paper, there are no real counters to him. Like Right. on paper, မီပိုကောင်းတယ်မ But- စိုးဒါပေမဲ့ but eventually ဖတ် this ကတော့ Morphling is the အဲ ultimate နောက်ပိုင်း win first my by နဲ့ဒီ eventually အ this ပြာချောင်း Morphling just build တဲ့ takes ဆိုလို့ over ရှိ the ရင် game. တော့ And I don't think the နည်းလေး Meepo တိုင်ပတ်လောက်ဒါပေမဲ့အဲ့ဒါနောက်ပိုင်း is မှာပါ like ဗျမီပိုကလည်းပြန်ပြီး your တော့ win condition here, item တွေက let's put ထည့် it အောင် that ပါလေ way. I think it's a hero အပြာ that ချောင်း can တို့လည်း completely disperser dominate the mid disperser game. တော့ရမ်းရောမထည့်တော့တော့ဘူး Eventually ဒါပေမဲ့ should fall off, Scotty တို့ right? ဘာတော့သွားလောက်တယ်ဆိုတော့မီပိုအနေနဲ့ Once အ he စီ does ကြီး that, မယ်ပေါ့နော် it's on Monkey King မီ to ပို pick side up lane the တွေ့ရအောင် scraps ပါ and ကျွန်တော် actually မစ်တော့မ bring ဟုတ် in ဘူး the additional damage that they Yuma do, ရဲ့မီပို right? Because it's really good. Once they get the Axe Shard on Meepo, he's basically unkillable. Like they have no ways of getting him. So I have some BBD lore for you. Back at BBD Dacha in Dubai, Okay. it was the final group stage matchup between XG and Nouns. And they played this Meepo. And they ကဲစိတ်တန်းနေဘာကြီးလုပ်ပြအောင်လဲလား Morphling နဲ့မီပိုနဲ့ and then Ame didn't win another game of that event. and ခုန got လည်း dumpster out သူ of that event. တာ So တဲ့ it's like a matchup တော့ curse. မဟုတ် So it ဘူး can လူ be သား a နဲ့ anime နဲ့ curse. ဆော့ရ If you lose တာ to this အဲ့ဒါ Meepo, ကို you အကောင်းဆုံးဆော့ပြသွားတယ် destroyed အဲ့ Ame in တော့ that ဒီ game. ပွဲလည်း It was Meepo they helped Gas နဲ့ close the Morphling rift. ပေါ့နော် Now, if you don't remember ဘာ the လို့ပြ rift နိုင်အောင်လဲ back in ချက်ဆောင်ကြည့်ရ the အောင် last Dacha, there was a rift and it was opening up and there was a lot of
potential danger. But we Let's fixed go. the rift. Close the rift. We closed the rift. Nocturnal coming out. Yeah, there's nothing coming out of the rift anymore. We closed that back in
February. But now here, more allure. You know, maybe. I'm not sure about the rift, but yeah. Please continue. Do you think I'm making it up? I believe you. All right, cool. Because it happened. There was a rift. I mean, I swear. I think Yuma. I have faith. Put me down for nouns again. I don't care how many times I lose. Just put me down for nouns. I have faith in this Meepo. I can't. Yeah. I just can't go against Meepo. Meepo ဘာပဲကိုတော့ပိုကြိုက်တာပဲ Have you played Meepo on your Steam နည်း Deck ထူး yet? ဆန်းဆန်းလေးပေါ့နော် I have. I played Meepo. ပုံမှန် on draft Steam တွေ Deck, စားလို့ရှိရင် and တော့ it တဲ့မလား was... Yikes. Noun Like, Spurs ကိုတော့ပို့ပြီးတော့ I tried. I played like 10, 15 RPG ကျင်တယ် games ဆိုတာ of အဓိ Meepo က on ဟို Steam ပါ Deck. ပဲ I literally gave it my Meepo best to ဘယ်လို makeဆော့မလဲ error ဆိုတာ because ကြ it ည့်ချင် would တာ be fun to win. ဒါပါပဲ But nah, you go back and play some clock on it. That hero is easy. Nouns Earthmine, Yuma by the way, level instantly 30 picked up by Meepo ဗျာ Meepo. We didn't see why. Probably What they the tried fuck to ဖတ်ပလက်ရပါ catch someone here, maybe? They got first blood. They got first blood. Okay မင်းကဖတ်ပလက်ရပါ Very nice. Okay. So first blood. Mars It တည် was သွားတာ the Mars who died, Uh-huh. မင်းကရပါ and I'm gonna guess Meepo got the kill because he tipped. I'm just gonna go with that. Kind of hard for him to get that, right? အပိုင်းနဲ့ထွက်လာဟို Rooted, Laurel. What, you think Meepo getting first blood is difficult? I mean, only if you let him right-click it, right? Like, he doesn't have proof. Oh, he has the third assist. mine. Alright, Yeah. he got the assist. Yeah. Alright, fair enough. It's easier cool, for yeah, late get him a already, two ba. basically. Also, he went for more အဲ့တော့ Meepo, မော by မီ the ပို way, ယူထားရပါ but, တော့မောမီပိုက like ဘာဖြစ် some လဲ players Obtain are extra experimenting Meepo with Sona the other and facet get that one they extra wanted to let Meepo you ရဲ့ pick ဟာဟုတ်ကဲ့ any item in the Meepo တစ်ကောင်ထပ်ထွက်လာ spot. Yeah. အဲ level အလိုက်ပေါ့နော် Meepo- Hackrat, I think it's called. Yep. Meepo player မဟုတ်တော့အဲ့ဒါတွေ More တော့မသိ Meepo is ဘူး Meepo တကယ်ကိုမကိုင်း literally တာ the only way ဒိုတာထဲမှာ hero to play the 120နဲ့ဘယ်လောက်လဲ zero အခု the တော့ safe 9កောင်ရှိတယ် Like ဗျ there is no other way you Meepo can မ play ကိုင်း it. ကျန်တဲ့ကောင်တွေကုန်ကို If င်း you တယ် go ပေါ့ for the other Meepo မ talent, ကိုင်းတတ်ပါဘူး like the level လမ်းကြုံ 4 လို့ပြောပြတာ is just very difficult to get. And by the time you get level 4, အဲ့ your တော့တော်တော် lane ခက် is တယ်မှာ already ပါပါ lost. တော့ So ဘာ you ဖြစ်လဲ need ဆို to တော့ကျွန်တော်မကိုင်းတတ် roll လို့ပါ TOT, divided အဲ့ by လဲမှာ standard. Yeah, we'll see. Spark I နဲ့ feel မိုင်း like က he's အဲ့ not ဒါတော့ interested right Spark ကတော့ now. ဘယ် Doesn't matter. ကောင်းမှ We'll မ get နိုင် there. ပါဘူး Satanic and Miposhka, အဲ့ they're နိုင်ဖို့ facing မတွေးပါနဲ့ off နော် main game လည်းမ But နိုင်ပါ also ဘူး has an assist, so အဲ့တခုတော့ရှိတာပေါ့ slowly getting there. ရှောင်းလို့ရတယ်ရှောင်းလို့ရဆိုတော့ဘယ်လိုမျိုးလဲဆိုတော့3ချက်ခုတ်ပြီးလို့ရှိရင်နောက်တစ်ချက် jingle sorry မထောက်အောင်လို့electricity off နဲ့ပြီးသွားတာတော့ fashion နဲ့ရှောင်းလိုက်တာအဲ့လိုမျိုးတွေလုပ်လို့ရတယ်ပေါ့နော်ဒါပေမဲ့လည်းဘယ်လိုပဲဖြစ်ဖြစ်တော့ main game ကိုတော့ပို့ပြီးတော့ဒါကြိုက်တယ် Yeah, not လို့ fun to ပြောရ deal မှာ with ပေါ့နော် this. Okay. အဲ့လေကတော့ Also, main game something that မိုက်တယ် has been popping up a little bit more. Like people are going for အ tactics. ပေါ်လမ်းမှာတော့ရုပ်သေးသေးရောဖြစ်နေနောက်ထပ်တသိန်းနော်ကြံကလေးမှာပေါ်လာတယ်ကြည့်ရတာဒါတက်စကာကသွားပြီးတော့ဒါ creep ကိုဖြတ်ရှင်းသွားပြီးကတ်ထားတဲ့ပုံစံမှာရှိတယ်ဘာလို့ကတ်ထားလဲဆိုတော့သိတာသွားတယ်ပန်ကိုလီယာနဲ့တက်စကာဆိုတော့မီနှစ်ကောင်ဖြစ်နေတယ်ဗျ Your normal tag separate ဘ team က်မှာက would လည်း be ဒါ the, morphling enchantress range နှစ်ကောင်ဖြစ်နေတာဘလို့မှနိုင်မဲ့လိမ့်မဟုတ်ဘူးဒီ lane usually ကတော့ 2 on 2s, Alors, then there's the တည့်တဲ့အတိုင်းပဲဒါ morphling sometimes lane there's ပဲဖြစ် 3 on လိမ့်မယ် 3s, but it's not enchantress ပါတဲ့အတွက်ကြောင့်မလို့ lane ကပို့ပြီးတော့ strong ဖြစ်တယ် They should do No? that, by the way. So, WWE. yeah. Just make some. ပေါ်လမ်း morphling စိတ်တန်းနေလိမ့်မှာစိတ်တန်းနေ level 30 morphling မှာနော်ထင်တော့မသေးစီခြင်းဟိုဘက်ကလည်း level 30မိဖို့ဒီဘက်ကလည်း level 30 morphling It exists. Like, Easy. I don't watch it, but I don't know, I haven't watched it in a long time, but I'm sticking in kayfabe right now. Balance strike onto Laurel. One more shot needed. Ooh, fashion နဲ့ What သိ you do ပြီး is- ရတာ dead. Laurel, Oh, 2 shots, can copy get there. Ooh, got သိ him. တယ်ကိုလေးရဲ့အမဟုတ်ဘူးလေအဲ့လိုတငယ်ချင်းရဲ့ fish ဥလိုက်တာကြီးက but this ဥတဲ့ mid ချင်း lane ကြီးက is right time abysmal မဟုတ် for ဘူး Lara. တငယ် Look ချင်း at အဲ့ that. ဒါ 5 lasted. တတ်လိုက်တယ်လို့ပဲ ကိုယ်ကိုတတ် Tag လိုက်တယ် team, လို့ပဲ that's a စူဆိုင် big လုပ်လိုက်တယ် record လို့ for ပဲ Wellis, and then အ forced ပေါ်မှာ away လည်း for မီကို back. ရှော့ကျွေးပလိုက်တယ် let's Nouns go looking ဟုတ်တယ်က good. နောက် This ကတော့ pace that usually Nouns so far play so with cool this ပဲ Meepo အစာပိုင်းလေးမှာတော်တော်လေးအဆင်ပြေသွားတယ်ဗောနော်ပထမဆုံး flip လိုက်ရသွားတာကလည်း main game အခုလည်းနောက်တစ်ခါဒါ second game ထည့်ရသွားတယ်ဆိုတော့ဗောနော် main game တော့တော်တော်ချိန်ကောင်းသွားတယ် Now the mentality change. အောက်လမ်းမှာကတော့ clock 1နဲ့ mars နဲ့အဲ့တော့အဲ့ wing ခတ်ပြီးလို့နော် speed ကတော့ပြစ်လို့ရတယ်အဲ့ဒါလေးတော့မစိုး It happens. flying ကနည်းလေးကျုံသွားတဲ့ပုံစံမှာလည်းရှိတယ်ဆို Actually, တော့ you know what? I think this is good for အောက်လမ်းကတော့မစိုးဗျ because the မီ sooner ပို he က gets နည်း level နည်းလေး 3 on passive that ဖြစ်တဲ့ bot နေရာမှာ lane, ပါတယ်သူက level လိုတာ the easier the အ lane စာပိုင်း becomes အဲ့လို for မျိုး him. တစ်ကောင်နဲ့နေ So, လေဘာမှတိတ်လို့လို့ရတယ်မှာမ that ပါ makes ဘူးဗော some နော် sense. Lich က Lara is lane not strong having နဲ့ဆိုပေ fun. မဲ့ Like, သူ့ he's ရဲ့ just having to တွဲ do ဖက် all ထား these တဲ့ laning hero shenanigans က to မီပိုဖြစ်နေတော့ test the monkey king. အရင်ပြဿနာချလို့ရတဲ့ထဲမှာတော့မ I think ပါ getting ဘူး hit by that အဲ့အောက်လမ်း thunderclap ကတော့ as well separate as he ကိုတော့ started ပေး to ခြင်း back up from that impetus shot. That's not fun. Tusk not putting the boots in his inventory just yet. In that last နှစ်ကောင်ထွက်လာပြီ Now you got that level second 3မှာ Yeah, with Meepo thisနှစ် level ကောင် 3, like,ရတယ် you can even threaten kills. ပုံမှန်ဆိုလို့ရှိရင် level Now it 4 needs လောက် to မှ be ရ careful လာမသိ because ဘူးနော်
exactly like this. ဟိုက they ဒါ have first hit ယူ double လာ the တော့ rep, level 3မှာရ but you also have to be careful not 3 to be ရယ် speared back into cogs and 3 battery assault ရယ် under the tower. Right. There's so much 7ရယ် potential 11 between လားမ both of သိ these sides here, so ဟုတ်လားမပြောတတ်ဘူး can't overstep it. တကောင်ကြီးစီထွက်တာဆိုတော့ တေချာတော့မသိတာမီပူပလေယာတွေမှသိတယ်မီပူဆိုတာကတော့ကိုနဲ့လာလာမမအပ်ဆက်တဲ့အကောင်ဆိုတော့ပြီးတော့ animate ထက်ပိုဆိုးတယ် animate တောင်မှစော့သေးတယ်မီပူကလုံးဝမစော့ Maposhka going to be dead again. This time to Gunner. Waveform looking over at Lelis. Should not be able to chase him down. 3ရယ်7တွဲရယ်ဟိုအဲ့လားမသိ17ရယ်လားမသိ They're crushing these lanes. ဟုတ်တယ်၄ခုနော် Really nicely. Keep in mind Lazy- that lazy even thing, clockwork into this meeple feels kind of awkward because battery assault is great if you isolate a target, but now you have 3 အခုတော့ units that နှစ်ကောင် you're- ရပါပြီနှစ်ကောင်ရတော့နည်းနည်း strong တော့ဖြစ်လာပါပြီနှစ်ကောင်နဲ့ဆောက်လို့ရှိရင်ဘေးနောက်အဖော်ရှိတာဗောလေ If you get on top of Lich, it's always nice. တေကောင်းရတူတူပဲလား မင်းသိငါသိပါပဲအပိုင်းကနှစ်ခုရမယ်โอเคဒါပေမဲ့ဟိုဘက်ကောင်ကြီးဖလိုင်းကိုပဲလောက်တာရအောင်ဖလိုင်းပဲ He's got this shield, but it's Yeah, not no, going no, to matter fly with me, that Nina. spear. Now getting What another the kill on the fly. gee? Finding Bina it getting a God. little bit too တေသွားတယ် ambitious. လောက်တာကြတော့ယူမတော့ရေးစားတယ် I ဒါ don't ပေမဲ့ know, တေသွားတာ is ဖလိုင်း he တေသွား baited by the meeple or what's up? But like, if you're just sitting behind ကိုကန်စီက the ထင်နေလို့ meeple, ဒီရောက်လာတာဩ it's such a okay simple okay lane to play. ကိုကန်နိုင် But မ if ကောင်း you're ထင်တယ် trying to go into the jungle versus clock, you're in for a bad time. ကိုကန်နဲ့ကျွန်တော်တို့နဲ့ကကြတော့ဟိုယူထားတဲ့ ISP မတူတော့ပြောရခက်တယ်ရောကျွန်တော်တို့ကဆိုတာ like a few nights. silent ကလည်း 5PP ယူထားတာ You're in for a bad. ယူတို့ကလည်း 5PP ရကျွန်တော်တို့ပုတ်လိုက်ကြီးက 5PP At least just for fun. အဖွဲ့ရပါတော့ဒါပေမဲ့ကိုကန်တယောက်တည်းက wheeling Yeah, ဖြစ် they're living life like 3k net worth already on that. ပြောရ monkey ခက်တယ် king သူ minute တို့ 5, လိုင်း like, ကြချိန်နဲ့ကိုလိုင်းရရင်လည်းမတူ crushing the puck who Okay. has less net worth than the tusk. Wow. ဒါပေမဲ့ဘယ်ကြည့်ပါနော်ဒါဒီဘက်မှာဆိုလို့ရှိရင်တော့ sprint နဲ့ announce နဲ့အခုမှပွဲစားတာပြီးတော့ This is the reason ကြည့်လို့ကောင်းတယ်ဒီပွဲက why ဒီမှာ we မီပိုနဲ့ discussed ဗျာ the monkey king pick. မီပို carry နဲ့ Then again, of course, monkey king, you know, like is abusable maybe. Rule. Let's run into fly. ယူမရဲ့မီပိုဟလာဟိုအရင်ကမှတ်မိပါသေးတယ်နေကမာမှာမီပိုဆော့ခဲ့တဲ့အချိန်လေးဟလာ level 30မီပိုနော် And then this centaur ပောက်တယ် will ဆိုရင် stop စန်တော်စတန်သွားတယ်ခန္ဓာ from ပြေးနေ getting ရ that Lotus ကျွန်တော် and ပြေး then နေရ actually putting him into a precarious position အောက်ကို where he ဒါ needs to ဆော့ swatch ပကယ်လေးနဲ့ပဲ below ပြေး Logan. သွားသေးတယ် He's farming ဘာမှမရတဲ့အပြင်ဟိုမှာနော်စောက်တဲ့စောက်တန်ပြေးရတာ impetus shot. တေးမတတ်ပဲ Now, he'd like to have his လေကတော့မြန်ကြီးကတော်တော်အဆင်ပြေနေတယ်နောက်ကလည်း3400ပတ်နဲ့ရှင်လိုက်လို့ရှိရင်အများကြီးကိုကွာထောက်ဝက်ကြီးနေပါကွာတာပတ်နဲ့ onto fly. Blood grenade slowing down. Okay, Rue. on They've my got the rule. shards. There's the net and a Tatting kill it. for the Meepo. No, it's တ gonna တင်း be နဲ့ Lelis. မမီးပုံနှစ် There ကောင် are နဲ့ဆို just တော့ some စုပ်ပြတ် games တက်နေရ when you're playing Lich, you feel so bad because this ဒီ is မှာ what I အလဲ told က you. ဘလို့တော့အဲ့ There လို are ကွာ some နေ games ရ where နေ you ပေါင်း play Lich and ဟာ if there are heroes that Oh, get on top of obviously, you, yeah. you know, like La. they're just abusing. 1800 3500တဲ့ It doesn't feel great. ကော်ပီက Like, ရေးလဲ out ဖြုတ် of တာ 3 kills that they have,ဖြုတ် all ကြီး 3 are on Lich. But စောက်ပကြီးဖြစ်နေပြီရှေ့ let's တု see ခံ if နေရ Tosh ဟုတ် can ပါ manage အခု to မှ snatch this one. တေ There ချာ are ကြည့် no မိ stuns, တယ် of course. အစ There's အဲ့ no ဘက်ကို heal though. တေချာမမြင်ရဘူးပေါ့နော်နှောက်ကအခုမှကြည့်မိရနှောက်စီရကြီးဘက်ကဟိုး That's အောက်ရောက် wisdom times 2, basically. That feels great. တန်စကားနေတော့မ It's a တိမ်မ free ရင် kill, right? Yeah, and 2 heroes got credit for that, or were involved. ယူရတဲ့ main game first set ကြောင့်မလို့ဒီကောင်ကတွေး 95% အထက်ရောက်လို့ရှိရင်သူက primary spring က With Simeon's stride. ကူတော့မရှိဘူးပေါ့နော်ရှောက်ခုံနေလို့ရ Too fast. အဲ့ main game မဲ့တီက game မှာအရင်ကြီးကိုခစ်စားသွားခဲ့တယ်ဒီ first set နဲ့ပဲတောက်ချောက်ဆော့တော့ I caught that in my peripheral. စိုက်လင်းတွေကိုလိုက်ကန်တယ်ဘလို့ပဲဖြစ်ဖြစ်ဗျာ main game ကိုအစောကြီးပစ်တယ် And the Meepo's starting ကောင်း to တာ get up ခဲ့ there တယ် too. ဆိုရင်တော့မှ Since main game ကလိမ့်မှမနေတော့ဘူးမင်းလိမ့်မှမင်းကမင်းဖြစ်ချင်တာဖြစ်ခရိနဲ့ဆော့နေငါတခြားလိမ့်သွားကန်မယ်ဆိုတာမျိုးပေါ့နော်အဲ့လိုပုံစံမျိုးတွေဆော့ကြအတိအတာဆုံးအနေနဲ့က marine ဆော့တဲ့ပုံစံမျိုးတခြားဒီ I think Bangle he has သူက side lane တွေအထူးသဖြင့်အဲ့လိုမျိုး off lane ကောင်တွေကိုပို့ပြီးတော့ target ထားတယ် off laner တွေကို level 4လောက်နဲ့သွားပတ်တယ်ဟိုဘက်ကောင်တွေကတေပြီးတော့ပြန်ကြလာတဲ့အချိန်မှာအဲ့ TP ထောက်လာတဲ့ကောင်ထက်တက်တယ် Strike not gonnaအဲ့လို connect. မျိုးတွေပေါ့ Man, နော် getting bounced on these cogs is a pain. It's very annoying. Dream coil Oh, fly okay,ဒီဘက်မှာ again. lane နေရ I've အော် seen fly this မဲ one လာကွာ before. I've actually seen this 4 dream ကောင်ရ times. fly မဲစားတာပဲ But တောက်လျှောက် there သေးတာ always is that thought where it's like, all right, နော်တခါလေကြာလို့ရှိရင်လည်းစပယ်စားနေနေပဲတားရရပါတယ်ငါပဲစားလိုက်ပါမယ်ပေါ့ somebody else, please. Can we get ဒီ anything ခေါက်လေ else? They use fly the မဲ green စား coil ပြန် as ပါတယ် well. Yep. dream ကွိုင်း It's a nice little ပေးလိုက်တယ်ဗော bit နော် of extra ဟီရိုကီ change ရောက် that သွား you တော့မ get သိ from ဘူး that Lich, but မှတ်တမဲ eventually ပဲ it kinda stops mattering.
lão mấy à hoài nó làm nhiều vụ còn này già đó nó làm số vào đấy nó chui chọn đi còn già rồi dù mà sau pi nè ông mà còn ông mà còn xảy ra nè cái nó bà lúc mà bà lùi lại ok cái nó khó khai cán tùy vậy quá ok nó xem nó chỉ rồi nó đặt thế nè nó có này bây giờ dù mà bị buồn nó còn nè nó trông thế mình nhớ rồi lấy mà nó biến bây giờ cán khăn nè bị copy nè rồi cả cô đấy mà không bắt đi cả kỹ loại thì nè oh spear nè nè rồi nó đi sao rồi rồi nó mà trái mình show rồi copy nè down vào kìa bị dù mà biến bây giờ đặt thế ấy combo giờ nó đổ xuống rồi ấy combo giờ sao sai ấy combo giờ đổ xuống tôi giờ y sinh hoa rồi nè đặt thế ở sống như ra thế này nhà với anh chủ bảo là rồi nó mặt trăng cái này chơi rồi đi với bà chơi để số kiểu Following Fissure on Twitch, press that follow button down below. It's going to be on the bottom right of your screen. cái mi là You're going to get there. Follow us for this amazing event and all the ones that followed. Because you know, if you're following Fissure on Twitter, you would know that they announced the schedule nóng chạy để for nóng chạy 2025. rồi giờ biểu nóng chạy Events to watch. hello về biểu cái nào con nào See you there. biểu nóng giờ câu wall Potentially next week too. Get your tickets. Speaking of tickets punched. con nào để anime một luôn nó anime làm số vào để đi câu lên Mipo mới luôn đi là hey Mipo đi à chạy chuyện gì à đi luôn khi nào vài lâu làm gì có chuyện gì nào tàn đi đâu mà bí nào mà không có gì mày miêu là I was really thinking to myself, surely they see this tree just. Of course, he's trolling a little bit. I like that là about bà him, mày you know, miêu I sao like nhỉ that. Like watching cái Copy, game the mày way miêu he plays, he's got a lot of tới biển sau kỳ nè sometimes, but it's like fun, cái weird, này gì chỉ where này he's kind of thiên này thế này poking the enemy at the same time. It's kind of messing with your head. I like that. VBN trái My ra brain nè does a really good job, by the way. When every time you say you like what Copy's doing, my brain VBN đã khai lý cho picks này up rồi like good parts of that. region béo lên lục vì đặc lẽ lục đồ lệ mà ya biển xa rồi Oh, Cop's doing a really good job, and I'm like, hell yeah, I am. Thank you, I just eat all that up. đại vô là thổi bà vậy Yeah. Jesse nè He's my idol. VBN tốn nè là vừa Jesse nè I've moved on from Yopash. Copy is my idol. Good times, good throwback to your. có này mask cái spear này là đồ lại đúng không cái cũng đấy 또 히로가 꼬시 마시니 아니면 바에 뭐노 센데니 왜 알로 요시니 말에 스피아리나 또 야라 뭐이 말로 다 야오 미야오 뭐노 스피아리나 꼬시 때때 마시니 마야 Interesting that he went all in for the damage on the Enchantress this game. ဒါတော့မှနည်းလေးဒီ arena site တာကို arena ထောင်တာကိုပေါ့နော်မြန်အောင်လုပ်ပေးလိုက်လို့အရင်တော့ဆိုလို့ရှိရင်တော်တော်ခက်တယ်ကွက်တိကြမှာကွက်ကြတော့နည်းနည်းလေးပူတွေ့သွားတယ်ရတဲ့စားလို့ရှိရင်ဆိုတော့ okay spear arena ကြောင်းလေးတော့တော်ပြီ12မိနစ်ကြာအနေထားမှာတော့ copy နေတော့ဟေးဟေးဆိုတော့နေရထားပြီးတော့ပဲရှောက်ပြေးနေပေါ့နော်ကပတ် only like နောက်နေရလို့ပတ်ကပြေးရတာဆိုတော့ပြေးရချက်တည်လိမ့်မှလည်းမနိုင်ဘူးကျန်ငယ်လေးတွေကလိုက်နောက် You're kind of doubling down on the control, but the damage, where is it truly coming from? လေမတော့တာဝါယူတော့ကျူတာတာဝါဟစ်တာလူမျိုးကြီးတော့တီးတန်းတော့ရှိမနေဘူး A terrible way. တာဝါချိုးရတော့နည်းလေးခက်လိမ့်မယ်45တော့ကာထားသေးတယ်ပေါ့နော်အဲ့တော့ကိုလင်းကိုပြန်နေပေါ်လန်းမှာတော့တာဝါကြီးကကျူးသွားပြီဗျမော့ဖလင်းအနေနဲ့ကလည်းတော့ဂျန်ကလေးဝင်သွားတယ်ပေါ့နော်မော့ဖလင်းကတွေ့လိုက်တာတော့ offering တော့ထည့်ထားတယ်သူ mana region ပါညာနဲ့ဟဲ့မော့ဖလင်းနေရလေပြောရရင် item bit တွေကတော့အမျိုးမျိုးတော့ပြောင်းလဲနေတာပဲဒီ meta အလိုက်ပေါ့နော် patch ကဘယ်လိုမျိုးဖြစ်နေလဲအဓိက morphling ရဲ့လိုအပ်ချက်က mana region များဖို့လိုတာသူက wave တွေ ability strike တွေနဲ့ creaser မြန်အောင်လုပ်တဲ့ဟာမျိုးဆော့ရကြတော့ဆော့တာများတယ်ပေါ့နော်အဲ့လိုဆိုတော့ mana region များတဲ့ဟာလေးတွေထည့်ရတယ်အထည့်များတာ effect complete တို့အရင်တော့ကျတော့လေ utalisman ပေါ့နော်I think that's something that they're တစ်ခုလောက် trying to avoid. ဝယ်ထားပြီးလို့ရှိရင်25မိနစ်မှာတက်ပဲ
ဖြစ်တဲ့အချိန်မှာဒါ mana region ကြီးတာများလာတဲ့ဟာဆက်ကြဟိုကကြတော့အဲ့လို level ဖြစ်တဲ့ဟာက bonus ကရှိနေတော့ဆိုတော့အဲ့လိုမျိုး item pick ကိုမရွေးတော့ဘဲနဲ့သူကအစအနေပြန်စသွား back to the နော် old point ပေါ့လေလောက offering ပြန် offering နဲ့ big ကိုပြန်ရောက်သွားကိုကရောက်အဲ့တခုမဟုတ်တခုပေါ့နော် နောက်ထားတဲ့ item တွေကိုပြန်ပြီးတော့ဒါ recycle ပြန်လုပ်တာပေါ့လားအဲ့လိုမျိုးပြန်ဖြစ်သွား အခုတော့ offering ခေတ်ပြန်ရောက် Stepping up အဲ့ into the unknown. တော့3 months မို့မန်လေးနေနဲ့တက်ကပါလာပြီထင်ပါတယ် There's no one ရှေ့ short လေးနဲ့ပဲအရင်ဆုံးစပြီးဖွင့်ထားတယ်ကိုယ့်ဘာတစ်ခါလေးခတ်ပြီးတော့ပဲ let's နေနေတာထဲထဲရောက်သွားပြီ oh spear လေးကတွဲသွားတယ်ဗျာ rotate တာတစ်ခါလေးပေးလိုက်ရင်းနဲ့ပဲ arena ထဲမှာတယောက်မှရှိမနေဘူးဗျာအဲ့တော့ arena ကြီးဖေးသွားပြီဆိုတဲ့နေရာမှာကောင်းတိုင်းမျိုးရှိပြန်လုတ်လိုက်ရင်းနဲ့ပဲမန်လေးနေနေတော့ဒန်းသွားပြီ And it's a great move by Nounza. He's တကယ်ကို spectacular ကောင်းတဲ့ move let's by get snowball Noah's to avoid နောက်က the နောက် incoming ခုံလာတဲ့ဟာတခါလေး speed ပါရှောင်ထားပြီးသားပဲ No Yeah. need to make Nice. any plays if they can go on you. တေးရင်လည်းကြာတော့ပြောင်းလာတာပေါ့နော်အောက်လမ်းမှာကွက်ကိုနေနေကောင်းပေါ့ I'm not နော် sure like what they were thinking. အာ the ရမတက်က damage ရ there ပြီး just- small အောင်ဆိုပြီးခေါ်သွားတဲ့ဟာမှာ Even if သူ they ကတခါ connect, အသေးကွာအဲ့တော့ coin ပေးထားရင်းနဲ့ပဲအလဲမှာနှစ်ကောင်တော့မိနေသေးတယ် morphling မှာ TP ချလာရင်းနဲ့ပဲအေး main game ကိုစပြီးလုပ်ဖို့တော့ကြိုးစားနေနောက်ကနေမှလာပြီးတော့ပဲinfinity test နေနဲ့ပြစ်နေကြီးနေပဲတော် damage များသွားပြီဆိုတော့မစိုးအဆင်ပြေသွားတယ်ဆိုတဲ့နောက်မှာ 2 man down ပြန်ပြီးတော့ပဲဒါ melee ပါပြန်ရောက်လာရင်းနဲ့ပဲ speed ပြီးတော့ပေးထားတယ် Mipush ကနောက်ကနေပြစ်နေရင်းနဲ့ Mipush က triple kill dominating နေနဲ့ပဲ damage ကတော်တော်လေးများရပြီဗျာ Mipush က Game Spirit က captain doing it နေပြီ give me that fight Oh recap. my I want to God, see Mipush Enchantress. ka. I want to see those impetus shots. impetus ကဘလောက်1100 You know, damage for a 1100 positionပေးသွား 5, He 2k did more damage damage. than his morphling. You went but look at how much more he did. He went အဲ့ဒါပဲ absolutely စ ham. ဇလန်ရ announce ကတည်းက This နော် damage that he was dealing, it မ was ပြတ်မ very ပြတ်ဒီတော့ valuable. လောက်တာ You လေ know, တောက် like ပါ Puck, ကို he gets a lot of ချိုးညင်စောအ these ရင်များ AoE ပြီးတော့ hits, so his damage obviously is a နော် bit မထင်မှတ်ထားတဲ့ inflated. ဟာလေး But ဒီကအဲ့ Enchantress coin ချ just ပြီးတော့နောက် gets ကနေပြီး one တော့ free hit hero တာ after အဲ့ another. ဒါကို Also, you can Bro, dispelပြောရမလဲ shield crash, so Pangolier isn't as tanky. short တော့တာပေါ့ Overall, နော် this was a Short တော့လို့ huge မရဘူး power spike for Nouns. ပြောပါ where တဲ့ they were drop playing မှာတွေ with the က Aghanims on Meepo. Game Spirit က They would legendary play with it hero after. They lost that fight and I think it got delivered As it after. was Game getting Spirit က delivered, yeah, legendary yeah. hero Mipush က legendary Well, hero In any case, the first tags, it didn't work short out. တော့လို့လုံးဝမရဘူး And now you've got this orchid on copy, but copy တမင်မာလေးဆိုပြီးတော့အထင်မသေးနဲ့ဟလား stood ကွာနဲ့ there ပြစ်လိမ့်မယ်နင်း in that fight. Yep. Not really what you need from him. And He မင်း has ကြီး okay နဲ့ basically just power threads ဟို and, Back and the against red band Mo- to Morphling and buff against him up. okay ကတော့ Orchid မစိုး is there for the catch. It's good, like you're playing into Puck, I get it. But you have to be a bit more careful with your position. အဲဘက်က Yeah, နော် definitely ယူ need စပရိုက်ပါ to သွားမယ်ဆိုလို့ရှိရင်တော့ပြန်တော့ဒါ figure it out a little defense bit တော့ more. This ပြန်လို့လုပ်လို့ရပါတယ် Abyss for some of you. Gonna do a lot as well. ဟိုအချန်ထရက power trap နဲ့ပါပြစ်နေတာကွာ That is a ဟုတ်တယ် Dragon Land နေပါကထည့်နေပြီ All things said, Hey, like now you what have doesn't to that man, keep in no? mind that I feel like Nouns are still in control. အဲ့ဟို They're not မီပို feeling bad အကောင့်နေ about နဲ့ဆိုတဲ့ဟာပါလေ Yeah, ပြဿ they're နာ gonna တက် try နေ and အေး go here အောက်က onto ပိတ် the လိုက်ရင်း puck, နဲ့ and ပိ this တ် is some ရတာ brute damage on Awaro. They want to keep him shut out of the ပိတ်တာ game. ပဲဒါအဲ့အပေါ် Hook မှာလည်း shot မီ comes ပိုရှ် through က though, and they will trade Gunner for that. Key And a streak good kill ထပ် streak ပြီးတော့ from ရထားသေးတယ် Look at မီ this က build, ကီ by ဒီ the ကောက် way. ကတော့ Skill ဂန် build တော့ရ on တာပေါ့နော် Enchantress. အရီနာတစ်ခါထပ်ပြီးတော့ပဲပြစ် Zero. ပေးလိုက်တယ် I ရှုပ် mean, this is... You don't see this a lot. You don't see this often. Please don't copy it in your pubs. It's not gonna work. Like, you will be out of position, you'll die. Copy it in your pubs. I mean, sure, do whatever you want to. ဒီချိန်မှာတော့မော်ပလင်က fan နေတော့မယ်နောက်8900နဲ့သူ Yeah, he's making it work, fan လုပ်နေ He တာတွေက understands မ that စိုးဘူး they ပေါ့ have နော် so much control. Okay, that they're we can't missing be damage okay, from the supports. Right. They're လက္ခ missing ဏာပါလဲ damage ဆို in တော့အဲ့လိုမျိုး general. နည်းနည်း He's လေး bringing it. အချိန်လေးပေး He's လိုက်တာနဲ့ definitely ကွာ bringing it. နောက်ဝတီ He's ဟိုတောက်လျှောက် actually တက် going လာ to ပြီးတော့ Dragonlance instantly top now. So absolutely 3 no လောက်ထိကလုံးဝ utility ပြေးမ from လို့ him. ဘူးဗျာအဲ့ဒီလိုပုံစံ All မျိုး in ကို damage. ဒါ Following စိတ်တနေ့က this ခဏခဏပြပြီးသွားပြီနော် courier. Oi! Some stuff on the ground. အဲ့လိုမျိုးဆို That was တော့ a little dangerous. ဒါ Spear connects. ကောင်းလေးမ Puck's စိုးဘူး coming ပေါ့နော် over. မစိုး Mini ဘူး grip တဲ့ will use, gonna be leashed ဟုတ်တယ်ကလေးမ up, စိုးပါ but snaps it now as ကောင်း the လေး snowball ကောင်းမစိုး all the way over to Okay Satanic. Morphling ဒီခါလေးပဲဒါ snowball လေးပါ dodge ပြီးတော့ပဲ He's still alive. One more Let us shot. go. Finally gets Lara the ni kill. na It actually siya goes to hari. Lara. I thought that was gonna go to Satanic. Yeah, they ပြောလိုက်တာမှနောက်က a lot ဒု of တိယနေရာ spells ကြီး to ပြန် kill တက်လာ off. တာဒါတော့တော့သူ့ရဲ့ lane က Meepo So he got has a chewed blink up now, the- by the way. အဲ့တော့ Going for that January Sky fan Blast. နဲ့ပြီးတော့ Makes sense, farming right? pattern If တွေက you သူ you're ဟာ getting တော all က်လျှောက် these items that are good into Morphling. သွားနေတာတော့နဲ့သူအဆင်ပြေတယ်
With that blink, yeah. လှည့်ကြည့်စရာမလိုဘူးဗျာဒီလား Really try to hide that. ပြစ်ထားခဲ့လို့ရတယ်အဲ့လိုလူမျိုးက The blink. Yeah. I mean, I'm not sure how I feel about it as well. Like I feel like when it comes to initiation, they have a lot of it, but it does definitely help him blow the target up. You know, like he can be the one that goes in front. 11 no 1k နော် So လည်းတစ် basically လုံး you ကောင်း have တယ် the လား sags, right? Strike. bonus strike ပြီးတိုင်းနဲ့ okay ပါတင်ထားပြီးတာနောက်မှာအပိုင်းလေးနဲ့ပဲခါတိုင်းပြီး show က rule ပါခါရဲပဲဒါ hook shot နဲ့ပါသူနော်သူတကယ်ရင်သေးလို့တဲ့ဒါ သူပါ like သေးပြီးတာပါနော် large rule ကနှစ်ကောင်လုံးတန်းထောင်းသွားတယ်ဗျနာမည်လေးရတယ်လှတယ်နော် Puck is not having a good time. တလုံးလေးလေး large rule တို့ Which လား is weird. Like look at the network သေရင်လည်းတူတူပဲ between နော် him and the Monkey King, considering how crushed Puck ကော got. င်းတယ် It was that one fight. ကောင်းတယ် Brought it right back. One ဘက်က fight ရှက်ကြီး and ဝ he ယ်တာ has ဘောက် the တာ same amount of ဖမ်းမှုတော့ battery လား as- လားရှက်ကြီး as ဝယ် the တာ Monkey. He Kind got of crazy that it just came back. အဲ့ like မစ် that. တွေကအဲ့လိုရှက်ကြီးအစိုးရဝယ်တာကြီးတန်မမလားဘောနော် stone spirit တွေလည်းရှက်တွေအစိုးရဝယ်ပြီးတော့ stone spirit ကတော့ထားပါတော့ overload ကို AoE ရတာဆိုတော့စိုးတန်တယ်ဘက်ကကြတော့ပြန်ပြီး recovery ဖမ်းမှုတော့ဝယ်တာလား I mean, they could hook shot, but they ကျွန်တော်အနေနဲ့အဲ့ It's ပတ် cool down to the moment. အစိုးရဝယ်တာကြီးကဒီပွဲကတော့အဲ့ဘောလေးဆို physical သွားမဲ့ type ကိုသူရွေးထားလို့ ਨੇ တူပါတယ်အစိုးရသူ I know ရှက် that ဝယ် hook တာ shot's down, but usually အဲ့တော့နောက်ပိုင်း somebody ညလို့ရှိရင် stands out of လည်း the gate ဟို when there's a မီပိုတွေပါကအပြာချောင်းနဲ့ drink ကွန်ချပြီးတော့ physical damage type နဲ့ပြန်ပြီးတော့ဖြီမှာ ထင် He'll ပါ have တယ် that. အဲ့လို He'll ဖြီ have ဖို့ that အတွက်ပဲ boot dagger with the လောက်ထားတာထင်ပါ Thunder. And BKB soon for the Mars. Again, I kind of want to see Copy age go ယူပြီးသွားပြီအဲ့တော့ min 20မှာတိုင်ငယ်မှာအပေါ်လမ်းမှာ age ယူလိုက်တယ် I ပေါ့ feel like there's a lot of ကွက်တီလေးပဲ there's a lot of Same impact here. that he's having on this game fine that အ isn't စီပဲ maybe very obvious. Right. Just by jumping around the trees and giving a lot of info and just pressuring the puck by existing with your kid, you know, like the puck, it's very difficult for him to free farm and skip waves and split push as easily as he'd like ဟော to. ကိုကန်နဲ့ announce Just ပြ because နေတာပဲ there's a monkey with an orchid. But we'll see, yeah. One thing that ဟိုဘ we က်ပွဲ don't see ပြီးသွားပြီ announced ထင်တ is ယ် a lot of utility, like Lelis has a blink dagger. And this butterfly might be pretty big from Satanic. Keep in mind though, butterfly is 17 great. မိနစ်ဟာရ27မိနစ်ပဲရှိသေးတယ်ဟိုကမလို့ Losing သေးပါ rule isn't. But if you click on Meepo and check okay his အပေါ်မှာသေးသွားတယ် level အပေါ်လမ်းကြီး of ကတော့မစော့ talent, တင်ဘူးပေါ့နော် he's separate got အနေနဲ့ separate ဘက်ကကြည့်ရင် basically ပြောတာ Earthbind ပေါ်လမ်းမစော့တင်တော့ that grants true strike on targets. Oy. So that butterfly, it might be good on paper, but it isn't that great into Meepo. That's, yeah. 'cause that's gonna smoke get ထားတယ် modified soon. ဖုန်းမယ်အောက်ကိုပဲချက်ချင်း It's already level ဟို 16, just farming အတွဲ away. လိုက်ကြီးလာနေတာရထားရွေးပေါ့ But အပေါ်လမ်း that က being said, Satanic နေ is ပြီး keeping တော့ up. အောက်လမ်းမှာဘယ်လိုရှိလဲ morphling ရှိတယ်ဗျာ morphling triangle ထဲမှာဒါပေမဲ့ပြေးသွားတာက Just to give you guys a ချက်ချင်းပြေးသွားတာနော်လာနေတဲ့နေရာကိုပါသိနေတယ်လို့မျိုးကြီးဟုတ်တယ်မကြီးဝိုင်းပြနေရချင်းစိုက်ကယ်ကြီးဝိုင်းပြနေတာတားကြီးဒီမှာရှိတယ်စမုတ်လာတယ် Mouse did not have a good series လုံးဝ there. မတ်ဆန်ရင်သွားရှုပ်လို့မရဘူး morphling က စိတ်တန်းနဲ့နော် သူတို့ဒီ separate ရဲ့ဟိုဟာနားမှာပဲကြာသူတို့ကပြန်ပြီးတော့ဗ smoke ထားတယ်တော့ counter smoke နဲ့ပြန်လာပြီဆိုတော့ Gunner အနေနဲ့ကတော့ပြန်ပြီးတော့ပဲဒါတစ်ဘက်ကနေပြီးတော့ရုံနေတန်းနဲ့ပဲ smoke ကို break ထားသေးတယ်အဲ့တော့ Melon အနေနဲ့တော့တဲတန် BKB ကြီးပြီးတော့ပဲပြန်ပြေးလိုက်ရပြန်ပြီအဲ့တော့နှစ်သိန်းလုံးကဘယ်လိုပြောရမလဲတမျိုးကြီးပဲပေါ့နော်ဗတဲ့ကဆိုင်ရမလို့မဆိုင်ရ It မ was လို့ kind နဲ့ of ဖြစ် weird သွား that တယ် they just ran away after the BKB got ပုံစံကြီးက popped. တိတ်ပြီးအဆင်မ I ပြေဘူး felt ကြည့်ရ like တာ there's definitely some potential to use the ဟို Aegis ကတော့ and BKB fight ပေးလိုက်ရတယ် outside of their base. Have we ever seen that before? A hasted amplified damage? Copy's not the amplified damage anymore, but now Yep. going into the BKB, this is the one thing that kind of worries me because I think that Laura with his items is going to have more effectiveness than just the Monkey King with a slow. ပတ်တင်နေရတော့ဒါ okay He definitely scales better. ဟိုဒန်ကိုကြောက်လို့ဆိုပြီးတော့ what we အေးဝယ်တော့ထဲတော့ discussed ထဲတာ during the ပြီးသွားရ draft, အဲ့ဒီ when တစ် they ခေါက် picked တော့ Meepo, okay နဲ့တော့မ we သိနိုင် talked တော့ about ဘူး it, right? ထင်ပါတယ် I'm worried for their King late Arabe, game no? potential if the Meepo falls off. And this hero does tend to fall off တေ eventually. းရတဲ့ okay တစ်ခုလောက်ပဲရှိတာပါသူ There's just so much you can do with Meepo though. အပိုင်းနေပါရ Even if you ချောင်းလို့ရတာဗျာဒီ Not having the best matchups, I feel like if you play around the shard and Ah, the now Aghanim ka is dele low bien enough, fit you canသွားပြီ have 3 lives basically. Morphling toပြန်တက်လာ test တယ် with the Aegis on top, so နော်မီပိုနဲ့ morphling နဲ့အရင်မကွာတော့ a lot of မ outplay ီပို potential. ဆိုတဲ့အနေထားလေးကပြောရတော့ခက်တယ်ဗျာ Coming ဒီ in လား trying to kill off this okay Hinch, I can and press အရင်ဆိုးနေတဲ့အကောင်ကြီးသိပြီနော် Carl, He Key streak jumped ပါ in,
ပေးလိုက်ရတယ်ဗျယူမအောင်အဲ့တော့ and story ပဲတခါမှမသေးသေးဘူးပေါ့နော်မီပိုအနေနဲ့ကတော့အဲ့တော့ flower အနေနဲ့ကတော့အော်ဟိုဘက်မှာတန်းပြီးတော့ပြီးရ okay ပါတခါပိတ်ထားပြီးသားတကယ်ရင် US စပ်တော့အရင်ဆုံးသွားရောအဲ့ဒါ US စပ်တော့အရင်ပေးလိုက်တော့မှကြာလာတဲ့အချိန်မှာ okay ကောက်တင်ပြီးလိုက်တယ်ပြီးတော့ပဲထားတယ်ဘိုင်းတစ်စသိန်းပိုင်းပရိမန်အတွဲလိုက် down သွားတယ်ပေါ်လာမှာ Yeah, I mean, there was no saving that enchantress. It is an enchantress, and she heals a lot, but I don't think he even. တော့တဲဖြစ်လာပြီလို့ပြောလိုက်လို့လားမသိဘူးချက်ချင်းတီးပြီးသွားတာတီးပြလိုက်တယ်ရှုပ် Spear Arena right တခေါင်းတော့ပြန်ရတယ် Very nice catch. ဒါပေမဲ့ပြန်ပြီးတော့ဒါယူဖို့တော့ကိုကျူးသွားရင်တော်တော် nonce ဘက်ကဟာအတစ်ဖြစ်တယ်လို့ပြောရမှာလေမီပိုကလေဟိုတမီပုံလုံးမှာဗျာသူ့ရဲ့အကောင့်လေးကိုဖြန့်ထားလို့ရတယ်။မိုင်းကလည်းတစ်ပင်ကနေပြီးတော့တောက်လျှောက်ကော်နက်လို့ရတယ်ဗျာ။ပြီးတော့သူယူထားမှာဟို 3 rank gas ring ကိုယူထားမှထင်တယ်။ဟုတ်တယ်ဒါနေနေရာကြီးဟိုးဝေးကနေလာတာအဲ့တော့ level 15တက်လိုက်မျိုးအဲ့ဒါယူထားဆိုတော့တမီပုံလုံးမှာဗတေလိုက်ဆိုင်နေလို့ရတယ်တွေ့လားအဲ့ဒါပဲခုနကအလဲမှာတွေ့ရဗျာချက်ချင်းဆိုလို့အလဲကနေပြီးအောက်ကိုပြေးလာခဏလေးပဲကော်နက်ရတဲ့ဟာမှာနောက်ကအဲ့ဒါကိုတော်တော်ဒီဗတေကော်နက်တဲ့အနေထားမှာအာရန်တာနေအဲ့ဒါကိုတုံးချပြီးတော့တောက်လျှောက်ပေါ့နော်စပရစ်ကိုမနာနဲ့လိုက်ချနေတာAnd Mars in the middle. ဒီကအဲ့နေရာမှာတော့ Nouns ကတော့တာစပရစ်ဘက်ကအဲ့လိုမျိုးမရှိဘူးပေါ့နော် hero ကြီးကအားနေချက်လို့ဖြစ်နေရတာဘက်ကနှစ်ခါစလိုက်တည်ပေါ့စင်ပြေတယ် Nouns ကကိုပြောတာအဲ့လိုတောက်လျှောက် pressure တွေပြီးနေရနေထားမှာဟိုစပရစ်ဘက်ကလည်းချတာတော်တော်လေးခက်တယ်ပေါ့နော် out Anya as you are going to be notified that Yuma on this Meepo is kicking butt. Super so good ပဲ Nouns က Meepo pick ကအလုံးလုံးနေပြီ This is one of those perfect Meepo games. တက်ကရဲ့ Dragon Last ကစကားလေးရဲ့Meepo ရဲ့ထုံးစံပေါ့နော်ပြောရရင်ဟို attribute များတဲ့အဟာတွေကိုပဲထည့်တာ so he'll be able to blink hacks on ထည့်ကြတာများတယ်ဆိုတော့ Dragon Lance ကဟို range တွေကိုပဲအလုပ်လုပ်တယ်ဒါ range များတဲ့ item ဆိုပေမဲ့လည်း Meepo တော့ထည့်တယ်ဘာလို့ဆိုတော့သူပြည့်ရဲ့ဒီ attribute ကတော်တော်များတော့ဘတ်အနေနဲ့က level တင်လိုက်ပြီဆိုတော့ပြန်လာတာပြန်ကျလာတဲ့အချိန်မှာAristry တော့အရင်ဆုံးမသုံးတော့ဘူး Okay ဟိုဘုတ်ပြက်စီးနေကွာဒီဘက်မှာတွားလို့ရနေဟာ This man cannot catch a break. No, he can't. At the same time, he's kind of playing too far out. Okay အောက် player တောက်လျှောက်ခံနေရသွားနေတယ်တေးဝါရပြီဒါတရားတော့တည်ခြင်းပေါ့နော် Okay, this time he gets ပေါ်မှာတစ်ခါတည်တယ်အောက်လမ်းမှာချက်ချင်းတီးပြီးကြပြီထပ်တည်တယ်အခုလေတတိယချိန်မြောက်တတိယမိတည်သွား Sometimes he messed around this people. ဝင်ပယ်တယ်60% 40% လောက်ကတော့ရှိနေသေးတယ်အဲ့ဒါလည်းဒါ Morphlin တယောက်တည်းပေါ်မှာပဲတည်တယ်လို့ထင်တာပဲ Morphlin fan ထားနိုင်ပြီရယ်ပြီးတော့ Mars ပေါ့နော်ပရိထဲမှာဘယ်လောက်ထိ crowd control နိုင်လုံနိုင်ဖို့လဲပေါ်မှာမူတည်တယ် That's on their mind right now. ဘက်ကတော့တော်တော်အခြေအနေဆိုးနေပြီကိုကဟိုသူဘာလုပ်နိုင်မလဲပရိထဲမှာ drink wine တစ်ခုချပြီးတေးဖို့လောက်ပဲရှိတယ်ဘာမှသိပြီးလုံနိုင်မယ်အနေထားမှာတော့မမြင်ရ Very winnable for Nouns. Shards off the He was mark, calling but him Los has a blink. Just kind of like waiting for him to TP out is what I'm seeing. တေးပါပြီ Try it, go for it. တမင်မာလေး wine လောက်တာတဲ့ Sproink. Spoink okay Another net Root, lands, and it will be some time Bam, bam, bam. eventually. Puch That is a kill. Hopefully Puch. not for the Warpine Raider. Left him တမောင်းထွက်ပြီးတေးပါ That's another one. He is beyond godlike because Beyond ကောလိုက်ဖြစ်သွားပြီဟုတ်ပါမီပိုကတခါမှမသေးသေးဘူး this Meepo. It was a good last, and honestly, this is where Nouns are looking the best for me when they have these cheese picks. Like I've seen a couple of weeks ago, a week ago, I've seen them put the Tinker mid as well. Ooh. That was pretty solid, like a Huskar mid as well. Sometimes the Meepo. ဟိုတန်းကြီး different နဲ့ That's No? like a huge ဆက်လက်ပြီးတော့ compliment to စောင်း the နေ team တော့မ when you nouns နေနေရတော့ Say they're good with cheese picks only. that they'reကျွန်တော် good nouns ပါ with cheese picks. I'm not saying they're only good with them, but Easy. they definitely are Meepo on a pick. different Ayan level daw when pit they get these heroes. Well, you have to understand some cheese is better than others. overall What's your split တွေ My favorite cheese is cheesy bit တွေအားသာချက်ပေါ့နော်ပြောရဆိုလို့ရှိရင်အဲ့ nouns ဆိုအသင်းမျိုးကအဲ့လိုမီပို player 2ယောက်တောင်ပါတော့ပို့ပြီးတော့ကောင်းသေးတယ်လေလား And Overall, the let's be Wukong's into a sure, Banner Ali. strike. Laurel တေးပြန်နေ dead again. has ပါလာပြီလားဒါပေါ့ Marinated in မသိ Wukong's ခင်ချက်လေးပါ command. ပြောင်းသွားသေးတယ် Yeah, အဲ့တော့လေ that ain't fun. No?
သေးတာဖြောင်းဖြောင်းသေးသွားတာဗော How many times was that? ဆက်ငင်နဲ့မသေးတော့ဖြောင်းဖြောင်းတန်းတန်းကိုသေးသွား It's an exaggeration. Mars Defusal the inhibit. Okay, They've got BKB the ကမ walrus ပွင့် punch. တော့ I'm even gonna လေးပေါ်မှာနေ They ပြီး might သွား just call attempt it to so, use right? BKB. Yes, he I knew, feel right? like they're still in this Separate game guy. because Morphling ဒီ is ပွဲက not ကျတော့ flying and စိတ် he's တန်းနေတောင်မ having ပါလိုက် a good ပေါင်း game. မပါလိုက်ရတာပါပြောရရင် But 13k အသိညာ advantage. ဟို pick off တွေလောက်ခံရရင်လည်းပဲတိတ်တိတ်သွားတယ် Yeah, ကြာ games don't get thrown Mà over ca that lấy easily đầu. these days. And now they've got the hex ဒီခါကြီးအဲ့လိုမျိုးပွဲရှိရတာကြာ carry တစ်ခေါက်ကကြာ fan နေနဲ့ပွဲပြီး for သွား this Meepo that အဲ့ is ဆိုတော့ 12-0 and သူ့ 8. အတင်းက And they're going to go ကော for င်း the နေရ clockwork. Another net. တေး The လို့မပြီးရော rolling ဗျာ thunder. They will တေး get တေးတေးနဲ့ through. ပြီး And သွား now ပွဲက Satanic is choosing အဲ to fight စိတ်တ the န်းနေရောက်လာပြီ snowball စိတ်တန်းနေရောက်လာ all ပြီ the စနိုးဘောနဲ့ way ဘာမှ over, လုပ် but လို့ it's မရ not ဘူး going to land. BKB The ကြီး BKB's ရော going to run out. And do they 6 eventually စက္ကန့် jump in? No, they're BKB going to go ဘာ for မှ a မလုပ်တော့ရ long အဲ့ချိန်မှာအော်ဝင်သွားတဲ့ကောင်လေးကြက်ပါတစ်ခါလေးပြောင်းလိုက်ပြီးတော့တန်းချော်သွားတယ် I think 10 လာ is ထပ် close. သေးသွားတယ်ဗျာဘယ်နှခေါက်ရှိပြီလဲကောင် Yeah, it might be. ဘယ်နှခေါက်ရှိပြီလဲ Oh my gosh. အေးနည်းနည်းလေးလာကိုပြောက်ဘယ်နှခေါက်ရှိပြီလဲသိကျင် It's တော့ a difficult game for them. တော့ခတ်တော့ခတ်ပါတယ်ပြောရရင်ဒီပွဲကဘက်ကတော်တော်ခတ်တဲ့ပွဲ One time Morphling chooses to အဲ fight, itemization he နဲ့ just လည်း doesn't have anyone to fight ဒီ with. hero He goes ကို in, အဲ့ he လို pops the BKB, he's alone, ဟို basically. တတ်လိုက်တာလည်းပါတယ်ဗျာဒီလား nouse က itemization It's တော် one တော် of ကောင်းတယ် those ပထ games မ where as a တစ်ချက်က carry, like you can, okay first item နဲ့သူ you နည်းနည်း know, လေး like ကားချိတ် you သွား can တယ် blame a little okay bit, ထည့်လိုက်တဲ့အတွက် blame ကြောင့် a မလို့ little bit, US but scepter it's က been မဖြစ်မနေ hard. သွားရတယ်အဲ့တော့ Don't တက်က put it သွား like လို့မရ that, တော့ဘူးကွာနော် completely wish shut plate down US by scepter ဖြစ် my သွားတယ် kicking. အဲ US scepter ပြီးတော့အဆင်ပြေလားဆိုတော့ US scepter ပြီးတော့အဆင်မပြေဘူးဘက်ကဒီ Tusker ရဲ့ Tusker တွေအဲပြီးတော့ဒီ app ပိုင်း Tusker app ပိုင်းတွေပေါ့နော်မီပိုရဲ့ Tusker တွေအဲအဲ့ဟာတွေအတွက်လည်းသူ့မှာဖြစ်မရှိဘူးဖြစ်နေတာ It's not over though. US scepter ပြီးတော့ Tusker ကိုထပ်တယ်တဲ့ဒီအချိန်တွင်းမှာဗျာတောက်လျှောက် pick off တွေလောက်ခံရ There's ပြီး always တော့ a chance နောက်ထပ် that, Tusker သွားဖို့အတွက်ကိုသူအချိန်မရှိဘူးဖြစ်နေတာ that Satanic kind of pops off. အဲ Tusker မပြီး He's ပဲ giving နဲ့ it a chance. စက်ငင်နဲ့သွားလိုက်ရင်လည်း Tusker လည်းပြီးတော့ဘာဖြစ်လဲဆိုတော့မီဘိုစီမှာ has ပါလာ They needed to stop အဲ့လိုပေါ့နော် bleeding timing and က start အောက်ကုန်တာ one good fight where, ပြောရရင် where they have a lot of control coming from the puck and the Mars and then Morphling ဒီ kind က of အဲ့ဒါပဲ has ပါတစ်ခါလေးပြောင်းလိုက်တာတစ်ခါလေးတန်းသိရနော် Oy. ဒါပေါ့သိတာပေါ့ That's for 80. No buyback. No. သိတာ Yeah. ပေါ့ခုနကဘက်က Morphling က Okay. shift လိုက်သေးလားမသိ Eventually you're gonna slip up. Like eventually in a game like ဘူးအဲ့မဲ့ this လှဲ့ one, လေလှဲ့ you လေ have ပဲ zero ဟို map မီဘိုမှာ control. စကား Of ဒီ course ပါတ they're ယ်ဗျ gonna find you with one smoke. He was playing this game very nicely on the မရ Morphling. Morphling တစ်ကောင်နေနဲ့ဒီပွဲကကယ်လို့မရအောင် And မလွယ် Walrus ဘူးလုံးဝမလွယ်တာ It is a Đó shot dead tiêu mà về, Enchantress. đó shot. တောက်လျှောက် They တောက်လျှောက် killed ကိုသေးမှာ Enchantress so many times the hero might go extinct. ဘယ်အချိန်မှမပြီးသွားမလဲဆိုတော့ပွဲပြီးမှပဲပြီးသွားလိမ့်မယ်သိတာ Endangered for sure. မလည်းပြော It's not great. And there's still 40 seconds without this Morphling. They haven't pushed objectives. They've got another kill. ဒီက trend ရော offering ရော A lot of ဟမ်မီဘိုအတွက်ကိုထည့်ပြီးတာ nice solar crush တွေ items ရော coming from Fly. He understands what he needs to ဘက်က do. တက်ကတော့မပါသေးဘူးကွာ Going for that last အခုမှ solar ရုန်းကန် crest, နေရ like, သေးပဲ both items very valuable. အဲ့တော့ပိုဆိုးတာပေါ့ The other just valuable in general. လမ်းလျှောက်တဲ့ပတ်ကြီးဖြစ် You နေ can also buy some pipes and stuff, but this ဒီပတ်ကြီးက is တကယ်စောက်ပတ်ကြီး perfect. And this is basically where the game is ပျက်စီးနေ most likely concluded, right? Like you get that Aegis on the Meepo and you just run down mid. You have that Blink Hex. You can die for a target, like for a Puck or a Morphling. ကြားတော့တော့ဖြတ်နေသေးတာပဲသိလားဒါပေမဲ့ဖြတ်ပဲဟိုကောင်တွေက ages ယူပြီးတော့ဒီအချိန်ဒီ ages ကတော့ second ages ပေါ့နော်အဲ့တော့ Russian Banner ပဲပါပြီးတော့တက်တော့မှာ His level 25 The Aegis talents got that are many Aegis, incredible as yeah. well. Like you can have almost an instant ဖုံလေးခဏရှူလိုက်တယ်ဖုံရှူပြီးပြန်ထွက်လာတဲ့အချိန်မှာသူတွေကပြန်ပြည့်တယ်ပေါ့နော် Okay. Instant poof sounds pretty good. Yep. Fire damage on copy. By the way, ပချု you think Yuma bought just straight up the Crimson အာရန်က Witness Meepo ပြည် item စုံ for နေ this ပြင် year? မှာလုံအောင်လွန်နေသေးလားအာရန်နဲ့ပေါက်တက်လို့အောင်ရတယ် probably.ပြော Or ရရ he င် got it, right? He was there, so ပေါက်တက်လို့ရနေပြီ probably ပေါက်တက် got လို့ရ one နေ of those chests. And it's ဟီရိုတွေ like မလို့ဘူးသိ the လား cheapest Crimson. အိုင်ဒန်နေနဲ့နေဟိုဒီမှာ There's that as well. No, Not- there's not- နေသားနဲ့ Yeah, we are endangered. Like the Meepo ငါနဲ့သဘောမ players တူ are- နိုင်ဘူးဘာညာဆိုပြီးတော့ Well, ရော့ this အင်း is လို့ not ပြော the တယ် easiest kill. ဒီပါလိုချင်တာလဲလားငွေလိုချင်တာလားယူသွားဆိုပြီးတော့အဲ့လိုမျိုးပြောသလိုမျိုးပဲ Hookshot comes ဒီ in. မှာ Maybe ကားတွေက enough ပုံ for စံ the မျိုး save, but there's the Mega Meepo with theအဲ့လို arena မျိုး going down. The ပေါက် chain တက် frost's going to bounce around over to Okay, this ဆောက် Alpha Wolf and ဆော then က် back ချ to နေ the ကွာ Clockwork. Copy's စင် going to ပြေ be လား low မ on သိ health, လား but they'll ချက် go ကြည့် after အောင် Laurel. မယ် They've got the right clicks နောက် coming တေး in သွား from ရော Thunder โอ as เค well. ပတ်ကတော့ရ They င်း get the ရှော့ kill သွားတယ် Laurel, ဟိုဘက်မှာတော့ though. စပူတာနဲ့ကောင်တော့ And တေးသွားပြီ Wells. ပေါ့နော်စိတ်တန်းနေနေတာ And တက်လက်ကြီးတော့ရောက်တော့ယူထားသေးတယ် Malik so now တော့မှ dead. မားတင်နေတာ They'll ဘိုင်း buy ဘက် back တော့ on လုတ် the တော့လုတ် Mars. ထားတယ်ဗျ They'll find themselves gunner, but ဒူ push မန် healing အနေ up. နဲ့ Now ကတော့ they've got တောင်းသွား themselves ပြီ the ဆို guns တော့ to take ဒါ the ပြန် damage. ပြီးတော့ဘိုင်ဘက်နဲ့တုံးလိုက်ပြီးတော့ပဲဒါမီပို့ချကာနေနဲ့ကဂန်းတော့ရတော့ရတယ်ဒါပေ
မဲ့တစ်ဖက်မှာစိတ်တန်းနေတိုင်ပတ်နေရဲ့မီပိုနေနဲ့စိတ်ဒီပေါ်တော့စကားဒီပါလာတော့ကြောင့်စိတ်တန်းနေကလုံးဝတွေးမတက်ဘူးဗျစိတ်တန်းနေဆိုတာဟိုပလီယာနာမည်ကိုပြောတာတွေးမတက်တာမော်ဖလင်းကိုဘကမီပိုကစကားဒီပါလာလို့ငါလည်းခွန်းပြောနေကိုကလဲသွားတယ်ပြောချင်တာအဲ့လိုပေါ့နော်အဲ့တော့ overall အနေနဲ့ပြန်ကြည့်ရမယ်ဆိုလို့ရှိရင်တော့ mega တဝက်ပါသွားတယ်ဗောလေနှစ်ကောင်နဲ့ကြံတော့ announce ဘကဒါပေမဲ့အဲ့နှစ်ကောင်စောင်းကျန်းတဲ့နှစ်ကောင်ဖြစ်နေတယ်အဲ့တော့ဘလို့မှကာလို့မရအောင်အဲ့မဲ့တစ်ဖက်ကဘက်ကပြန်ထွက်လာပြီဆိုတဲ့အနေထားမှာတော့ Nelly respect တော့ပေးထားတယ် Aegis ကတော့3မိနစ်ကြံသေးတယ် Has this Aegis for 3 more minutes have this outpost 90% to 10% nowစိတ်ဓာတ်နဲ့ကတွေးမတက်ဘူးဟိုဘက်ကမီဘောစကားဒီပါလာလို့စားတော့စားတယ်ဗောစိတ်ဓာတ်နဲ့က morphling ပါဒါပေမဲ့ morphling မှာကဟိုဘက်ကမီဘောစကားဒီပါတော့တွေးမတက်တာပါ It's a nice play, right? Like you smoke. Okay. စမုံနဲ့ထပ်ပြီးပေးရပြန်ဒီပတ်ကြီးကမဟုတ်တာဟိုဒီတစ်ခေါက်ကစမုတ်ကကြတော့အဲ့အောက်ပလေးကွာ announce ဘက်ကလုံးဝထွက်လာတဲ့အချိန်မှတည်းမလား feedback လုပ်သွားဘလို့မှဒီအနေထားကြီးကပြောရရင်ခံမှန်းလို့မရအောင်အဲ့သူကနေသူစကန်နဲ့မှာဒီ base ပေါ့နော် high ground ပေါ်မှာနေနေရပဲအဲ့တော့စိတ်နဲ့ပြန်ထွက်လာပြီဆိုလို့ရှိရင်တော့ Nelly respect တော့ပေးရလိမ့်မယ်ပေါ့နော်ဟိုဘက်က carry ပြန်ထွက်လာတာဆိုတော့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်အလုပ်တော့ဖြစ်သွားတယ်ဘာလို့ဖြစ်သွားလဲဆိုတော့အပေါ်ကမက်က အပြည့်တော့ရသွားတယ်တလမ်းမက်ကအပြည့်ပေါ့နော်ကန်တော့ပေးလိုက်ရတယ်ပတ်ကိုပြန်ရတယ်1 for 1 trade ပဲOnce the Daedalus is up on Morphling, like, they actually have enough damage to take down even the Meepo. But the problem... 6,000 health? Even at 6,000 health, because they have Vessel. Like, you can actually pop the Vessel on him. It dishes out a lot of damage because of that HP, and then you get the... Just like BO3 la, BO2, yeah, BO2. I'm not saying it's very likely. BO2 ba, BO2 ba. So, the boy got the boy peopleများတယ်ပေါ့နော် 10%. I mean, you saw what Gaben told us. You know how much 10% is? Gabe went 90-10. I'm not gonna fight Gabe. Show the percentages again. Even Win probability 89%. They had this Aegis, and they didn't still take the tier. They still didn't take the mid Raxes. They only took one Rax. 22 ကနော် different. 11% ရှိနေရလေတော့များသေးတယ်လို့တော့ပြောရမသေးတာ Mistakes can happen. တကယ်တမ်းပြောလို့ရှိရင်ဟို4% 5% လောက်ပဲရှိတယ်လားဒါတော့ spread ကိုတော်တော်လေးပေးထားတာပေါ့နော် percentage တွေက I never understood those. အဲ့11% ဘာဖြစ်နိုင်မလဲ mask ရဲ့ arena လုံးဝ on point ဖြစ်ရမယ်အဲ့ပြီးတော့ mask မှာ shot ပါတယ်အဲ့တော့အဲ့ shot နဲ့အနည်းဆုံး hero 2កောင်လောက်ကိုချိန်မာရမယ် BKB မပွင့်တဲ့အချိန်တွင်းမှာပေါ့နော်အဲ့အချိန်မှာ main game ရတယ်ပြည့်ရမယ်အဲ့ပြီးတော့ main game ပြည့်ရမယ်ပြီးရင်ဟိုပါပေါ့နော်ပန်ဂိုလီးယားနဲ့လေဒါဟိုရိုနီဒနာမပွင့်မနေတခါတန်းတည်သွားရမယ်အဲ့လိုမျိုးနည်းလိုအပ်ချက်တွေတော့များတယ်ဗျအဲ့လိုမျိုးဟာမှာဒီစိတ်တက်နစ်ကလည်းအကုန်လုံးပြစ်ချနိုင်ရမယ်ပေါ့နော်ပြီးတော့ပတ်လည်းမသေးရအောင်အဲ့မှာလည်းပဲနိုင်ပါဆိုတော့တော်တော်လိုအပ်ချက်တွေတော့များတယ်ဒါပေမဲ့ညှော်လင်းလို့ရပါသေးတယ်သူတို့အနေနဲ့ကမက်ဂါလည်းတလန်းပဲရှိသေးတာဆိုတော့ Let's see. Like you said, it looks like that because they're kind of taking over the map. The Meepo is back, farming the triangle even. I get it. Look. Nouns, they've had a really rough couple of last series. Unify area, save area, ဘယ်ကနေကောက်လာလဲမသိဘူး။အပြက်ဖြတ်မှာပါနော်။အဲ့ဒီ Orchid Unifier ဆိုတာကအရင်တော့အပြက်ဖြတ်တဲ့ item အရင်တော့ကျတော့ item ကဒါ Unifier ပိတ်တယ်ပေါ့နော် Spare ကျတော့ Orchid ကပိတ်တယ်အဲ့တော့ item Spare ပိတ်ကြလို့ရှိရင် Unifier Orchid ကိုထည့်လိုက်ပြီးတော့ combo ပဲအခုကကျတော့ Unifier item ပိတ်တာမဟုတ်တော့သူကဟို buff တွေကိုပြည်တာဆိုတော့ဖြီလိုက်တာအဲ့လိုဖြစ်သွား At this point, I mean, you can sit in your base, but you are losing a lot of network because of it, right? မပိတ်တာပြောပါတယ်ဒါပေမဲ့အဲ့လိုမျိုး
ဘာမှတိတ်တော့တုံးလို့မရဘူး BKB ဘာပဲတုံးလို့ရချားဒီ full step တို့ဘာတော့ glamour gate ဘာညာဘာမှဘာအဖက်မှတုံးလို့မရတုံးချင်တော့တုံးတာပဲသိမလားအဖက်မဖြစ်ဘူးနော်တူပါပဲအဲ့တော့အေးဝင်လာပြီအဲ့တော့ဆောင်းကောင်းရော my god Meebo And then everything What the fuck is falling by that? the wayside. They're gonna 11% try အဲ့ဒါလားမသိ to ဘူး into this Monkey King. Meebo ကြီးကပလိန်ဝင်လာတာ then ဘာလို့တာ Meebo wasn't. Yeah, this is And that's so that was not so like that လေ that must have been အေးအတူရင်လည်းမဟုတ်ဘူးလား yeah, that had to be a ton of treat. What the Okay, fuck of course Enchantress got it, the carry of the team. We love to see it. 3.6k gold switch from 1 kill. Oh. Casual. Kinda insane. တပွဲလုံးလုံးဝမတည်ရတဲ့ဟာကြီးပေးရတာ Key3 ကတော်တော်များတယ်ဒါပေမဲ့နှမျိုးစရာကောင်းတာမီ push ကရသွားတယ်အဲ့ Key3 ကိုအဲ့နေရာမှာဒါ pack ရသွားကြည့်လုံးဝနောက်ဝကြီးကထောင်သွားမှာအလွယ်ပြောပြသီလား1200 plus ဘယ်လောက်လဲခုန 3.6k goal လီဆိုတော့ goal chain ဆိုတော့ဗောနော်အဲ 3.6k မှာအဲ့လိုအနည်းနဲ့အများ2000ကျော်ကျော်လောက်ကတော့ဒီ hero တက်တဲ့ကောင်ရမှာအဲ့တော့2000ကျော်ကျော်ဆိုတာကဗျာတက်ကတစ်ချောင်းစာလောက်ရှိရဗျာ When to push high ground. အဲ့ဒါလေးဒါရသွားလို့ရှိရင်မစိုးပတ်အနေနဲ့လည်းပြန်ထောင်းလာနိုင်တယ် I expected it maybe 10-15 minutes ago. Yeah. Something similar. BB ဝေးအောင်ဒီစေးပေးက speed တက်ကွက်တယ်ပြောနေတော့ SP ရတယ်မျိုးသေးသွားတယ် The Morphin never got the chance to hit anyone. Now you can see the အဲ့ရော potential. ကျောင်းလာတယ်ဟို11%မှာ announce ဘက်ကထိုးတာကြီးလည်းပါမှာ Monkey King is အဲ့လိုမျိုးပေါက်ရရလုံးမှာ And he's getting a blood through. spread ကပြန်နိုင်လောက်မှာ Tusk is also trying to get that Ags. You'll have the kick နောက်ပိုင်း available. ရှိတော့ရှိမှာပေါ့နော်အခုဆိုလို့ရှိရင်ဒါ Kick, mass မှာ punch, refresher kick. off ပါလာပြီအဲ refresher off punch. ပါလာတဲ့အတွက်ကြောင့်မလို့ဒါ speed နှစ်ခါစိုက်လို့ရမယ်အဲ့နောက်ပိုင်းမှာလေကင်းရန်ဆန်သွားလို့ရှိရင်ဒါ hash ဒီပိုင်းပါလာလိုက်မယ်ပေါ့နော် what's အဲ့တော့ what's hash the က kick over here, by the speed way? ရ What's ရယ် the ပြီးတော့ difference? speed ရရ hash က Somebody, ထပ်ပြီးတော့ I guess, နှစ်ခေါက်စီ I သုံးလို့ရမယ်ဆိုလို့ရှိရင် feel ဒီ like you မ have a ပွင့် really နဲ့ good target to အနေထားမျိုးတွေတော့ကျွန်တော်မြင်ရလိမ့်မယ် Arena, maybe? Like, if you're playing versus ဒီပါသွား someone နေရ else လဲ like a အောက်တိ Drow, န်ကောလာလား Medusa, why Luna, hash ဒီပိုင်းသွားတယ်ဘာ Hero, တွေပူစီနေရ throw out of position. But like you toss the Enchantress, she kinda enjoys it. Morphling as well, can morph through Puck as well. You can get away. ဝမ်းတန်နေ I, Fuck it, I know Sakoa. it's a Say it. 23,000 net worth lead, and maybe this is a little What bit the- of bad math. ပြက် But I စီ think one more really big စိတ် fight တန်းနေ for okay Spirit. အကင်းတော့သွားယူအေး Satanic is စိတ်တန်းနေက Satanic ရော caught. no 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 The arena. Ah. Oh, God. ship ကိုလှည့်ထားတာ Not လို့ enough. It was agility actually ကို the balance strike coming through and just ripping him to အော် shreds. တိုင်မင်းရရက်ဆက်တယ်ရော Ooh, Spear, not great. He refreshed. ဟာအဲ့ဒါရပျက်စီး But သွား he တယ် doesn't have the mana for the arena actually, and they also get the ဟာ kill ပတ် on ပါ Laurel သေးသွားတယ်ဟိုဘ again. က်မှာ Laurel dead လောရသေး for မှာပါပဲ the အဲ့ကောင် 11th က time. ဟာဘိုင်ဘက်ကချင်းချင်းတန်းလို့တယ်ဟာ Buyback. ရ Why? Because 11% Morphling actually- မရှိတော့ exactly, they don't have the buyback on the Morphling yet. 11% ပြန်ပေးလိုက်ရပြီ Let's see if Nouns can sniff that out, or do they go rush? Because if you know that he doesn't have a buyback, you could pressure this easily. မော်ဖလင်အဲ့ဒါကြတော့ကန်ဆိုးတာဗျာ I ဒီက think going ပြောရ Roche ရင် could အဲ့ just နာအဲ့ဘောသူကတော့သွားကောက်ပြီးတော့အပေါ်တက်တဲ့အချိန်မှာ ship ကိုကောက်လှည့်လိုက်တာ It's security Draw on na the miał other go. side at least, but they are going to attempt it instead. Like they're going in. But now, how much time is it going to take you? 50 Timing seconds. ya, to no? have. ရပါတယ်မီပိုချ်ကတော့ဒါမုန်းရှက်နေတော့ဟိုက်ကရောပေါ်မှာထိုင်ဆောင်နေပြစ်ဖို့ By the way, 25 Miro meepleတက် is ရေးတက် an လာကြီး extra ပေါ့ meeple, right? Or am I ဟို crazy? ကောင်းနေရရတက်လာတဲ့ဟိုအပိုင်းနေတယောက်ပြီးလိုက်ရင်လည်းဟိုခုံးကွန်မန်ရင်းကအကြီးပဲ level 25ပေါ့နော် additional ခုံးကွန်မန်ရင်း I might be just crazy. Yeah, that emo. It's never mind. It's the more. အဲ့နောက်ဘယ်သူမှကတ်လာလို့မရဘူးအဲ့ချိန် Whatever, တွင် they're မှာ going in. barrage တစ်ခုတော့ယူလို့ရမယ် These Barrage တစ်ခု rats ဆိုတာ are တလန်း just ပြောတာ melting. They're melting, but you ဝင် still သွားရ have ဝါ one လက်ကင်းနေ up ကွာ kick. အာပိတ်ပြီးအဲ့ဒါ break ပါတခါလေး break လိုက်ပြီးတော့ပဲ Poposhka. That's what this was for. Saber Gone H နေ very ပဲတခါလေး break ပြီးတော့မီပိုချ်ကပါတခါ Gone တန်း without down သွား buyback. ဒီ He's a 1 big second သူ part မိုး of their ချက်ဝယ် deck. ထားတဲ့ဆိုတော့ကြောင့်မလို့ဘိုင်ဘက်မရှိဘူး 7 seconds more. Mega fighting. creeps. မက်ကပါတခါလေးရ At သွားပြီ least နော်လောက်ကတော့ဖြစ်နေတယ်ဟာ one let of, us get the wall many get fun surprise sounds ဟာလေးနဲ့ပဲ of creeps. Yeah, we have နော် seen a ကျွန်တော် lot ခု of န teams ပြောခဲ့ play တရေ against တက်လာ this ကြီး though. နော်ပြပြမယ်ဆိုတဲ့ဟာလေးကအလုံးမဖြစ်သွားဘူး Packing away and surviving. I think he just wanted the wisdom there, but ပြီးတော့ပါပြီ to တလောက်ဆိုလို့ pick ရှိရ it င် up. Do you think Sa teams tingin mo will lang ba, contest this rush now, or do they just def? That's the only question. I think you have to. Giving 2 lives to Meepo just feels so dangerous. Yep. But I don't think you get there in time. I think it's already dead. ကဲတော့တတိယမြောက် Roshan With the ဆိုတော့ tag team, ဒါ refresher It's gone in a second. ရှက်ကဲ cheese ကဲ There's no way over to it, unfortunately. ဟုတ်ပါဘူးအော်ဟုတ်တယ် refresher ရှက် So ကဲ now you get cheese ကဲ refresher ပါမယ် shard out, cheese, there's a gem down because there's too many items.
just goes back to 36,000. And I thought အဲ့လိုရပြီအကိုလေးတို့သွားလို့ရ they ပါ were ပြီ one fight away, နော် but now They were honestly like when you were. I was completely agreeing with you when he got that rune. Like he got the Arcane rune, he moved to high ground. right. If he doesn't get blown up there and they win that fight, this game is, I would even say, favorite for them. Yeah. As crazy as it sounds, but because he gets blown up မ without ချင်ဘူး buyback, ဟို without UI anything, က icon လေး they ကို just လည်း get ကြည့်အောင် back at. မီပိုမှာအပြာချောင်းတွေ Sometimes shot တွေရော it's ages just တွေရော that နေတာ simple, ပေါ့ not easy, but main it's game မှာ all ဆို you လို့ need ရှိရင် to do. shot ကဲ cheese ကဲပန်ဂူလီယာမှာ shot ကဲအပြာချောင်းရယ်ဒါ reverse shot ကဲ Careful about this jump ရှုပ်ချက်ခတ်နေရပဲနေတာပေါ့ Jeez, everything. They're gonna အေး get ပါ the လာ kick. ပေါင်း They're gonna Kai look for Wei. the Clockwork who has ခလောက်ဝက် buyback. နော်ဝါလက်ကေပါပေးတာရောက်လာတဲ့ကောင် Let's go husband for ခါ it, လေး but တန်း Blink ပြောင်းထား over ပြီးသား to this Enchantress. လုတ် They've ကို got ဖြစ် the နေ arena ရော down. ပဲ It's gonna be on the arena Tusk မှာ and ပေး the တိုင်းနဲ့ Inferior. test At ကော least ရင် on တော့ one ဖြတ် they're ဖို့အတွက် gonna ကြိုး put စားတယ် Frost တက်ကနီး Fans နဲ့ gonna လုံး be ဝမ around သိသေး everything. ဘူးရောင်ကြီးမ But they သိရ can't အဲ့ကောင်မ quite သိ get ရ it နော် just yet. They သိ fight သွား it စီ to နောက်မှာတော့ Kyoto ရ Lows. တော့ကိုဖြစ်အောင်ဖြတ်သွားသေးတယ် Waffling စနေတာ case နဲ့ပဲတစ်ခါတန်းရှော့ရပြီဆိုတော့နောက်မှာ98 second 5ပတ်မရှိဘူးပတ်လေသေးသွားပြီဆိုရင်နောက်မှာတော့ GG ခေါ်ရပြီပေါ့နော် GG. Lauren နဲ့အရင်ဆုံးခေါ်လိုက်ရင်းနဲ့ပဲ Lauren ဒီပွဲကတော့တော်တော်လေးကိုစိုးစိုးဝါး performance နဲ့ပဲသူတို့ဆုံးသက်သွားတဲ့ပွဲတစ်ခုတော့ဖြစ်သွားပြီဗျ Upper နှစ်ခါ case သေးသွား GG သူ from Yuma. 10က Like, 17က they 17 needed က this. 73 They ကလာ needed ပြီ this သေး win. သွားတယ် Yeah, they did. It ပတ်တစ်ကောင်နဲ့ wasn't the 73ကသေး hardest သွား one. That also needs to be said. Like it was ပြောရ a ဂိမ်းနဲ့ people တိတ်မ game. ကောင်းပါ It ဘူး was a cheese game, right? But overall, it was a really good အဲ့ performance. ဒါနောက် And ဆုံး not last only by bit the Meepo, overall like, he last did bit his အဲ့ part cheesy for bit sure. But the mid lane, that မီပို was ကတော့ basically what တကယ်ကိုဒါအလုပ်ဖြစ်သွားတယ်ပြောရမှာပေါ့နော် team spirit အဲ was Yuma ရဲ့ brilliant. performance Get တွေ their foot into this အဲ game. ပြီးတော့သူတို့ They just ဆော့ didn't တဲ့ have ဒီ it. play Puck style had မင်းကင်းနဲ့ abysmal မီပို performance. I mean, it's a တ hard ကယ် lane, လုပ်ဖြစ်တယ် that's ဗျ the problem. ပြောရရင်နော် He even managed to make a small comeback. သူတို့ယူထားတဲ့ first set နဲ့အဲဆော့တဲ့ပုံစံတွေကလုံးဝနေရာနှံ့ပဲ going that well and a couple of ပြတ်သွားတယ်လို့ pure မရှိဘူး body syndrome Yes. kicking တောက်လျှောက် in. 3 dance တွေနဲ့ရှောက်ခုံပြီးတော့ like ချတယ်မီပိုဆိုလို့ရှိရင်လည်းအကောင့်တွေခွဲပြီးတော့နေရာတကာမှာသူရှိနေတယ်ဗောနော်အဲလိုပုံစံမျိုးတွေနဲ့ဆော့ရဲဆိုတဲ့အတွက်ကြောင့်မလို့ဒါတော်တော်လေးတော့ဆော့တော့ခတ်သွားတယ်အဲ underperform ဖြစ်နေရလဲပါတယ်ဗောနော်လာရနေအဲ့တော့ကဲဝမ်ဝမ်နဲ့ပဲဒီပွဲတော့တည်ပွဲနဲ့ပြီးသွားတယ်ဆိုတဲ့နောက်မှာတော့ဒါဒီနေ့တော့ကတော့ကျွန်တော်တို့ဒီလောက်ပါပဲဗောနော်ညရီလည်းနှက်နေပြီဆိုတော့ကျွန်တော်တို့ Yeah, this is the highlights, ဒီ right? ည Like, မှာ he ဒီလောက်နေပဲ just နှုတ်ဆက်လိုက် position ပါတယ် five. လို့ He was ကြိုက်လားပတ် he ကြိုက် did တယ် have a စောက်ပွက် mega ကြီး kill စောင်းမိုက် streak, right? So it does make sense that you're ပ trying ျက် to စီး help ရ him, ကွာ but ကျုံ in the end, လောင်းတည်နေတဲ့ Not high net only ကြီး do ပဲ they ပြ lose မယ် the ဆိုရင် puck, တော့မှ but တော် also တော်များတယ်ဗျဒီလားဒီပွဲလေးသူတည်နေရကြီးပဲပြ Despite the illusory orb, the phase shifts, the jumping around, like အဲ့ high လေးက duration တော်တော်များတယ် They're like, oh, he's away. No, he's not. Yeah. Oh, he's okay. they were on him. And here again, I believe Laurel dies once again. အော်ထပ်တည်ပြန်ပြီဟို Both of သေ them ဦးမကြီးနေ awkward. Like this trio, was, ဟုတ်တယ်ဘဘုံကောင်တွေကအဲ့ပတ်တည်ရပဲပြနေရတာမသိပါ if you can call it that way, but it is what it is. Like all credits to Nouns. This was အဲ့ high လေး a လေးကြည့် really good ပြီးတော့ performance. ကျွန်တော် Again, I Nah, have to bah, reiterate. နောက်နေ့ကျရင်လည်းလာကြည့်ပါအောင် I had နောက်နေ့လည်း a ရှိပါသေးတယ် fantastic game at some အာ point, ဒီလို like ပုံစံမျိုးလေးပဲဖြစ်မယ် 0-80. ပေါ့နော်ကျွန်တော်မီးလာတဲ့အချိန်မှာပြမယ် Gave up 3,000. အဲ Gave up တစ်ခါတည်းအဲ့လိုမျိုး 3,000 မီးပြက်လို့ only once ထားပေါက်တာ this တွေတော့ year. ရှိရပေါ့နော်ညညနေ Good ones, ညနေ but အဘောည you နေ can မဟုတ်ပါ see ခုနဘယ်လို he ပြော got မလဲ a 9 little နာရီခွဲလောက်က sketchy. ကျွန်တော်ပြတာတိတ်အဆင်မပြေဘူးပထမတစ် I ခေါက်က thinkလိုင်းကြတယ် God ဟော forbid ပတ်တည် Nouns သွား do ရပြီ that game. ပထမတစ်ခေါက်လိုင်းကြတယ် It will be rough. Like မိုးရီ mentally, လေး that's တဲ really ပြီးတော့ difficult to မီးပါတစ်ခါကြီးပြတ်သွား That's the bookend on the အဲ့လိုမျိုးတွေတော့ I ရှိ would ရပါ say. But they win this, ဒါမှလည်း it အခက်အခဲ now တွေကြား gives နေ them a ပြီး little ပြ bit နေ of ပါတယ် hope. ဆို You တော့ know, you could pull something follow off လေး like လော this. က It's a team like လို့ရတ Spirit, ယ် yes, ပြီးတော့ three YouTube new ဒါ players subscribe coming လုပ် into ပါ the ပြီး year, လို့ရတယ် but ပေါ့နော် definitely a team to be respected, especially ခက်လေးလေးပြီးရင်တော့ကျွန်တော်နားပါတော့မယ်အားလုံးပဲအဲ့ဒါလာကြည့်ရကျေးဇူးတင်ပါတယ်ဗျာကိုနိုင်ပါ you know, this is the share big ပြီး win တဲ့ brother တယောက်ချင်းတိုင်းကျေးဇူးတင်ပါတယ်လို့ I think there's But also they were extra meaty, team man. that comes with this victory. Like But every they don't time have piani, I don't when you think. join a tournament and you win with Huskar, Meepo, or Brood, or something like that, some similar hero, it basically gives you a free ban. From this point onwards, every team that's No, playing no, highlight ko pati kung Nouns, lang if din. Nouns have the last pick, has to worry about that Meepo. Yeah. Or maybe from now on, if you're playing Nouns, you're selecting အော် last ဒါ pick. ဟို You're ဟို not တေးသွားတာ letting them have မီ that ပို last တေးသွား pick တာ opportunity because this can happen. And it's been known that Yuma's a Meepo picker. Like it's not Pee, pee, something tai, that's pee, pee, like but pee. completely unknown here. ပြသိပဲ So Come now on, give it's side. just reiterating that Hey, your win la point bien, and reiterating in their minds, hey, we gotta watch out. This Meepo could be a ဟဲ့ thing. ညာဘက်မှာ And ညာဘက်မှာ maybe ညာဘက်မှာပတ်ကိုကြည့် seeing ပတ် a ကိုကြ pick ည့် like this work like this Pak ko maybe chi. also puts Nouns in a Yo, position yo, where yeah. they want to play that Huskar. Maybe ဘောရ they ဆိုတဲ့ချိန်တာတူတူဝက်ရှိဘောအော်တေးသွား wanna try these ဟိုပြက်စီး cheese တယ်ကွာ picks and Whatever works, right? အဲ့တက်တာပါအားလုံးပဲ Whatever ကျေးဇူးတင်ပါ
even Right. get it to where you're going to go. For 2 Mic off.
Mic on. စနကသေးတာစနက presumed MVP of Mic off. and a lot of damage done by Malik. Actually, the most damage.